စင်ကြေတယ်လို့ချမ်းသာတယ်လို့ထင်ပြီးတော့လည်းတရားလည်းနည်းနည်းပြတ်တယ်ဟုတ်လားတရားနဲ့တရားအပြီးကိုလေးမြအောင်သူ့ပေါင်းလေးပေါင်းကုတ်တယ်ကုတ်ပေါင်းလို့ပေါင်းကုတ်တယ်ဟုတ်လားဗာတရားနဲ့သာမာလာကုတ်တယ်ပြန်ပြန်ဆိုင်သံမာလာစုံမာလာဆိုတာလည်းပဲကျုပ်ကခင်ဗျားတို့ဒီတစ်ခါတော့မေးတာပါဟမ်သံမာလာစုံမာလာသံမာလာသံလူမာလာစီလူမာလာဘုံညာဝဒုက္ခဇနေတိအဘုံညာဒုက္ခဇနေတိသတ္တမဘုံညာဝါကတပံအဘုံညာနာသကတပံဘုံညာဝါဒုက္ခဇနေတိအဘုံညာဒုက္ခဇနေတိသတ္တမဘုံညာဝါကတပံနဘုံအဘုံညာနာသကတပံဘေကဝေပရိသေလေးပါจิตသာจิตမိတော်ဘုံညာဝကုသိုလ်ကောင်းမှုတရားသည်သာလည်းယဒုက္ခချမ်းသာဒုက္ခလို့ခေါ်တဲ့ချမ်းသာခြင်းအစစ်ကိုဇနေတိမရရအောင်ပြီးဆောင်နိုင်ပါပြီ၏အဘုံညာမန္တလိပါဒသတိအပြအကုသို့ဒုစရိုက်တရားစိုးတို့သည်ဒုက္ခဆင်းရဲဆင်းရဲလို့ခေါ်တဲ့ဆင်းရဲဒုက္ခကိုဇနေတိအမှန်မသွေပြတတ်ပါပေ၏ဓတမတို့ကြောင့်တုံမေသင်သူရောကောင်းအပေါင်းတို့သည်ဘုံညာဝဌာနသီလသတိအပြကုသို့ကောင်းမှုတရားများကိုသာလည်းယကာတဗံကာတဗမေဝကောင်းစွာမသွေပြုခြင်းပြုအပ်ပါပေ၏အဘုံညာအပေဒုစရိုက်ရောက်မည်အကြောင်းမကောင်းနှင့်အကုသို့ဒုစရိုက်တရားစိုးတွေကိုနာသကာတဗံဖြင့်သောအခါမှမပြုခြင်းမပြုအပ်ပါကုန်ဤသည်သောဘဂဝါဘုရောခြောက်ပါသခင်ဘုရားရှင်ဘုရောမြတ်ကြီးသည်အောဇာကရုဏာရှိသောမေတ္တာအဖြင့်မင်းကြတော်မူခဲ့ပါပြီတတိယဘုံညာဝဒုက္ခဇနေတိအဘုံညာဒုက္ခဇနေတိပရိသတ်ရေပါဠိနှစ်ပိုက်အဓိပ္ပာယ်နှစ်မျိုးရှိပါလေဟုတ်လားချက်သားချက်သမီးတို့ချမ်းသာဒုက္ခချမ်းသာဒုက္ခဆိုရင်ဒုက္ခချမ်းသာကိုကုသိုလ်ကောင်းမှုကသာလည်းရအောင်ပြီးနိုင်ပါတယ်ချမ်းသာဒုက္ခကိုဘာကပြီးနိုင်လဲချမ်းသာဒုက္ခလို့ခေါ်တဲ့တရားကိုကုသိုလ်ကောင်းမှုကပြီးနိုင်တယ်လို့ဆင်းရဲဆင်းရဲဆိုတဲ့တရားကိုကြတော့အကုသိုလ်တရားကဖြစ်စီပါတယ်။ဒါနဲ့ဆင်းရဲကြတော့ဘသူကဖြစ်စီတာလဲ။ဘုံညာဝဒုက္ခဇနေတိချမ်းသာမန္တမြတ်ကိုကုသိုလ်ကရအောင်ပို့တယ်။အဘုံညာဒုက္ခဇနေတိဆင်းရဲမန္တမြတ်ကိုအကုသိုလ်ကရအောင်ပို့တယ်။မှန်ရဲ့လား။ဒီတော့ပြည်တိုင်းဒီကနေ့ညပြောခြင်းတာအဲ့ဒီကုသိုလ်ရဲ့စွမ်းအားနဲ့အကုသိုလ်ရဲ့စွမ်းအားဒီနှစ်ခုကိုပြောခြင်းတာဟုတ်လားဒါကြောင့်အလုံးစုံတို့တပါးဆွေတော်မျိုးတော်ဒီပြည်သက်တွေထောင်ချီတောင်းချီပြီးတော့များနေတဲ့ဟောပြည်ဟောဒီပြည်သက်ကိုမေးတဲ့မေခွန်းတစ်ခုတို့ပြည်သက်ချမ်းသာကိုကြိုက်သလားဆင်းရဲကိုကြိုက်သလားချမ်းသာကိုကြိုက်တယ်။ဒါဆိုရင်ပြိဿရဲ့ပလင်ဘောကအရှင်ဘုရားရောပါကိုကြိုက်တယ်လဲလို့မေးကြည့်ပါဦး။ဒူဒူပဲဟုတ်လား။ဟုတ်လား။
ပရိသတ်ရေလောကကြီးထဲမှာရှိနေတဲ့လူပဲဖြစ်ဖြစ်ဆရာလေးတွေပဲဖြစ်ဖြစ်ဘုန်းကြီးတွေအကုန်လုံးကသာတရားဓမ္မကလေးလေးတိုင်အောင်နဲ့ဆင်းရဲနဲ့ချမ်းသာဘာကိုကြိုက်တယ်လဲဒါဆိုရင်ပရိသတ်ရေချမ်းသာကိုကြိုက်တယ်ဆိုတဲ့အဖြေကတော့မတူဘူးလားဒါဆိုရင်ဟောဒီတရားနာပေသဘောင်သူတော်ကောင်းတွေဆင်းရဲမရှိလို့ဆင်းရဲလေးတို့အိမ်ပေါ်လာပါလို့တောင်းတတဲ့ပုဂ္ဂိုလ်ရောရှိသလားရှိပါဘူးခင်ဗျာဆင်းရဲကြတော့ကြိုက်သလားမကြိုက်ဘူးလားရှိပါဘူးခင်ဗျာဒီဘုန်းတော်မဆုံးသေးဘူးဖြေကျင်တာဟုတ်လားဒါဆိုရင်ပေသဆင်းရဲမကြိုက်တဲ့ခင်ဗျားတို့ဝကြုတ်ကဆင်းရဲပါစေလို့ဆုပေးကြည့်ပါလားစိတ်ထဲမှာဘယ်နဲ့အောင်းမင်းမလဲတို့ကြတော့ဆင်းရဲပါစေလို့သူလည်းဆင်းရဲပါစေဟုတ်လားပြန်တော့ပါဟုတ်လားအဲ့တော့ပြိဿလူတွေတော်တော်များများကချမ်းသာပါစေဆိုရင်လည်းသဘောကျတယ်ချမ်းသာခြင်းသလားမင်းရင်လည်းချမ်းသာခြင်းလည်းပဲပြောမယ်ဆင်းရဲပါစေလို့ပြောရင်စိတ်ဆိုးကြမယ်ဆင်းရဲခြင်းသလားလို့မင်းရင်ဘယ်သူမှမကြိုက်ပါဘူးဟုတ်တယ်မဟုတ်လားဒီတော့အကုန်လုံးကြိုက်တာဟာလေအကုန်လုံးကြောက်တာပါလေဒါဆိုရင်ချမ်းသာခြင်းတဲ့ပုဂ္ဂိုလ်တွေမိပါအောင်မယ်ဘလောက်အထိချမ်းသာခြင်းသလဲချမ်းသာခြင်းတာကိုပရိသတ်ရင်ရက်ပြင်းလို့ရလားမရပါဘူးခင်ဗျာတတိယတော်ကတိုင်နှလုံးကာတစီမြောင်းလေးနဲ့ရွှေနှစ်ပိတ်သာလောက်ရရင်တော်ပါပြီလို့ပရိသတ်ရင်ပြောရတဲ့လူပါလားမရပါဘူးခင်ဗျာဘာဖြစ်လို့လဲရရင်အကုန်လုံးယူခြင်းလေဟုတ်လားအဲ့တော့ကိုတော်မှရရင်အကုန်လုံးယူခြင်းသေးတာကြံတဲ့လူတွေရောအဲ့ဒါကိုချင်းမစားသွားလို့တာဟုတ်လားပရိသတ်ရဲ့ချမ်းသာကိုလူတိုင်းကြိုက်တယ်ကြိုက်လိုက်ကမှဘလောက်ကြိုက်သလဲမင်းပရိသတ်ရဲ့အကအတတ်မရှိအောင်ကိုကြိုက်ပါလေဒီတော့ချမ်းသာကိုကြိုက်တာကိုအပြစ်ပြောလို့ရပါမလားမရပါဘူးခင်ဗျာရှင်းကိုကြောက်တာကိုရောအပြစ်ပြောလို့ရပါမလားမရပါဘူးဟုတ်လားလောကီလူသားတယောက်ဘဝရလာရင်ချမ်းသာခြင်းနဲ့ဆိုရလည်းပဲလူသားတိုင်းရဲ့ခံစားချက်တောင်းတချက်တစ်ခုပါပဲဆင်းရဲမှကြောက်တာလည်းပဲလူသားတိုင်းကြောက်တတ်တဲ့အရာတစ်ခုပါပဲတဲ့ဒါကြောင့်ချမ်းသာခြင်းသာဆင်းရဲခြင်းသာသည်အပြစ်မဟုတ်ပါဘူးဒါဆိုရင်ပြိဿချမ်းသာခြင်းရင်ဘာလုပ်ရမှာလဲချမ်းသာဆိုတဲ့စကားလုံးသည်ကုသိုလ်ဆိုတဲ့စကားလုံးနဲ့ခွဲလို့ရပါမှာဒါဆိုရင်ချမ်းသာခြင်းတွေကိုကိုယ်ကိုယ်ကိုပြန်မေးကြည့်စမ်းငါဒီချမ်းသာခြင်းတွေဆိုတာကတော့သိကြနေပြီချမ်းသာကိုဖြစ်စေတဲ့ကုသိုလ်တွေကြတော့ငါမှာဘလောက်ရှိပြီလဲပြိတ္တရေနှစ်ခုခွဲလို့ရပါမှာချမ်းသာခြင်းတွေဆိုရင်ကုသိုလ်ရှိရမယ်ကုသိုလ်ရှိမှချမ်းသာတယ်ဆိုရင်ကိုယ်တိုင်းကိုယ်တိုင်းသူတိုင်းသူတိုင်းတောင်းတနေတာကတော့ချမ်းသာခြင်းသာကြည့်ပဲသို့တော်ပြိတ္တချမ်းသာကိုဖြစ်စေတဲ့ကုသိုလ်ကြတော့ရှားနေသလားမရှားဘူးလားမမှန်လေးလေးစားမတဲ့ဟမ်ချမ်းသာခြင်းသာကတော့လူတိုင်းရဲ့ဆန္ဒပါပဲချမ်းသာအောင်ပြုပေးတဲ့ကုသိုလ်ကြတော့လူတိုင်းရှားသလားလို့မိတဲ့အခါကြတော့လူတိုင်းမရှားဘူးရှားနေတဲ့ပုဂ္ဂိုလ်တွေကြတော့ရောပြိတ္တရင်ရှားမနေဘူးလားကဲဒါဆိုရင်ပြိတ္တရင်ချမ်းသာဆိုတာကရောနာမည်ကသာတလုံးတယ်အမျိုးတွေမကွဲဘူးလားလူချမ်းသာရှိတယ်နတ်ချမ်းသာရှိတယ်ဇမားချမ်းသာရှိတယ်နိဗ္ဗာန်ချမ်းသာရှိတယ်ကိုယ်ချမ်းသာတာရှိတယ်စိတ်ချမ်းသာတာရှိတယ်ဒီဘဝချမ်းသာတာရှိတယ်ဘဝတန်တရာချမ်းသာတာရှိတယ်ချမ်းသာတယ်ဆိုတဲ့စကားလုံးကိုအောက်မှာပြန်ပြီးတော့ခွဲလိုက်တော့အများကြီးထွက်မလာဘူးလားကဲဒါဆိုရင်ဒုပရိသတ်ကဘယ်ချမ်းသာကိုကြိုက်တာလဲဟမ်နိဗ္ဗာန်ချမ်းသာရှော့တော့မရှော့ဘူးညာအောင်မလေးကြိုက်တာကတော့နိဗ္ဗာန်ချမ်းသာတဲ့နိဗ္ဗာန်ချမ်းသာကြိုက်တယ်ဆိုရင်ဘာဖြစ်လို့ကိုချမ်းသာအတွက်ဘာရင်းညာတွေပြောပြီးတော့ဘာရင်းညာတွေလုံနေတာလဲဟုတ်တယ်မလားလိုချင်တာကနိဗ္ဗာန်ချမ်းသာဆိုရင်ဒီဘဝဆင်းရဲတာတွေဘာတွေပြောနေစရာလိုသေးလားမလိုပါဘူးခင်ဗျာမလိုရင်ဘာလို့ထားပြောနေလဲဟမ်ဘာတွေပြောလဲအမလေးမောင်မင်းကြီးသားတွေချမ်းသာကြပါစေတို့တော့ဆင်းရဲလိုက်တာမပြောဘူးလားအဲ့ဒါနိဗ္ဗာန်ချမ်းသာလား
ဘာချမ်းသာလဲစဉ်းစားတော့ဘိဒ္ဓရေချမ်းသာနဲ့ဒုက္ခချမ်းသာဒုက္ခနဲ့ပုံရကုသိုလ်တွဲနေတယ်ဆိုရဲကသူ့ကုသိုလ်နဲ့သူ့ချမ်းသာသူ့အလုံးနဲ့သူ့အလုံးရဲ့အကျိုးတရားဆိုတာရှိမနေဘူးလားနိဗ္ဗာန်ချမ်းသာကိုလိုချင်တယ်ဆိုရင်နိဗ္ဗာန်ချမ်းသာကိုရနိုင်တဲ့ကုသိုလ်ပြုရမယ်။ဟောဒီဘဝချမ်းသာလေးပဲလိုချင်တယ်ဆိုရင်ပြိဿယဒီဘဝချမ်းသာဖို့ပဲလှုပ်ချင်အောင်လှုပ်လို့ရမယ်။ဟုတ်တယ်မလား။ဒီဘဝမှာကြည်ကြည်တက်ချမ်းသာနေတဲ့ပုဂ္ဂိုလ်တွေရောမရှိဘူးလား။ရှိပါရဲ့ဗျာ။ဒီဘဝတစ်နေ့စာဖြစ်ချင်အောင်ပြဝချမ်းသာရင်ပြီးရောဆိုပြီးတော့ချရင်ဒီတဘဝတော့မချမ်းသာနိုင်ဘူးလား။ရှိပါရဲ့။နောက်ဘဝကျရင်ပရိသတ်ကြီးချမ်းသာချမ်းသာဆိုတာကိုလွယ်လွယ်လေးမပြောနဲ့လူတိုင်းကြိုက်တာမှန်တယ်သို့တော့သူချမ်းသာအတွက်သူတန်ဖိုးသူအလုပ်ဆိုတာမပြေရမပြေရဘူးလားပြေရပါတယ်ဒီဒါကြောင့်အာလုံသောဒုရဂဓမ္မပေါင်းနေသူတော်ကောင်းတွေစဉ်းစားကြစမ်းပါငါတို့တောင်းနေတာကနိဗ္ဗာန်ချမ်းသာငါတို့လုံနေတာကဘယ်ချမ်းသာလောက်ပဲရှိသလဲစဉ်းစားဖို့မလိုဘူးလားကိုယ်လုံးနေတာကလူဘဝလေးတစ်ခုချမ်းသာဖို့လုံးနေပြီးတော့တောင်းလိုက်တာတော့ခொနေရှင်ကနိဗ္ဗာန်ချမ်းသာမတောင်းဘူးလားမှန်ပါပါဘုရားနိဗ္ဗာန်အကုန်တောင်းတာပါပဲဘုန်းကြီးလည်းတောင်းတယ်လူလည်းတောင်းတယ်ဘုန်းကြီးကလည်းပေးတယ်လူကလည်းတောင်းတယ်တို့ကလည်းနိဗ္ဗာန်ပဲပေးတာဟုတ်လားအဲ့တော့ပေးတဲ့ဘုန်းကြီးကလည်းနိဗ္ဗာန်ပဲတောင်းတဲ့လူကလည်းနိဗ္ဗာန်ပဲဟုတ်လားအဲ့ပေးတဲ့ဘုန်းကြီးလည်းစားပြီးတော့အိတ်လိုက်တာပဲတောင်းတဲ့လူကလည်းအိမ်ရောက်တော့မေ့သွားတာဟုတ်လားပရိသတ်ရေနိဗ္ဗာန်နိဗ္ဗာန်တောင်းနိုင်ရမလားဒါဆိုရင်ချမ်းသာလေးတွေနည်းနည်းခွဲကြည့်ရအောင်ဒုပရိသေနိဗ္ဗာန်ချမ်းသာအောင်ကိုနည်းနည်းလေးလျှော့ပြီးတော့တောင်းကြည့်ပါဦးဒီညာနိဗ္ဗာန်ကိုကျုပ်ကမပို့နိုင်ဘူးတဲ့ဒါကြောင့်အောက်တဆင့်ချမ်းကြည့်ပါဦးကဲနိဗ္ဗာန်ချမ်းသာရောက်ကြောင်ကျုပ်လည်းမဟောနိုင်ဘူးခင်ဗျားတို့လည်းဒီညာနိဗ္ဗာန်အထိမသွားခြင်းနဲ့ဒါကုလမှာခဏလောက်ခေတ္တကိလောက်မှရက်ထားလိုက်ဟုတ်လားခေကြီးမပြေးရပါဘူးဟုတ်လားကဲနောက်ထပ်ဘယ်ချမ်းသာလိုခြင်းလဲဟမ်လူချမ်းသာပေါ်ပြီပရိသတ်ရေလူချမ်းသာဆိုရင်လည်းလူချင်းနဲ့နတ်ချမ်းသာဆိုရင်လည်းလူချင်းနဲ့ပြီးတော့ပြန်ပြီးတော့သူဟာလည်းသူဘယ်လိမ့်ညောင်းညစ်ကြည့်လိုက်အာလုံးတော်ဒုရဂရမပေါ်ပြောကောင်းနေဒါနာကုသိုလ်တွေပြုတယ်သီလကုသိုလ်တွေစောင့်တည်တယ်အဲ့ဒီဒါနာသီလဆိုတဲ့ကောင်းကျိုးတွေကတော့ဗုဒ္ဓဘာသာတွေအတွက်ဟောရမှာတော့မျက်နာပူပါတယ်ဟုတ်တယ်မလားလူမနေဘူးလားလူတာပဲဗုဒ္ဓဘာသာတွေလူတဲ့နေရာတော့မင်းညတော်ကဟောခဲ့ရတဲ့အဝိရာဓမရံရင်းကျောင်းတန်းရဲ့ကျောင်းတကာနဲ့ကျောင်းအမဆိုဟာ52နှစ်လေးတွေပဲရှိသေးတယ်လူထားတဲ့ကျောင်းက35000ကျော်တယ်ဟာတခြားတခြားမိဆက်တွေရောအကုန်လုံးလူလိုက်တာအဲ့ဒါဘလောက်ထိသရာကောင်းလဲဆိုမဇိမဂုံရင်ကျောင်းပါနဲ့မိဆက်ဆင်းမယ်ဆိုတာလည်းသိလိုက်အောင်အရှင်ဘုရားရဲ့အရှင်ဘုရားမိဆက်တဲ့တပည့်တော်တွေ350လူပုံးမယ်ဟောတရာကောင်းတဲ့တည်းနဲ့350တရားနဲ့တရားလက်တော့မတွေ့လိုက်ဘူးဘတ်ကိုနားလူလိုက်တာဟုတ်လားနေတိုင်းမြစ်မကုန်းလုံးဖြစ်သွားတာဟုတ်လားအဲ့တော့ပြိဿကြီးဒါနာကောင်းမှုတွေကတော့ကျွတ်တို့ဗုဒ္ဓဘာသာတွေမြန်မာတနိုင်ငံလုံးပြုမနေဘူးလားပြုတယ်ပြိဿကြီးရှင်သာမဲကိုရှိတဲ့အင်အားတွေကတော့ဗုဒ္ဓဘာသာတွေလှူဒနာမမင်းနဲ့ပြီးတော့ဒီလောက်ကြီးအလှူတွေအတန်းတွေကသတင်းစာတွေပါဗီဒီယိုမှာပါ TV မှာပါအကုန်လုံးပါနေတဲ့အခါကျတော့ရှင်မြန်မာနိုင်ငံကြီးဆင်းရဲနေတယ်ဆိုတော့ကဘာယုံမှမလားမင်းယုံမလဲသူတို့ကလှူနေတာကိုပဲကြည်တာစားကြရမရှိတာမသိဘူးဟုတ်လားစားကြရမရှိတဲ့ကြားထဲကနေလှူနေကြတာမဟုတ်ဘူးလားမှန်ပါဗျာတော်ရဟုတ်နေဒီကချော့ခေါ်ပြီးမင်းနေဟမ်ဒီရောက်နေတာလှူရမယ်ဆိုရင်ဗုဒ္ဓဘာသာကြီးရှိတဲ့အင်အားတက်ပို့ပို့ပြီးတော့ထုတ်နေတဲ့အတွက်ဌာနာကောင်းမှုအကျိုးတွေဟောဖို့တော့မကောင်းတော့ဘူးဟောစရာတော့လူသိနေတာလှူမနေဘူးလားဒါဆိုရင်ပြိဿကြီးဒီနေ့ညဓမ္မပူဇာဘယ်တော့လှူလဲပြိဿစဉ်းစားတော့အလူရဲ့ရဲ့ရောရောလှူတာတကယ်လူပါလေအမေရိကသွားရင်လည်းလေလူတော်တော်များများအောင်းလို့ကောင်းတယ်ဟိုထင်တာပေါ့ဒီကလူတွေကအမေရိကမှာရောက်နေတဲ့လူတွေအကုန်လုံးကတော့ဒေါ်လာကိုင်းနေအကုန်လုံးအိုကေနေတာပဲသူတို့မှစိတ်တော့မငြိရဘူးစားမှုမပူရဘူးနေဖို့မပူရဘူးပိုသလားမေးတော့လေပိုလည်းမပိုဘူးဟုတ်လားတလားတလားဘာမှအများကြီးမပိုဘူးဆိုတော့စားဖို့အခုလည်းမပူရဘူးနောင်လည်းမပူရဘူးရနေတဲ့ငွေတွေကိုအခွန်ဆောင်ရဆောင်ရနဲ့အသက်ကြီးတော့အလုံးမလုံးနိုင်တော့လေနိုင်ငံတော်ကပြန်ပြီးတော့လက်လက်ထုတ်ပေးပြီးပြန်ကျွေးတာဟုတ်လားအဲ့တော့သူတို့ကအခုလည်းမပူရဘူးနောင်လည်းမပူရဘူးပူလည်းမပူရဘူးပူလည်းမပူဘူးမပူတဲ့အခါကျတော့တခါတခါများတရားဝဲပြီးလို့စာရင်လေးတွေသူတို့ဖောက်နေကြတယ်ကြည့်ကြည့်ကြည့်အားတော်တော်ရှိဖို့ကောင်းတယ်ဟာဖွင့်လန်းกว่าတော့အမေရိကန်တော့ဒီတခါဖွင့်ရပြီဒေါ်လာနဲ့ဖွင့်တာကချောင်းကိုထွက်လာတော့10ဟုတ်လားကဲဒေါ်လာ10နဲ့20 30ကျွန်တော်ပဲများပါလား
တော်တော်ပြည့်စုံတဲ့လူတွေကြောင့်လည်းတော်တော်လုံးကြီးကလည်း5000တောင်နဲ့ရှူတဲ့လူတွေရှိပါတယ်ဒါပေမဲ့အများစုအလွာကတော့30 20 30 40ပဲလူကြရတာဆက်ပြလို့လေအဲ့ဒီလိုခေါင်းကြီးနဲ့တစ်နှစ်5ပါးကြွပြီဆိုရင်ပြည့်စုံရင်တလားတလားဘယ်နဲ့မလဲဟုတ်လားလူစင်းတော့ကြားတော့အကြောင်းသိလာတဲ့အခါမလူပါနဲ့လို့ရတယ်လို့အများကြီးလူစရာမလို့ခင်ဗျားတို့ဘယ်လို့မှမနေနိုင်လို့လူလို့ရှိရင်နည်းနည်းပါးပါးမှလူလို့ကိုယ်သိနေတဲ့အခါကျတော့မယူရဘူးပေါ့ဟုတ်လားအဲ့တော့ဗုဒ္ဓဘာသာရဲ့သွေးကဘယ်နိုင်ငံပဲရောက်ရောက်ပြည့်စုံလာရင်ဘာပဲစဉ်းစားလဲလူဖို့ပဲစဉ်းစားတာဟုတ်လားအလူတော်မှတစ်ခါတစ်ခါကျရင်ဘာအလူလဲညာအလူလဲစဉ်းစားသေးလားစဉ်းစားဖို့အလူကအေရှိဘောင်ချာနဲ့ရောက်လာရင်ဟာလူဦးမယ်လူလိုက်တာပဲဟုတ်လားအေရှိရဝတ္ထဥက္ကဋ္ဌရောက်လာရင်ရောလူဦးမယ်လူလိုက်တာပဲဟုတ်လားလူမလဲဘူးလားလူသာဘောပရိသတ်ရမ်းပြင်ဖို့ဟုတ်တယ်မလားရက်ွက်သားရဖို့ပြိုးဖို့ဟုတ်တယ်မလားဩနန်းကြီးကောင်းမလားမင်းတို့နံပေါ်မောင်းလာတယ်ပြည့်ထဲမောင်းလာတယ်အောက်လို့ကြည့်ဟာဟာဒုက္ခဂျေးစမွန်ကားလည်းနံပေါ်မောင်းလာတယ်ပြည့်ထဲမောင်းလာတယ်အောက်ရောဩနောက်ကျမှဒါကလမ်းဒါကချိုင်းကိုမသိဟာတာယာပုံပြိုးရေးလေးလုတ်ပေးနေတာဟာအဲ့ဒါမှဩကားပေါ်လေအဟုတ်ခုံစင်းတော့မလို့ငါကုန်းမောင်းမောင်းလာဘယ်နဲ့ပြည့်ထဲရောက်နေဟာဟာအဲ့ပေါ်ရေးတယာပုံပြိုးအောင်လို့လေအလူကန်နေရောမရှိဘူးလားလူသာလူပြိတ္တရေလူမနေဘူးလားလူမနေရောရလားမလုံမနေနဲ့ဟုတ်လားချုပ်ကြောင်းသားတွေပြောတယ်ဟဲ့သားလေးစားပါဦးဟိုမလုံမနေနဲ့မလုံမနေနဲ့ဟုတ်လားမလုံမနေပါနဲ့မဟုတ်ဘူးမလုံမနေနဲ့မလုံမနေနဲ့ဟုတ်လားအခုလည်းပဲမလုံပဲမနေနဲ့လို့ဟုတ်လားဦးဇင်းတို့ငငယ်တော့ကဦးဇင်းတို့အိမ်မှာကျတို့ဖေရလည်းလူတိုင်းချစ်တဲ့ကောင်းစီဥပ္ပဒါပေါ့ဗျာဟုတ်လားအလူခံလာပြီဆိုလို့ရှိရင်အဖေကိုခွင့်တောင်းပြီးမှရွာတဲ့အလူခံရတာအဲ့တော့အဖေငငယ်ချင်းတယောက်ကဟိုဘက်ရွာနေပြီးတော့အတန်ချက်ဆက်ကြီးနဲ့လဲနဲ့မောင်းဝင်လာပြီးတော့မကြီးပင်ခေါင်းများချစ်အိနေရနဲ့အလူခံနေရကျွတ်ရွာတွေမှာအလူခံနေဆိုရင်တော့ခစ်ပေါ်သချင်းနေနဲ့ခါးနဲ့မြန်မြန်ဆိုင်ဆိုင်နိုင်ဝတ်လောက်ဖွင့်ဖွင့်ပြီးတေဝါလုံးအာယုံစိုက်လာပြီးဆိုတဲ့အချိန်မှာဟုတ်ကဲ့ခင်ဗျာအခုအလူခံရတဲ့အကြောင်းရတော့ဘာအတွက်အလူခံပါလဲလို့អော်လိုက်ရင်အညာသာအကြောင်းအလဲခက်တန်တာဆိုတော့နှမ်းရတော့လဲဘုသူအရင်တော့နှမ်းတပြီနဲ့ငွေတရားပါခင်ဗျာဘုသူအရင်တော့နှမ်းနှစ်ပြီနဲ့ငွေတရားပါခင်ဗျာအဲ့တော့ဟာသူတို့နှစ်ပြီခြားကွာတို့ကသုံးပြီဟာနန်းသုံးပြီနဲ့ငွေ300ပါခင်ဗျာဟုတ်လားအပြိုင်ဆိုင်တွေလူးနေတာအလူခံအလုပ်ဖြစ်နေအဲ့တော့အဲ့တကကြီးကအလူခံတော့ဘာအော်လဲအခုလူခံတဲ့အကြောင်းရတော့လှိုင်းပြန်ဖြစ်ပါလေခင်ဗျာလှိုင်းပြန်လူကြပါဆိုတော့လူကြတာလူကြတာလှိုင်းပြန်တော့ကျွတ်တို့စီမှာလည်းခရားလှိုင်းကိုလည်းလှိုင်းကောင်းနေစင်ဟာလှိုင်းနေဟိုသွားတရားထိုင်ဟုတ်လားဥစဉ်ရေကန်ကြီးတွေကလည်းထုတ်တဲ့ပြုံဆိုရင်ရေပြုံလှိုင်းကောင်းကြီးအဲ့လိုခေါ်တာဆိုတော့ဒီကံကထုတ်တဲ့ပြောင်းနိုင်ကောင်းကြီးအတွက်လားဖခင်ကနိုင်ကောင်းအတွက်လားမလူရတာဘာမှတော့မစင်တော့တခြင်းနဲ့ဘယ်တခြင်းလေးဖွင့်ပြပါဦးလူအောင်မယ်လူလိုက်တာဟာလူလူလူအကုန်လုံးလဲလူလဲပြီးရောအဲ့ကြမှာဟိုကအလူခံတဲ့တခါကြီးကအိမ်ကိုလဲနဲ့မောင်းလာနှမ်းနေရောပဲနေရောပိုက်ဆံနေရောသူကရတာဖခင်ကမင်းနိုင်ပြန်လို့အလူခံနေဘာပဲနိုင်တော့ငါပြောလို့ဒီကအကုန်လေးစောစောအကုန်လေးကိုကြောက်လို့မပြောတာအခုတော့ပြောတော့မယ်ကျွန်တော်နွားတော့ချွတ်တော့မရဘူးတခါလဲမောင်းပြရမယ်ဘာဖြစ်လို့တော့စိတ်တော့မစုံနဲ့အကုန်လေးလိုင်းကဖျားနိုင်လည်းမဟုတ်ဘူးရေရင်းကရေကန်ကမြေထဲကကန်ထဲကလိုင်းလည်းမဟုတ်ဘူးတဲ့အကိုကြီးညီမကျွန်တော်မိန်းမမိလိုက်နေမကောင်းတာ၃နှစ်ရှိပြီကုစရာပိုက်ဆံမရှိလို့ကိုဘယ်လိုင်းမှမဟုတ်အရင်မိလိုက်ပြင်ဖို့တော့ဒါလူခံတာလူတဲ့နေရာမှာပြိတ္တိုက်လိုင်းမြန်ဆိုတော့ဘာမှမမီးပဲနဲ့မလူဘူးလားအဲ့တော့တော်မိလိုက်ပြင်ဖို့တော့လူခံတာဟုတ်လားအဲ့တော့ပြိဿစဉ်းစားလေဒါနာကောင်းမှုပြုတဲ့နေရာမှာအဲ့တလောက်ကိုမလူဘူးလားလူတယ်ကဲခင်ဗျားတို့ဟုတ်လားမဟုတ်ဘူးလားတခါတခါအလူကမောင်းတော့နေတဲ့ကြောင်ကြောင်ကြောင်အလူကခမ်းနေဘာတော့မှမသိဘူးဆွဲဆိုထည့်လိုက်တာဟုတ်လားပြီးရင်ဟိုကလည်းဆူတွေပေးတယ်အကုန်လုံးပြီးတော့သဘောတွေကြားဟုတ်လားဒါကြောင့်ဒါနာကောင်းမှုတွေပြုတဲ့နေရာမှာအလူရည်ဆက်လက်နဲ့မကွာဘုရားဘာသာအစစ်ပဲဟုတ်လားခေါင်းရင်နိုင်ငံမှနေလဲလူတယ်တခြားနိုင်ငံရောက်သွားရင်လဲလူတယ်ပြိဿရင်ဒါနာကောင်းမှုတွေပြုလိုက်ကြတာအဲ့ဒီဌာနကောင်းမှုတွေပြုကြသလိုပဲဒီကနေ၈ပါးသီလဆိုပြန်တော့လေဆောက်တည်တာပဲခြိပြီးတော့ပြီးတခါတည်းခိုင်းလိုက်တာစောစောဘယ်နှပါးပြီးလဲဘယ်နှနာရီတိဆောက်တည်တာလဲတပည့်တော်တို့အရှင်မယားကိုကြည်ညိုလေးစားတော့အဖြစ်တထိုင်ပါဖေ။အဲ့တော့ဘယ်လိုပဲဖြစ်ဖြစ်ပြိဿရေသီလကုသိုလ်ကလည်းပဲဒီမှာဗုဒ္ဓဘာသာတွေမြန်မာနိုင်ငံမှာဆိုတော့ညာနေတဲ့အခါအလူဆုံးရောမရဘူးလားတထိန်ဆိုရောဟဲ့ဘုန်းကြီးတွေအနည်းဆုံး၅ပါးသီလတော့ပြီးတော့သီလကုသိုလ်ကလည်းမပြတ်ရနေတော့ဌာနစွမ်းအားသီလစွမ်းအားတွေတို့ပြည့်စုံရမနေဘူးလားရပါတယ်ခင်ဗျာဒါဆိုရင်ဌာနနဲ့သီလကကုသိုလ်လားအကုသိုလ်လားလို့မေးရင်ဘာပြောမလဲကုသိုလ်ပါခင်ဗျာကုသိုလ်တဲ့
ဒါဆိုရင်ကုသိုလ်ကောင်းမှုတွေပြုနေတဲ့ဒုက္ခတွေချမ်းသာဒုက္ခတွေရမနေဘူးလားမှန်ပါပါဘုရား။နိဗ္ဗာန်ရောက်တော့မယ်တဲ့နိဗ္ဗာန်ရောက်တော့မယ်ပျော်ဘူးလားမှန်ပါပါဘုရား။အတလောင်းနဲ့ရောက်မယ်ဆိုရင်ကျုပ်တို့လည်းရှည်ဆုံးကသွားမှာဌာနနဲ့သီလပဲတော်တော်များများကကျေနပ်နေတယ်။ဌာနနဲ့သီလမကောင်းဘူးလားအလွန်ကောင်းပါလေ။သို့တော့ပြိဿိုင်နိဗ္ဗာန်ရောက်ပြီလားဒါနနဲ့သီလကောင်းမှုလေးပဲချိန်နဲ့ပြီးတော့ရောင်ရဲနေမယ်တခါနာနဲ့လူမယ်သီလယူမယ်ပြီးသွားပြီနောက်တခါနာနဲ့လူအောင်မယ်အမြဝေမယ်ပြီးသွားပြန်ပြီဆိုရင်ရတော့ရမင်းအဲ့ဒီကောင်းမှုရဲ့ကောင်းကျိုးဒုက္ခချမ်းသာသည်လူချမ်းသာရမင်းနတ်ချမ်းသာရမင်းဘာချမ်းသာရမလဲခုနကလူဖြစ်ခြင်းနဲ့လူပါလေဟုတ်လားကဲဒါဆိုရင်လူချမ်းသာမလို့ခြင်းဘူးလားဘာဖြစ်လို့လို့ခြင်းလဲမယ်ကုသိုလ်ပြုနိုင်အောင်လုပ်ပါဘုရားတဲ့လေညာပြီးဇောလောကအရှင်မယားပြောတယ်ချောင်းလုံးလုံးလမ်းလုံးလုံးလမ်းကြီးကတ္တယလအထူကြီးခင်တာတော်ကိုမြင်ရင်လို့နောက်တစ်ခေါက်ပြန်လာခြင်းလေးတယ်ဟုတ်တယ်မလားဒီဘဝကတော့ဒါသိစိတ်ကမြင်ရင်လည်းမြင်ရမယ်မြင်ရမှလည်းသိပြီးတော့ကြောင်းတော့မရှိဘူးဟုတ်လားဒီဘဝမမြင်ရရင်နောက်ဘဝမှာမုံရွာမြို့မှာတွေ့ပြအောင်မယ်ဆိုရင်အဲ့ဒီလမ်းတဲ့ကောင်းတာတော့တွေ့ခြင်းမှတွေ့ရမှာအဲ့တော့ပြိဿာလူဘဝပြန်လာခြင်းနဲ့ဆိုရင်လည်းမှားတဲ့အရာဟုတ်ရဲ့လားလူဘဝကိုရောက်လာမှဒီတဲ့မြင့်တဲ့ပါရမီတွေဖြစ်ပွင့်ရမှာဆိုတော့မမားတော့မမားပါဘူးသို့တော့ဒုပြိဿာကစကြတဲ့ကရည်ရွယ်ချက်ကလူဘဝလာခြင်းနာလားပြေသွားခြင်းနာလားနိဗ္ဗာန်မလျှော်ဘူးနိဗ္ဗာန်လုံးဝမလျှော်ဘူးရောင်းစေပဲဟုတ်လားနိဗ္ဗာန်မပြောနဲ့ဆိုပြီးတော့ဟုတ်လားအမိန့်ထွင်ရင်တော့မအမိန့်တော့ဖြီဆန်တော့တယ်ဟုတ်လားဒါဆိုရင်လူချမ်းသာနဲ့နတ်ချမ်းသာဘသူကပြည့်တယ်လေဒါနသီလကပြည့်တယ်ဒါနသီလတွေပြည့်စုံနေတဲ့အတွက်ကြောင့်လူချမ်းသာနဲ့နတ်ချမ်းသာတော့ရမယ်တဲ့ပြိဿနိဗ္ဗာန်ထားလိုက်ပါဦးမြမချမ်းသာရမလားမြမချမ်းသာရပါမလားကဲဒါဆိုရင်ပြိဿကုသိုလ်ကံရဲ့စွမ်းအားသည်အပြည့်ရှိပါတယ်သို့တော့သူစွမ်းအားအနဲ့သူပဲကောင်းကျိုးတရားစွာပူလိုခြင်းလိုရောရလားကြောရင်ရောရလားဘုရားဘုရားဒါနနဲ့သီလကုသိုလ်ကောင်းမှုတွေပြည့်စုံရင်လူချမ်းသာနဲ့နတ်ချမ်းသာမတောင်းပါနဲ့ရမယ်ဒါဆိုရင်လူချမ်းသာနတ်ချမ်းသာကိုတပည့်တော်တို့ကမလိုချင်ဘူးဘုရားနိဗ္ဗာန်မရောက်သေးဘူးဆိုရင်မြမပြိမအယောင်တွေတဝင်းဝင်းနဲ့ခံစားနိုင်မှုမြမချမ်းသာလူချင်ပါတယ်တချို့ကတောင်းပါတယ်ဒုပရိသတ်ရောမြမချမ်းသာမလိုချင်ဘူးလားဟင်ကျင်းလို့လားဟုတ်ပါတယ်မြမမြမကိုရီးယားကမှမရှိဘူးလေဟုတ်လားဟမ်မြမချမ်းသာရဖို့ဆိုရင်ရောပြိတ္တရင်သူ့ရဲ့လုပ်ငန်းကအစင်းနဲ့ရှိမနေဘူးလားဘာဝနာဘယ်နှမျိုးရှိလဲတမထဘာဝနာနဲ့ဝိပဿနာဘာဝနာတော့မဆိုးပါဘူးစပြီးတော့လိုက်ပါတယ်တမထဘာဝနာဆိုတာဘာလို့တာသမဏဘာဝနာဆိုဘာလုပ်တာလဲပြောပါပြောပါပြောတာပြောမိမိရဲ့စိတ်တွေသမာဓိဉာဏ်လေးရပြီးတော့ဇန်ချမ်းသာရအောင်ကျင့်တာသမဏဘာဝနာအဲ့ဒီသမဏဘာဝနာဆိုတာကအာယုန်တစ်ခုကတိုင်းတစ်ခုကိုစူးစူးဆိုင်ဆိုင်နဲ့ရှုမှတ်နေတာသမဏဘာဝနာဟုတ်တယ်မဟုတ်လားတော်တော်များများမလုပ်ကြဘူးလားအရဟံဂုဏ်တော်တစ်ထောင်နဲ့မလုပ်ဘူးလားသမုဒိတထောင်နဲ့မလုပ်ဘူးလားမလုပ်ပါဘူးဗျာသမဏဘာဝနာမပွားဘူးလားမပွားပါဘူးအကျွတ်ကြောင့်လည်းတပည့်တော်ကလည်းသမုဒိတထောင်နေတိုင်းစိတ်သာတဲ့ဟာ6နာရီလောက်သမုဒိတထောင်ဘယ်လိုလုပ်များဆိုလည်းမသိဘူးဟုတ်လားပြီးတော့သမုဒိတထောင်တော့များတယ်ငါတော့အရဟံတထောင်မေးမယ်အရဟံတထောင်ရတဲ့လူကလည်းမလေးတပည့်တော်မွန်းလဲအိယတာမျက်နှာသိပြီးအရဟံတထောင်ပြီးမှပဲစားကြရစီတာစားရတာအရဟံတထောင်တော်နိုင်လားကိုယ်ရွတ်ကြည့်အရဟံကိနေလာကင်းတော်မူသောမြတ်စွာဘုရားတလုံးအရဟံလူနာမြတ်သတ္တဝါတို့ရဲ့အလိုတော်တဏ္ဍအပူသောမသမယကိုခံယူတော်မူလိုက်ပါသောမြတ်စွာဘုရားတလုံးဟာငါတလုံးတလုံးနဲ့ဒီလိုသာဆုံးနေရင်ဘယ်လိုလုပ်တထောင်ပြီးမလဲပြီးတော့နီးစနစ်ရအောင်တော့တထောင်ပြီးတဲ့လူရှိတော့သွားအောင်ပါပဲဆိုပြီးတော့နီးရအောင်သွားတာအဲ့တော့ဒကာကြီးအရဟံတထောင်ပဲချိန်စိတ်လားမိုးနေဆိုစိတ်ပြီးတော့အစောကြီးအိမ်ရအောင်သွားကလေးတွေမြဲဒကာကြီးထားလာအာဘုံဘုံဒကာကြီးကဖះရှင်မှာအရဟံတထောင်ဂုံတော်စိတ်နေတယ်ဆိုတော့သွားကြည့်တာပဒီရတယ်ပြိတ္တိမဲချစ်ကြောက်ဆန်ကြီးရဲ့ဟဲ့လား
သူကချားနေတာချွေးနေတာနဲ့စီးကြနေမခင်စောယူလာသူအရမ်းတထောင်ဘလို့ပွားနေတယ်ဆိုဖြုတ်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 ဟာဒီဆက်တဲ့ဆက်တဲ့နဲ့ဆွေးနေတာအောင်မင်းဟာအော်လို့ဒီတော့သူ့ကိုကြည့်ပြီးကြောက်ကချွေးနေပြန်နေသူကြည့်ပြီးတော့ချွေးနေဟာသူအရမ်းတထောင်လည်းတော်တော်မလွဲပါလားငါဖြုံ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 ချာချာချာနဲ့နောက်တစ်ခါချာနေအော်သူအရမ်းတထောင်လွဲတာအဲ့ဒါပြန်ပြီးတော့တခါကြီးလို့အရဟံတထောင်ဆိုလို့ကြုတ်ကမင်းရမလားလဲခင်ဗျအရဟံတထောင်ဘယ်လိုစိတ်လဲဟာကုတော့ဒီမှာလေးတဲ့အရဟံတော့ချော်ရတာပြည်တဲ့စိတ်ကလည်းရုပ်ပြောင်းဖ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 ြောင်းနေခင်ဗျမတိလို့ရတာပြည်တဲ့အိမ်ငယ်မော်လို့ခင်ဗျရှိမှဆိုရင်ဆက်တဲ့ဆွဲနေတယ်ထင်ရမှာဟုတ်လားအဲ့တော့ဟောလို့ဇာကြီးရနေလို့ကြုတ်ကချင်တာအရဟံကိလေသာကင်းတော်မူသောမြတ်စွာဘုရားတလုံးအော်ဂုဏ်တော်အာယုန်ထဲမှာခေါ်ပြီးတော့ကျုပ်ကပွားနေတယ်ထင်တာလို့အရံလူနဲ့ဗျမသတ္တဝါတွေရဲ့အပူဇောကိုခံတော်မူလိုက်တော့မြတ်စွာဘုရားတလုံးဒီလိုမှဟာကိုတော်အဲ့ဒါဆိုတထောင်ဘယ်လိုလုပ်ရမလဲကိုတော်နဲ့မိုးချုပ်သွားမှာပေါ့ဟုတ်လားဟာခမရဘုရားကိုအရေးအတွက်နဲ့ပွားနေတာလားဂုဏ်တော်အာယုန်ပြုတ်နေတာလားမသိဘူးကိုတော်အဲ့တထောင်ရမို့ရေးကြည့်တာပဲကိုတော်ကဲပြိတ္တရေသမဏဘာဝနာပွားတော့မပွားကြဘူးလားအဲအရာတထောင်ရတာပြိတ္တိုက်အဲ့ဒီလိုမျိုးတထောင်ဆိုရင်လွယ်ပါမလားအဲ့ဒီတထောင်ကဘာဖြစ်မှာလဲချွေးပြတဲ့တထောင်ပဲဟုတ်တယ်မလားအရာဟာသူ့ကြည့်ပြသူ့ကကျားတော့သူဒီလိုတွေဖြစ်နေရရှင်းလုံးနောက်ဆုံးတွေတစ်ဖြောင်းဖြောင်းနဲ့ချတာဟာလားအဲ့တော့ဦးစင်းကပြောတယ်ဒကာကြီးတို့အရေးအတွက်ပဲမြန်မြန်ပြီးအောင်တထောင်ပြည့်အောင်လိုချင်တာဆိုရင်အဲ့တဲ့တက်တာတွေညှုပ်ပေးမယ်လို့အပင်မမခံနဲ့မမေကိုယ်တော့ကိုယ်လည်းမရလာပါလို့ချုပ်ပေးမှချုပ်ဖို့ဆိုတော့ပရိသတ်တည်းကြီးပြင်းမယ်လို့ဟာလားဘလို့တော့လုံးဆောက်မအောင်ဒါကြီးကလွယ်လွယ်လေးပဲအရဟံအရာဂိုက်စိတ်ပါလေပါစိတ်လည်းပေါ့ကိုကောင်းတော့အရာကိလေသာကင်းတော်မူသောမြတ်စွာဘုရားအရာလူတွေနဲ့တည်းပူဇော်ခံတော်မူတဲ့မြတ်စွာဘုရားကိုလုံးတော့ပဲစိတ်ပြီးသွားလို့ရှိရင်ဘာလျှောက်ရွတ်မနေနဲ့တော့အရာလကောင်းဆွဲချမှာခမရအရဟံကသုံးလုံးအာယုံပြုနေတယ်လကောင်းကတစ်လုံးနဲ့အာယုံပြုတယ်ပြောတော့လကောင်းဆွဲချပြီးရောပြိတ္တိုက်ကဲအရာလက်မမြန်ဘူးလားကဲအရေးအတွက်တထောင်မပြည့်ဘူးလားသောသောအရဟံဆိုမှတော့နောက်ထပ်၎င်းဆိုရင်တော့ကြည့်မရဘူးလားရှိလားမရှိဘူးလားကိုခင်ဗျားတို့အလူဖိစာဆိုလို့ရှိရင်ဟုတ်တယ်မလားဘုံရွာခရိုင်ခင်မွန်ရွာဟုတ်တယ်မလားခင်မွန်ရွာပြီးတော့နောက်လူကျန်၎င်းရွာနေ၎င်းရွာနေမပြောဘူးလားအဲ့လိုပဲပေါ့ကိုလည်းအရဟံ၎င်းပြီးပြန်လာအဲ့မြန်မြန်တစ်ဆောင်ပြည့်တယ်နေစိတ်ကျင်နေစိတ်ကြည်အောင်ဟုတ်လားအဲ့တော့ပြိဿရေအဲ့ဒီသမထဘာဝနာရောအချင်းကြီးဖြစ်ရလားသမထဘာဝနာစွစွဆိုင်ဆိုင်ပွားလိုက်တဲ့အခါကျတော့စံချမ်းသာတွေရမယ်စံချမ်းသာတွေနဲ့တည်သွားပြီဆိုရင်ပြိတ္တိဖြစ်မှာချမ်းသာရကိုရမှာဒီတော့ဌာနသီလတဲ့သမထဘာဝနာတိုးပြီးတော့ကုသိုလ်ရအောင်ကြိုးစားလိုက်တဲ့အခါအဲ့ဒီပုဂ္ဂိုလ်စံချမ်းသာရလာပြီဆိုတော့ဖြစ်မှာချမ်းသာကိုရပါလိမ့်မယ်ဟောသူ့အလုံးနဲ့သူ့တန်ဖိုးပြိတ္တိသူ့ဟာနဲ့သူဖြတ်သီးတာမပါနေဘူးလားဒါဆိုရင်ပြိတ္တာဒါနသီလကလူချမ်းသာနဲ့ချမ်းသာကိုရမယ်တမထဘာဝနာကပြမချမ်းသာကိုရမယ်ဆိုတဲ့အခါကျတော့နောက်ထပ်ဘာပဲကြံတော့လဲဝိပဿနာဘာဝနာထုတ်ပြိတ္တာကသွားကျင်တာကဘယ်ကိုလဲနိဗ္ဗာန်သွားမယ်ပုဂ္ဂိုလ်ကြတော့ဘာပတ္တနာကိုပွားရမလဲအခါလည်းပြီးအောင်ပြောတာဟုတ်လားဦးဇင်းတော်ငယ်ကတည်းကစာသင်လို့ရဆရာဘုန်းကြီးတွေဆိုတော့ခွန်ကြီးရယ်စွာတဲ့နေရာကစွာတာကြောက်တဲ့နေရာကျတော့ကြောက်တယ်ဟုတ်လားစာသင်တဲ့ကျတော့ဘေးကကလေးတွေကောင်းဝါလေးတွေကောင်းလေးတွေလည်းရှိနေတော့ခွန်ကြီးကအင်္ဂလိပ်စာသင်တော့ဘာမှမေးမပြောကိုတော်တော်လည်းမေးပြောနေစိတ်ကတိုးလာပြီဘာမှမလုပ်ဒါကြတော့ဆရာမေးလို့ရှိရင်ကဲကိုတော်တို့ကဘာချစ်တယ်လဲဆရာအဲ့ဒါအဲ့ချစ်တယ်ဟုတ်လားသူကချစ်တယ်လဲမိတယ်ကွာအဲ့တလုံးထိုင်လိုက်တယ်အဲ့ချစ်တယ်ပြီးသွားတာဟုတ်လားအခုလည်းတို့ပြိတ္တာဘာပတ္တနာလဲဝိပဿနာဖယ်သွားမယ်လူတွေလိုရမှာလေဟုတ်ဒါဆိုရင်သွားမှာကနိဗ္ဗာန်လူကျင်တဲ့ချမ်းသာကအမြင့်ဆုံးချမ်းသာလုံရမယ်အလုတ်ပါလုံရမယ်ခင်လုတ်ပြီပြီလားလုတ်ပြီပြီလားဟိုးနောက်ကိုချက်မင်းရောဘာပြောမလဲအရှင်မယားကျန်တာတွေမင်းရင်မင်းဒီအချင်းချင်းနေအဲ့ဒီလိုမမင်းနေဟုတ်လားတပည့်တော်တို့သွားကျင်လာတော့နိဗ္ဗာန်ဘုရားဆုမူကြပြစ်ပါဝိပဿနာကလည်းဘုရားဆုမူကြပြစ်စိတ်တော်မကူသေးပါဘူးဟုတ်လားအဲ့တော့မိစ္ဆာသူ့အလုံးနဲ့သူ့တန်ဖိုးကုသိုလ်ရဲ့စွမ်းအားဆိုတာအဲ့ဒါပဲကုသိုလ်ဟာစွမ်းအားရှိတယ်ဘယ်စွမ်းအားရှိလဲချမ်းသာကိုပေးတဲ့စွမ်းအားရှိတယ်သို့တော့ကုသိုလ်လုပ်တိုင်းချမ်းသာလိုချင်တာကိုရသလားဆိုတော့သူ့အလုံးနဲ့သူ့ချမ်းသာမရှိဘူးလားရှိတယ်ဟုတ်လား
သူ့အလုံးနဲ့သူချမ်းသာရှိနေပါရဲ့ခင်နဲ့ပရိသတ်ရဲ့သူ့အလုံးကြတော့မလုံပဲနဲ့ချမ်းသာကြတော့တောင်းနေတယ်ဆိုရင်ရမလားရပါဘူးဗျာ။ဒါကြောင့်နိဗ္ဗာန်ချမ်းသာကြတော့ယုတ်တရားလံတရားရဲ့မမြဲသဘောဆင်းရဲသဘောကမပိုင်ဘူးဆိုတဲ့သဘောတွေကိုဉာဏ်နဲ့မှသတ်ဝင်အောင်အရင်ကြိုးစားရမယ်မှတ်ရမယ်အဲ့ဒီဝိပဿနာဉာဏ်ကနေမှမဉာဏ်ပုံဉာဏ်အစင်းစင်းသွားလိုက်တော့ဘုဘက်မှာစောင့်နေတာနိဗ္ဗာန်ဟုတ်တယ်မလားဒါကြောင့်ချမ်းသာလိုချင်တာအပြစ်မဟုတ်ပါဘူးချမ်းသာမလို့ချမ်းသာအောင်မလို့ချင်တာအပြစ်ပါဟုတ်တယ်မလားဒီတော့ဒုပ္ပဒေကညာများကြီးချမ်းသာရင်လည်းဆိုရင်ညာများကြီးလူလိုက်ပါလူချမ်းသာပြန်ရလိမ့်မယ်နတ်ချမ်းသာပြန်ရလိမ့်မယ်အေးအဲ့ဒီချမ်းသာတွေမလိုခြင်းမူဇန်ချမ်းသာနေနဲ့ပြမပြီလိုခြင်းနေဆိုရင်သမထဘာဝနာပွားကြပါအေးအဲ့ဒီချမ်းသာတွေအကုန်လုံးကိုဘာမှမလိုခြင်းမူဒုက္ခအကုန်လုံးကြီးနေနိဗ္ဗာန်ချမ်းသာပဲလိုခြင်းပါလေဆိုရင်တော့ဝိပဿနာဘာဝနာပွားများပါနိဗ္ဗာန်မရောက်သေးရင်တောင်မှဝိပဿနာဘာဝနာသည်အပေတကားတော့ပြိတ်မသွားဘူးအေးဒါကြောင့်အမေတကားပြည့်တယ်ဆိုရင်လူဘဝတော့ပြန်ရောက်လာလိမ့်မယ်လူဘဝရောက်လာပြန်ရင်ဒီတဲ့ကောင်းတဲ့ပါရမီတွေပြန်ပြီးတော့ဖြည့်ခွင့်ရအောင်မယ်ဟုတ်တယ်မလားဒါကြောင့်အဲ့ဒီချမ်းသာအကုန်လုံးကိုဘသူကပေးတာလဲဆိုရင်ကုသိုလ်ကပေးတာဒါဆိုရင်ချမ်းသာကိုလိုချင်ရတယ်ဆိုရင်ပြိဿရေဆင်းရဲကိုကြတော့ရောကြိုက်သလားကြောက်သလားကြောက်တယ်ဆင်းရဲကိုကြောက်တယ်ဆိုရင်ဘာကိုရှောင်ရမလဲကဲဒါဆိုရင်ဆင်းရဲကြောက်တယ်ဆိုတော့အကြောက်တရားကလူတိုင်းမတူဘူးလားတူပါတယ်ခင်ဗျာဟောဒီဘဝကြီးမှာဆင်းရဲတာလည်းကြောက်တယ်ဘဝတန်တရာဆင်းရဲမှလည်းကြောက်တယ်ပရိသတ်ရဲ့ဒီဘဝမှာဆင်းရဲတာကိုမခံစားနိုင်လို့ထားကြွားလိုက်တော့ရောပရိသတ်ချမ်းသာသလားချမ်းသာဘူးဆင်းရဲကိုကြောက်တယ်ဆိုရင်ဆင်းရဲစေတဲ့အကုသို့ဒုစရိုက်တရားကိုရှောင်ရမှာလားဆောင်ရမှာလားကဲနေစဉ်နေတဲ့ကိုဘဝစဉ်းစားကြည့်ကြတာငါပြုနေတဲ့ဟောဒီကာယကံငါလက်ကလေးငါသွားနေတဲ့ဟောဒီငါခြေတော့ကလေးဘယ်နေရာသွားလို့ဘာရင်ကိုင်နေသလဲငါပါဇက်လေးဝစီကံနဲ့ဘယ်နေရာသွားပြီးတော့ဘာရင်ပြောနေသလဲငါစိတ်ကလေးမနှောကံနဲ့ဘာအကြောင်းနဲ့ကြံနေသလဲစဉ်းစားလိုက်တော့ပြိဿရင်ကုသိုလ်နဲ့အကုသိုလ်ဘယ်ကများမယ်ဘာများလဲတော့ကိုယ့်အဖို့ပဲလက်လက်ချနေကြတာမဟုတ်လားညဉ့်ညံရင်းလေးတော့ယူပဲမရနိုင်ဘူးမဟုတ်လားအဲ့တော့ပရိသတ်ကြီးအကုသိုလ်များတယ်ဆိုရင်အဲ့ဒီအကုသိုလ်ကရောပရိသတ်ကြီးဘာကိုပေးမလဲဆင်းရဲကိုပေးမယ်ဆင်းရဲပေးမယ်ဆိုတာဒုပရိသတ်မသိဘူးလားသိပါရဲ့ဗျာပြီးရောင်းမလားအောင်ဖို့ကောင်းတယ်နော်ဗုဒ္ဓဘာသာဝင်သူတော်စင်နေဖြစ်ကြပါလေခမည်းတော်ကြိုတို့ဟောဒီမုံရွာရွာသူရွာသားတွေကနေမြို့သူမြို့သားတွေအကုန်လုံးလည်းပဲအကုသိုလ်သည်ဆင်းရဲကိုဖြစ်စေတယ်ဆိုတာယုံနဲ့ယုံကြည်တယ်သိလဲသိကြပါလေမယုံကြည်ဘူးလားမသိဘူးလားဒါဆိုရန်ကုန်ကပုဂ္ဂိုလ်ရင်းရောအဲ့ဒီအကုသိုလ်ဆင်းရဲသေးတယ်မလုပ်တင်ဘူးဆိုတာကိုမယုံဘူးလားသာသေပြိတိုင်ရန်ကုန်နဲ့မန္တလေးကြားတဲ့ကဟိုတောင်ငူနာကပုံကိုယ်တွေရောအဲ့ဒီအကုသိုလ်တွေမတည်ဘူးလားတည်ပါရဲ့ခင်ဗျာကဲသာသေသူတို့လည်းပဲအကုသိုလ်ဟာလွန်ကျွင်းရင်အပြစ်ဖြစ်တယ်ဆိုတာမတည်ဘူးလားတည်ပါရဲ့ခင်ဗျာငရေရောက်မယ်ဆိုတာမတည်ဘူးလားတည်ပါရဲ့ခင်ဗျာအကုန်လုံးပြည်တာမတူဘူးလားတည်ပါရဲ့ခင်ဗျာအကုန်လုံးလုတာရောမတူဘူးလားတည်ပါရဲ့ခင်ဗျာဘယ်သူတွေအများဆုံးလဲကဲပြိဿရအကုသိုလ်သမားတွေမများဘူးလားများပါဗျာအကုသိုလ်ရင်များများကြီးလုပ်တဲ့အခါကျတော့ပြိဿရဆင်းရဲစေသလားချမ်းသာစေသလားဆင်းရဲပါဗျာဩအကုသိုလ်ဟာပြိဿရဆင်းရဲစေတယ်အဲ့ဒီအကုသိုလ်ထဲမှာပြန်ကြည့်လိုက်အောင်ဒုစရိုက်ဟောဒုစရိုက်ကဘယ်နှပါးရှိလဲ၃ပါးဒုစရိုက်ဘယ်နှပါးလဲ၃ပါးနံပါတ်၁ပြောပါပြောပါမမောင်းပြောနံပါတ်၁တော်တာဟောအောင်မယ်နှစ်နာရီခွဲကာယဒုစရိုက်ဘယ်နှပါးလဲဝစီဒုစရိုက်မနောဒုစရိုက်ဒုစရိုက်ဟောပရိသတ်အမမြန်မာလိုမြန်မြန်နားလျောက်ဒုစရိုက်လို့ပြောတာစာသာနဲ့ပြောတယ်ဒုစရိုက်ဟုတ်တယ်မလားဘာရလာတာလဲဒုစရိတဆိုတဲ့ပါဠိရလာဒုမကောင်းတော့စရိတစရိုက်အကျင့်
မကောင်းသောအကျင့်စရိုက်ကိုမခေါ်လဲဒုစရိုက်တရားခေါ်လဲဒါဆိုရင်မကောင်းတဲ့ဒုစရိုက်အကျင့်တရားတွေကြည့်လိုက်ပြန်တော့ဖယားမကြိုက်တဲ့အရင်ဆုံးသိခါဖို့ဘာထွက်လာလဲဒုစရိုက်ဆယ်ပါးရဲ့နံပါတ်၁ကဘာလဲဘေကာယဒုစရိုက်၃ပါးရဲ့နံပါတ်၁ကဘာလဲပါဏာတိပါဒာဖယားကြိုက်ကြလားသူအသက်ကိုတတ်တာဘုရားမကြိုက်ပါဘူးသူအသက်ကိုတတ်တာဘုရားမကြိုက်တယ်လို့ပြိတ္တရင်တို့ပြိတ္တကိုကြိုက်သလားမကြိုက်ပါဘူးဗျာမကြိုက်ဘူးမကောင်းဘူးဆိုတာမသိဘူးလားသိပါတယ်ဗျာမသက်ဘူးလားပြီးတော့မကောင်းဘူးဆိုတာလည်းသိတယ်ပြိတ္တရင်မကြိုက်တာကိုယ်လည်းမကြိုက်ပါဘူးမသက်ဘူးလားပြီးတော့ဘာပြောလဲအေးကိုကတတ်ပြီဆိုမှတော့ကိုယ်ကိုဆော်မှာပေါ့ဟုတ်လားအဲ့တော့ပြိတ္တရစဉ်းစားလေကိုကတတ်เสียရှိတာကဟိုကခြေလေးတကောင်ကြဘူးလေးတကောင်တော့တတ်နိုင်တာကိုတတ်เสียရှိတဲ့သူကဆော်ထင်းလိုက်တဲ့ကျမလကဇန်ချွတ်မသွားဘူးလားဟမ်အဲ့ဒါကိုတည်းမိုက်တဲ့လူနဲ့တွေ့တော့ဘယ်သူရှုံးလဲလူမိုက်တွေဘယ်မှာရှိလဲဟမ်လူမိုက်တွေဘယ်မှာနေလဲထောင်ထဲမှာနေတာပေါ့ဗျာအဲ့ဒါဝီစဉ်းစားနေလူမိုက်ပါဆိုထောင်ထဲမှာနေတာပေါ့ဟုတ်လားဟမ်အဲ့တော့မကောင်းတဲ့ဒုစရိုက်တရားဆိုတာကမကောင်းမှန်းလည်းသိတယ်သိပေမဲ့လုံနေကြတယ်အဲ့ဒီအထေမပါဏာတိပါဏာသူအသက်မသက်ပါနဲ့အာဒိနဒါနာသူဥစ္စာမခိုးပါနဲ့ကာမေသူမိစ္ဆာသာရသူအိညာမမပါနဲ့ဖယားဟောထားခဲ့တာနှစ်ပေါင်း2500ကျော်ကလေးကပါဟုတ်တယ်မို့လားမှန်ပါဗျာသို့တော်ပရိသတ်ရေလွန်ကျူးမနေဘူးလားမုသာဝါဒမလီမာနဲ့ပိသုဏဝါစာခုံးမတိုက်ပါနဲ့ဖရုံသာဝါစာကြမ်းတဲ့ဇာတ်တွေမပြောပါနဲ့သံဖတ်ပလာမဝါစာတန်ဖိုးမရှိတဲ့ဇာတ်တွေမပြောပါနဲ့ဖယားမခိုင်းခဲ့ဘူးလားကဲအဲ့ဒီဟာတွေအကုန်လုံးကိုထားလိုက်ပါတော့ဒါကတခြားတရားတွေမှာနာပြီးနေပါပြီအဲ့ဒီမှာသံဖတ်ပလာပဝါစာတန်ဖိုးမရှိတဲ့ဇာတ်ပရိသတ်ရဲ့တနေ့တနေ့ကိုပြောတဲ့ဇာတ်တွေစဉ်းစားကြည့်တန်ဖိုးရှိတာများလားတန်ဖိုးမရှိတာများလားခုချိန်ပါကြောင်းနေပြောတယ်ညညပြိဿရင်7နာရီကျော်လာတဲ့အခါကျတော့ဘာကြောင်းနေပြောလဲ7နာရီကျော်လာရင်မှန်မှန်ပြောတယ်ဘာကြောင်းနေပြောလဲရက်ကုတ်ပြီးတော့လေအမတိတိပြီလားဟင်မတိတိမကြောက်ဘူးလားဟင်မကြောက်ဘူးဟိုမလည်းညလိုက်တာကျမပြောတာပြောတယ်ရှိရှိနောက်ကြီးဘာဖြစ်လဲဟိုမနေ့ကကိုရီးယားကပြောင်းသွားပြီပြိဿရင်7နာရီကျော်ရင်ပြောလို့မကောင်းဘူးအလိုပြောတာပြိဿရတန်ဖိုးမရှိတဲ့ဇာတ်တဲ့ကို့အတွက်လည်းတန်ဖိုးမရှိသူများအတွက်လည်းတန်ဖိုးမရှိပြောရတာရတာရှိလိုက်တာကျုပ်ကလည်းအမေရိကန်ကိုရောက်နေတဲ့အချိန်ဗမာပြည်မှာမင်းသားတစ်ယောက်သေသွားတယ်ဘယ်မင်းသားလဲသိတယ်ဟုတ်လားကျုပ်ကလည်းအဲ့ဒီနောက်တနေ့စနေတနင်္ဂနွေဆိုတရားဟောရမှာဆိုတော့ကျုပ်ကကျုပ်ရမ်းမှာနေရောက်မှာနေကြကျုပ်ရောက်နေတဲ့မျိုးကတစ်မျိုးအဲ့တော့ကိုကသတိရတယ်နဲ့ကမ္ဘာကြီးနေလို့ကောင်းရတယ်ဆိုအမလေးဘုံဘုံရဲ့ဘုံရဲ့ဒီမှာဆဲနေလားဘုံဘုံရဲ့ဒွေလေးသေးသေးလေး63ဒင်းဟုတ်လားကျုပ်ကလည်းကျုပ်အဆက်ဆက်လည်းမရှိတဲ့စကားဆိုတော့ဒွေလေးသေးသေးလေးဆိုတယ်လီဖုန်းလည်းမကြမ်းတော့ဟာဒီကမ္ဘာကြီးကလည်းခွေးပြန်ပေါ့လို့နောက်တော့ဝေးပါလားဟုတ်လားခွေးတွေကလည်းမိုးလေးကဟာဘုံဘုံကလည်းခွေးမဟုတ်ပါဘူးဒွေပါလို့ဆိုနေမှာဟုတ်လားဟာပြိဿရင်63ဒင်းလည်းဒွေသေးတော့မငိုဘူးလားငိုကြသေးလားအဲ့တော့လေဒွေတင်လို့ဆိုတဲ့စကားအမေရိကန်မှာဟာဖုံးဆက်လိုက်ကြတယ်တယောက်ကလည်းတယောက်ကလည်းဖုံးဖုံးကြားပြီးလည်းဗါတယ်ဒွေတည်သွားရင်ဖုံးဖုံးရင်ငငယ်လေးရှိရင်ဟောငယ်လည်းတင်တယ်မှာပေါ့ဘာဖြစ်လဲကိုကကန့်လိုက်လိုက်တဲ့ခေါင်းကြီးတော့ဟာဒွေတည်တာဘာဖြစ်လဲဒွေတည်နေနောက်ကောင်လေးကြည့်ပေါ့ဖုံးဖုံးကပြောရက်တယ်ဒီလောက်ချစ်စရာကောင်းတဲ့ဒွေလေးကိုအမလေးကြီးတို့ကပြောပြီးလက်တွေပါလေခါနေလိုက်နေဟုတ်လားအဲ့တော့ဩဒါပြီးသွားပြီလို့ထင်တယ်အော်သူတို့မြို့မှာတော့ဒွေးကြောင်ပြောနေငါတရားဟောတဲ့နေရာတော့ပြောမှမဟုတ်ဘူး။ဦးစင်းကလည်းတရား VCD ကိုတွေကိုတရားမဟောခင်ဖွင့်ဝင်ပေးတာတော့ဩကိုကြွလာတဲ့အချိန်ကျရင်သူတို့တရားအကြောင်းတွေဆွေးနွေးနေမှာပဲဆင်ပြီးတော့သူတို့ကတင်းတွေစောင့်9ရောက် Friday 5ရောက်ဟာဒီကချက်ကိုခေါင်းရင်းဆိုင်ပြီးတော့ဒေဦးတလုံးတင်အောင်ပြုတ်မကြတော့ဘူးဟုတ်လား။ခေါင်းတွေပူပြီးတော့ဩကိုကလည်းထင်တာကိုကောထင်ကြီးတော့ပြီးလဲပြီးတော့ပလင်မလေးအောင်ဒကမကြီးတို့ဗာလဲလို့တရားတွေမရှင်းတာရှိလို့ train နေကြတာလားလို့မရှင်းကျုပ်ကိုပဲမကျုပ်ရှင်းပြအောင်ဘုံပေါ်ဘုံမွေးတွေဘလို့ရှိလို့တရားတာလဲဆိုတော့ train ကဲမလေးတရားပွဲရောက်တော့အဲ့ဒီတွေ့ရအဲ့ဒီပါမလာဘူးလားမရဘူးပြိဿရင်ဘယ်လိုမှဟန်မဆောင်နိုင်တာရှုတို့ရှင်မြန်မာတွေ့တင်လဲငုံလိုက်တာပါပဲပြိဿရင်တွေ့မသေးခင်ကဟိုကိုရီးယားမင်းသားမင်းသမီးအကြောင်းပြောရင်မငုံဘူးလား
ငိုတာပဲနော်အဟုတ်ကောင်ပြီးတော့အဲ့ဒီအကြောင်းကိုပြောလိုက်တာပြိတ္တရေငိုနေရပြီပူနေရပြီဆိုတဲ့ကလုံးလုံးလက်လက်ကိုတန်ဖို့ရှိရလားအနည်းမရှိတန်ဖိုးမရှိတဲ့စကားများပြောရမယ်ဆိုရင်ပြိတ္တရေကျွတ်တို့ရွှေမြမဝါဒနာအလွန်ပါပဲဟုတ်လားအဲ့ဒီတည်းမှာတန်ဖိုးမရှိဆုံးစကားနဲ့အလိမ်ဆုံးစကားတွေဘယ်နေရာကနေထုတ်လွှတ်နေတာဟမ်တန်ဖို့မရှိဆုံးစကားတွေနဲ့အလိမ်ဆုံးစကားတွေဘယ်နေရာကထုတ်လွှင့်နေကြတာလဲမသိဘူးလားဒါနဲ့များနိဗ္ဗာန်တောင်းကြသေးတယ်မသိဘူးမလားမလီညံ့လိုက်တာကျုပ်ရောက်ခဲ့တယ် BBC လေဟုတ်တယ်မလားမလီဘိုးလုံးပြည်ဘုဒ္ဓဝါဒီ BBC ဟာလို့ဆုံးလိုက်တာလို့ဘိုးလုံးပြည်ဘုဒ္ဓဝါဒီ BBC တွေပြောနေကြတာနေတိုင်းပြောနေတာပဲဟုတ်လားကြောက်ကြတဲ့ဘိုးလုံးပြည်ဘုဒ္ဓဝါဒီ BBC ဟုတ်လားဘိုးလုံးပြည်တွေပြောနေကြတာနေတိုင်းကြားတယ်ဟုတ်လားအဲ့တော့ပြိတ္တိပြောရင်လာကတန်ဖိုးမရှိတဲ့ဇကာတွေအကုန်လုံးပြောမယ်ဆိုရင်လည်းကုသိုလ်ရနေသလားအကုသိုလ်ရနေလားအကုသိုလ်ရနေပါခဲ့ဒါဆိုရင်နောက်ကကျန်တဲ့၃ပါးကိုကြည့်လိုက်အောင်အဘိဓါမြာပါဒမိစ္ဆာဒိဋ္ဌိပြိတ္တိဘယ်နှပါးလဲအဘိဓါဖြစ်တယ်လေမြန်မာပြန်တော့ဟောအဘိဓါမြန်မာပြန်တော့အဘိဓါအဘိဓါဆိုတာအဘိဓါဆိုတာသူတပါးရှိနေတဲ့ဟာကိုငါဟာငါဟာဆိုပြီးတော့စိတ်ထဲမှာတကြည်ကြည်ဖြစ်နေတာအဘိဓါပဲဟုတ်တယ်မလားဖြာပါဒဆိုတာဟောဒီလူတွေငြိမ်ငြိမ်မနေဘူးဘယ်လိုဆင်းရဲအောင်လုပ်ရမလဲဖိုက်ကောင်တွေကိုဆင်းရဲပြအောင်လုပ်ထည့်လိုက်ကြကွာဟုတ်လားစိတ်ဆင်းရဲပြအောင်လုပ်ထည့်လိုက်ကြကွာအာလှုပ်ရှုပ်တဲ့နှုတ်လုံးဆင်းရဲအောင်လုပ်တော့အပြောမရချကွာရိုက်ကွာအဲ့ဒါဖြာပါဒဟုတ်တယ်မလားအဲ့ဘယ်ထဲမှာပါလဲသူတပါးကိုဆင်းရဲဖို့ပဲအမြဲတမ်းတွေးပြီးတော့ကြံပြီးတော့လှုပ်ဖို့ကြိုးစားနေတယ်ဆိုရင်အဲ့ဒီသူဖြာပါဒနှိမ့်ဆက်နေပြီဟုတ်တယ်မလားအဘိဓါဆိုတာကသူတစ်ပါးရှိနေတာတွေကိုပြိတ္တာရဲ့အတင်းကြီးလိုချင်ပြီးတော့တကြည်ကြည်နဲ့စိတ်ထဲမှာကလိကလိခံစားနေရတာအဘိဓါရပါဒဆိုတာကသူတစ်ပါးတွေကိုအမြဲတမ်းကိုယ်ဆင်းရဲအောင်လုပ်မယ်စိတ်ဆင်းရဲအောင်လုပ်မယ်ဒီမျိုးစုံနဲ့ဒုက္ခပေးဖို့စဉ်းစားနေတာဖြာပါဒပြီးတော့နံပါတ်3ကြတော့ဘာလဲလဲဘိဓါဒိဋ္ဌိပြိတ္တာရဲ့ဘာလဲလဲဘိဓါဒိဋ္ဌိပါဗျာအမှန်လားအမှန်လားပြတော့ပြည်တဲ့အဲ့တည်းပါလားပါပါဘုရားသိကြတယ်နော်မိစ္ဆာဒိဋ္ဌိနဲ့တမ္မာဒိဋ္ဌိကွဲသွားပြီဆိုရင်ပြိတ္တိဗုဒ္ဓဘာသာတွေကအကုန်လုံးဗာဒိဋ္ဌိနဲ့တမ္မာဒိဋ္ဌိဗုဒ္ဓဘာသာတွေတမ္မာဒိဋ္ဌိဆိုရင်ဗုဒ္ဓဘာသာတမ္မာဒိဋ္ဌိတွေအတွက်ကိုယ်ကိုယ်စရာပူဇော်စရာဆိုတာကဘယ်နှပါးရှိလဲဘာနဲ့ဘာကိုကိုယ်ကိုယ်တယ်လဲဖရာရေဖရာရေဟာတခြားကိုကိုွယ်ရာရှာစရာလိုသလားလိုပါဘုရားဒါဆိုရင်ဗုဒ္ဓဘာသာတွေအကုန်လုံးဖရာကိုကိုကိုွယ်သလားဘုရားကိုကိုကိုွယ်သလားဘုရားသံဃာကိုကိုကိုွယ်သလားဘုရားသံဃာကိုကိုကိုွယ်သလားဘုရားသံဃာကိုကိုကိုွယ်ကြပါသလားဘုရားသံဃာသာဓုပြိတ္တရေဖျားဆိုတာကတတ်တော်ထင်ရှားမရှိတော့ဖျားနဲ့ပြက်တနာတတ်เสียရရှိသလားရှိပါဘုရားဖျားနဲ့ပြက်တနာတတ်เสียဘာမှမရှိဘူးကျွတ်တို့ဘုရားဆောင်းမကတ်တော့စိတ်ဆိုးသလားဆိုးပါဘုရားရှိမကတ်တော့စိတ်ဆိုးပါဘုရားပြီးတော့တရားဆိုတာကလည်းပြိဿယတရားမနာလို့ခံခတ်ခံရတာရှိသလားရှိပါဘုရားတရားမကျင့်လို့တရားယောက်ကပြောရင်ပြောမယ်ပြိဿယတရားကခံခတ်တာရှိသလားရှိပါဘုရားတန်ခါဆိုတာသံဃာဆိုတာပြိတ္တရေကုထုဇဉ်လူသားတွေကနေမှဟာငါတော့လူ့အကြောင်းကိုစွန့်ခွာပြီးတော့290ခုနှစ်သိက္ခာပုဒ်ပဲဆင်မြန်းတော့မယ်ဘုအကြောင်းကိုလွတ်အောင်ယုံပြီးတော့ကရုံးတုံးလို့သင်္ကန်းပတ်တော့မယ်ဆိုပြီးတော့290သိက္ခာပုဒ်ကိုဆင်မြန်းလိုက်တယ်ဆိုတော့လည်းပဲလူသားတွေကသို့တော့သိက္ခာပုဒ်နဲ့နေတဲ့လူသားဟုတ်တယ်မလားအဲ့ဒါကိုပဲသမုတ်ထားတဲ့အတွက်သမုဋ္ဌိယဟန်လို့ခေါ်တာသမုဋ္ဌိယဟန်ဆိုတော့ဗဇက်မပါဘူးလားမျက်လုံးမပါဘူးလားနားမပါဘူးလားဟောဒီမျက်လုံးနဲ့အမြင်မတော်တာတွေ့ပြီးတော့မြင်တာတွေကိုငြိမ်ငြိမ်မနေဘူးဟောဒီပါဇက်ကပြောမိတယ်ဟောဒီပါဇက်ကြီးကပြောတဲ့အခါကျတော့ငြိမ်ငြိမ်လေးမပြောဘူးလမ်းလျှောက်ပြီးတော့ပြောတတ်တယ်ဟဲ့လားထ
ထိုင်ရင်လည်းပဲပြောပါတယ်ဟုတ်လားအပြောတွေများလာတဲ့အခါကျတော့ပြောတဲ့စကားတိုင်းကိုခင်ဗျားတို့ကျင့်တတ်တာဘယ်သူမှမစင်နိုင်ကိုကိုချင်းပြောဟုတ်လား face to face မျက်နှာချင်းဆိုင်ပြောခင်ဗျားတို့ကိုကြုတ်ကနေပြီးအခုတရားဟောနေလို့တရားမဟောဘဲနဲ့အကုန်လုံးဘာဖြစ်ပါစေလို့တုတ်ကြည့်ပါလားခင်ဗျားတို့ကျင့်တတ်မလားကျင့်တတ်ပါဘူးမလီတော့ယုတ်ကြီးနဲ့ပါးစပ်နဲ့မလိုက်တာတော့ပြောလိုက်တာတော့ဟုတ်လားကဲပြည်သားရေတန်သာဆိုတာကကုထုဇဉ်တွေကနေသိခာပုဂ္ဂိုလ်ထမ်းရွက်ထားတဲ့ပုဂ္ဂိုလ်ဖြစ်တဲ့အတွက်အကုန်လုံးမှန်နိုင်ပါမလားမှန်ပါတယ်ပါဘုရားအကုန်လုံးတော့မှားပါမလားမှန်ပါဘုရားအကုန်လုံးမမှန်အကုန်လုံးမမှားပေမဲ့ပြည်သားရေအမှန်ကြီးများမလားအမှားကြီးများမလားမှန်ပါဘုရားအမှန်ကြီးအများကြီးထမ်းနေတဲ့ပုဂ္ဂိုလ်ကိုယ့်ရဲ့ရှိတဲ့ငါးပါးလေးတောင်မလုံတဲ့ပုံကတော်တော်မှားတဲ့ပုံကိုလို့လက်ညှိုးတို့ပြောရင်ဘယ်သူလုံးမလဲတို့ပြိတ္တဘယ်နှပါးရှိလဲရှိတဲ့ငါးပါးတောင်မှပြိတ္တရင်မနေဟုတ်လားကိုယ့်ရှိတဲ့ငါးပါးကြတော့လက်ချိုးပြီးတော့မနေတွဲရတာ229သွယ်သိက္ခာပုဆင်းမြန်းထားတဲ့ပုံကိုနည်းနည်းပါးပါးမှားတာကြတော့အများကြီးထင်နေတယ်နိုင်ရန်ကိုကြက်ဥနဲ့ပေါင်းရင်နိုင်ရန်ကွဲမလားကြက်ဥကွဲမလားကွဲပါပါဗျာ။ဟောလန်ကျင်းသွားပါမကွဲခင်လေးပါပြိတ္တိကွဲတဲ့အခါကျတော့ကြက်တည်းရှိသေးလားရှိပါပါဗျာ။အေးအဲ့ဒါပဲဒါကြောင့်ပြိတ္တိတန်ခါဟာကိုးကွယ်ရာဖြစ်နေဖရာထားခဲ့တာဖြစ်တဲ့အတွက်ကြောင့်အာလောတော်ဒုဒကရမပေါင်းသူတော်ကောင်းတွေတန်ခါတရဏံခိသာမိကိုခင်လို့ရပါမလားရှိပါပါဗျာ။တန်ခါတရဏံခိသာမိပါမပါဘူးဆိုရင်တော့ဗုဒ္ဓဘာသာစစ်ပါအောင်မလားဒီတစ်ခါတစ်ခါကျတော့တို့ဘုရားဘာသာတွေကပြောရင်းဆိုရင်းနဲ့ပဲသံဃာတရဏခိသာမိဖြစ်လိုက်တစ်ခါတစ်ခါခိသာမိပါဘုရားတစ်ခါတစ်ခါနဲ့ခိသာမမိပါဘုရားလည်းဖြစ်တတ်ပါလေဟုတ်တယ်မလားအဲ့ကြတော့ဆန်တိုင်းအပီတိုင်းကိုဖြစ်တတ်တယ်ဟုတ်တယ်မလားဒီတော့သံဃာတရဏခိသာမိကိုချွတ်ချော်လာပြီဆိုရင်ရောတရဏဂုံပြည့်စုံရလားပြည့်စုံပါဘုရားတို့အညာမှာပါပဲဖြစ်ခဲ့ပြီတဲ့ပုံမြင်တစ်ခုရှိပါလေဟုတ်လားတခါတစ်ယောက်ကလှင်မောင်းပြီးဘုန်းကြီးကိုဟိုဘက်ရွာဒီဘက်ရွာလှင်းနေပို့ရတာအခုခေတ်ကျမှဆိုင်ကလေးပိုင်းပေါ်လာတာကျွတ်တော့ငငယ်အထီးပဲလှဲနေသွားတာအဲ့တော့ဘုန်းကြီးကဟဲ့ကောင်မြင်မြင်မောင်းကွာမင်းတော့ဟိုမှာတဲ့ငါကနေဆုံးမမီပဲနေလိုက်မယ်ကွာမင်းတို့လည်းငါဆိုင်နေဆက်လို့ရတာမို့ဘုန်းမရဲ့ဒီပြောနွားလေးလည်းအမြုပ်ကြီးထွက်နေတယ်မောင်းပါနဲ့ဗျာဟာမောင်းပါကွာမြင်မြင်မောင်းစမ်းမှာ7နာရီကထိုးနေပြီကွာဟာနွားလေးဟိုလိုရယ်ကိုနွားကိုချွေးရထွက်အမြုပ်ကထွက်နေတနာတော့တို့တို့မောင်းတယ်ဘုန်းကြီးမြင်ဟာငါလည်းပိုက်ကကဲကွာဆုံးမမီတော့ဖယ်စားကွာဆိုပြီးတော့နွားလေးသမားနောက်ထားတယ်ပြီးတခါကိုင်းတော့6ဟုံတိုင်းဟုံတိုင်းနဲ့မောင်းတော့နွားလုံးဟုံးနေပြီအဲ့တော့လေသမားလည်းသူ့နွားလေးကအမလေးဗျာရှော့ပါအောင်ဗျာရှော့ပါအောင်ဗျာတပြီးတော့နွားလေးအမြုပ်လေးထွက်နေပြီးသေးပါအောင်ဗျာသေးပါအောင်ဗျာဟာအလုံးချုပ်တယ်ကွာခဲကွာနွားရောလူချွားသွားတော့လားနောက်နေ့ပြီလူလည်းချနွားလည်းချလူလည်းချနွားလည်းချတော့ခါလေးလေသမားခြေစလုံးဖတ်ပြီးတော့အမလေးယတနာတပါးကဲတော့ဘွားဗျာယတနာတပါးကဲတော့ဘွားဗျာဟာဟဲ့ကောင်ယတနာသုံးပါးကြီးတပါးနှစ်ပါးတင်းတောင်းနေတယ်တပါးဆော်နေပြီဗျာကဲမို့အစီအစဉ်မရှိတော့ဆော်နေပြီဗျာအဲ့တော့ပြိလိုက်တို့ဗုဒ္ဓဘာသာတွေကလည်းဗုဒ္ဓဘာသာလို့တာပြောတာတစ်ခါတစ်ခါမကျင်နဲ့တဏ္ဍာရဏခိသာမိပျောက်ပျောက်မသွားဘူးလားဘယ်တော့မှမဖြစ်နဲ့အဲ့ရပျောက်ပြီဆိုတဲ့ကိုယ်ပဲထဲပါနေတယ်မိစ္ဆာဒိဋ္ဌိပြိလိုက်ပုဂ္ဂိုလ်ရွေးပျော်လို့ရသလားမရပါဘူးခင်ဗျာအဖွဲ့အစည်းရွေးပျော်လို့ရသလားမရပါဘူးခင်ဗျာကိုယ်နှလုံးသားထဲမှာတဏ္ဍာကိုဖယ်ရှားပြီးတော့ပြင်ပနေအဲ့ဒီပုဂ္ဂိုလ်ဘာဖြစ်နေမလဲတရားအလုံးသံဃာကိုဖယ်ရှားပြစ်မှန်းနေအဲ့ဒီတရားဘာဖြစ်နေမလဲတပွဲလုံးသံဃာကိုဖယ်ရှားပြီးတော့ပြစ်မှန်းနေအဲ့ဒီအဖွဲဘာဖြစ်မလဲအဲ့တော့ပြိဿရေဒုသရိုက်ဆယ်ပါတဲ့ကဲကောင်းတဲ့တရားလားမကောင်းတဲ့တရားလားဒါဆိုရင်အဲ့ဒီမကောင်းတဲ့ဒုသရိုက်ဆယ်ပါကိုမြတ်စွာဘုရားကရှောင်ရလို့မိင္ရကနာဆောင်ရလို့မိင္ရကနာရှောင်냐တို့တော့ရှောင်သလားဘုရားပြောသလိုပါပဲဖယားနဲ့တွေ့တဲ့အခါရှောင်ပါတယ်တရားနဲ့တွေ့တဲ့အခါကျရင်အဝေးကြီးကရှောင်ပါတယ်သံဃာနဲ့တွေ့တဲ့အခါကျတော့တခါတလေကျရင်ကိုဘက်ဒီဘက်ဆော်ပါတယ်ဟုတ်လားဒီမလုံးမိစေနဲ့ဒါကြောင့်ပြောချင်တာကအကုသို့မကောင်းမှုဆိုတာလည်းသိတယ်ဆင်းရဲတဲ့အကျိုးကိုပေးမယ်ဆိုတာလည်းသိတယ်ဒီဘဝနဲ့ဒီအကျိုးတွေကခံရနိုင်တယ်ဆိုတာလည်းသိတယ်ဘဝတန်ត្រာမှာလည်းနေကြတဲ့ဘဝရောက်မယ်ဆိုတာလည်းသိတယ်လူဟာပြိတ္တအတ္တရှိတမ်းတင်တာများတယ်အနတ္တအနတ္တလို့ဘုရားကလည်းဟောခဲ့တာဗုဒ္ဓဘာသာတွေအားလုံးကဟာအနတ္တအနတ္တငါမပိုင်ဘူးအစိုးမရဘူးဆိုပြောနေတာလူတော်တော်များများနှလုံးသားထဲမှာအတ္တလောဘတွေပဲများနေတာ
ငါဟာငါငါပိုင်နဲ့ငါပိုင်နဲ့နာမတောင်းနဲ့မပြီးဘူးနာမတောင်းနဲ့မပြီးဘူးပြိတ္တိုင်းနာမတောင်းနဲ့မပြီးဘူးဆိုတာကြီးကိုအတင်တောင်းတဲ့အခါကျတော့ဒေါသမဖြစ်ဘူးလားအဲ့ဒီဒေါသဖြစ်လာပြီဆိုတဲ့အခါကျတော့ဩဒေါသနောက်မှာဘာပါလာလဲမောဟပါလာပြီမာနရောပါမလာဘူးလားလောဘကြောင့်ဒေါသဖြစ်လာတော့ကြမ်းတမ်းတဲ့စိတ်တွေဝင်လာပြီးဒေါသအထာနာသနာတိဒေါသဓမ္မနာပတ္တိဒေါသများလာရင်ဒီဘဝအကျိုးဘဝတန်တရာအကျိုးရှိတာမရှိတာဘာမှမသိတော့ဘူးဒီဘဝမှာတရားသလားမတရားသလားဆိုတာဘာမှမသိတော့ဘူးတဲ့ဒေါသမှွန်လာရင်ပြိတ္တကြောက်เสียမကောင်းဘူးလားကိုယ်ကိုယ်တိုင်မဖြစ်ဘူးလားအဲ့ဒါပဲပြိတ္တရဲ့သောတာမွန်လာပြီဆိုတဲ့အခါကျတော့ညီကိုချင်းလည်းခြားတာပါပဲ။သာမီးရင်းလည်းခြားတာပါပဲ။အေးသာမီးရင်းညီကိုတွေခြားကြတယ်လို့ဘုန်းကြီးနဲ့လည်းပဲယံဖြစ်တာပါပဲ။မဖြစ်ဘူးလား။မှန်ပါဗျာ။ပင်ကိုစိတ်ကိုဒေါသပေါင်းလိုက်တော့ဒေါသခိုင်းလိုက်တာပြိတ္တာကြီးမောဟပါပါမသွားဘူးလား။မှန်ပါဗျာ။မောဟအမှန်အမှန်အကောင်းဆုံးမသိတဲ့အခါကျတော့ဘုန်းကြီးလည်းမသိဘူး၊ဘုရားလည်းမသိဘူး၊တရားလည်းမသိဘူး၊အဖေလည်းမသိဘူး၊အမေလည်းမသိဘူးပြိတ္တာတုတ်ဆရာကြီးတုတ်ခြားဆရာကြီးခြားဆော်ဆရာကြီးဆော်ထဲလိုက်တဲ့အခါကျတော့ဘယ်ရောက်မလဲ။ပြရောက်မလဲပြရောက်ပါဗျာဒါဆိုရင်ပြိတ္တာရဲ့အထက်ကိုသွားမှလားအောက်ကိုဆင်းမှလားအောက်ကိုဆင်းပါဗျာအခုကြည့်လိုက်ပြိတ္တာရဲ့ဒီဝဒက်အခုဘယ်မှာရှိနေအောက်ပါဗျာခက်တီဒီနေအောက်မှာဘယ်ရောက်မှာဟမ်ကဲဒီဝဒက်ဆိုတာပြိတ္တာရဲ့နင်းနေရရဟောရလားဟုတ်ပါဗျာဘယ်ရမုံရွာလားဘယ်ရလဲဒီဝတ္တပြိဿယမျက်စွာဘုရားနဲ့လူလူဆွေမျိုးဆိုင်ရောက်ဘတော်တော်စီမျက်စွာဘုရားနဲ့အမျိုးအရင်းကြီးရောက်ဘတော်ဖြစ်ပါလျက်ကနေဒီဘက်ကဆိုင်ညီကိုလည်းတော်သေးတယ်ညီကိုလည်းတော်တယ်ရောက်ဘတော်လည်းတော်ပါရဲ့ကနေမျက်စွာဘုရားနေမှာဘုရားရာထူးလိုခြင်းတဲ့အခါကျတော့တိတိကြီးနဲ့လွန်ကျူးလိုက်တာမျက်စွာဘုရားကိုဒီဝတ္တပြစ်မှားလိုက်တာမျက်စွာဘုရားရဲ့ချိန်မတော်မှာဘာဖြစ်သွားလဲဘယ်နေရာမှာဘယ်နေရာမှာဖြစ်တာလဲရာဇကျူတောင်တိကရသော်ဘုရားလက်သံဃာတွေတက်စီပြီးတော့ဆောင်းငံကြွလာတဲ့ချင်းကဲဂေါရမမြန်မြန်ဒီမယူမဒင်းဒီမငါဘုရားရာလူရမှာဆိုပြီးတော့မလေးတိုင်းကြောင်မောင်းဆင်ပြီးတော့ပြစ်ထဲလိုက်တာရသော်ဘုရားရဲ့အသက်ကိုရန်ရှာလို့မရပြီနဲ့ချိန်မတော်တော့သူစိတ်တည်သွားပြီမလေးတိုင်းအဲ့ဒီချင်းမတော့သွေးစိမ့်တင်လိုက်တဲ့ဒေဝတာရဲ့အကုသိုလ်ကြီးဟာတိလို့လွန်တိရဲ့နဲ့လွန်ကျူတာလားမတိလို့လွန်ကျူတာလားတိရဲ့နဲ့လွန်ကျူတာပါဗျာ။တရားစင်းစားတိရဲ့နဲ့လွန်ကျူတာလားမတိလို့လွန်ကျူတာလားတိရဲ့နဲ့လွန်ကျူတာပါဗျာ။ဒေဝတာယဟန်ဖြစ်နေပြီဟုတ်လားတိတယ်တိပေမဲ့ပြိတ္တာရဲ့လွန်ကျူလိုက်တဲ့ပြဿနာကိုရှာလိုက်ရင်လူချင်းနဲ့ဖျားရာဒုက္ခကိုရဖို့ရန်အတွက်လောဘကခိုင်းနေတယ်ဒေါသကခိုင်းနေတယ်မောဟကခိုင်းနေတယ်ဆိုတဲ့အခါကျတော့လောဘဒေါသမောဟမှွန်လာရင်ဖျားတော်မှပြိတ္တညင်ညင်နေလို့ရတယ်။မရပါဘူး။မရဘူး။ဒီကြိမ်ပဲဒေဝရဲနဲ့ပေါင်းလိုက်ပါတယ်ဆိုတဲ့အဇတသမင်းလည်းကြည်လိုက်ပါဦး။အဇတသဟာရှင်မင်းရဲ့သားလားအယက်တည်းကတာမန်လူရဲ့သားလား။ရှင်မင်းရဲ့သားပါဗျာ။အဖေကလည်းသောတာပန်။သောတာပန်အဖေရဲ့သားဖြစ်ပါလျက်ကနေအချိန်တိုင်နဲ့ရှင်မင်းဖြစ်ကိုဖြစ်မှတိပါလျက်ကနေဒီရှင်မင်းရဲ့ယာဓုမရမှာဆိုတာတစ်မျိုးနောက်ကြမှာဆိုတာတစ်မျိုးနဲ့ဘု து ပြန်တတ်တယ်။ရှင်မင်းပြန်တတ်ပါဗျာ။ကဲ၊မှွန်လာရင်ကြောက်စရာမကောင်းဘူး။ကြောက်ပါမယ်ဗျာ။အဖေဆိုတာလည်းသိတယ်အဖေမေတ္တာလေးလည်းသိတယ်။လောဘကအတင်းကိုရှင်မင်းယာဓုငန်းငန်းတက်မှတ်မောလာတဲ့အခါကျတော့အဖေလည်းပဲဆော်ထဲလိုက်တာပါပဲ။ဒါကြောင့်ဒေါသောအထာနာသာနာတိဒေါသောဓမ္မနာပတ္တိ။ဟုတ်လား။ဒါကြောင့်ပြိဿယအဲ့ဒီစကားလေးနှလုံးကိုပဲဦးဇင်းကဒီကနေ့သံမာလာစုံမာလာလို့မေးတာတို့ပြိဿလိုက်ပြီးတော့ဆိုမယ်ကုသိုလ်ဆိုတာကုသိုလ်ဆိုတာစီပမစီပမအဘောသံတတ်သည်အဘောသံတတ်သည်ကုသိုလ်ဆိုတာကုသိုလ်ဆိုတာစီပမစီပမအဘောသံတတ်သည်အဘောသံတတ်သည်ပြိတ္တရေကုသိုလ်ဟာစီလိုပဲကုသိုလ်ဟာဘာနဲ့တူလဲပြိတ္တရေမြေအိုးကြီးတလုံးထဲမှာသောဘက်စီအိုးတွေထည့်ပြီးတော့အဲ့ဒီမြေအိုးကြီးရေထဲကိုပြစ်ချလိုက်ပါရေအိုးကြီးမြုပ်မလားပေါ်မလားရေအိုးကြီးမြုပ်သွားလိုက်တာပြိတ္တရေဘယ်အထိမြုပ်မလဲရေရဲ့ကြမ်းရဲ့အထိမြုပ်သွားလိမ့်မယ်သို့တော့
ကြီးအိုးထဲမှာဘာတွေထည့်လိုက်တာစီတွေထည့်လိုက်တာထောပတ်စီအိုးတွေထည့်လိုက်တဲ့အခါအဲ့ဒီမြုပ်သွားတဲ့ရေအိုးထဲမှာပဲကြီးစီတွေနေနေသလားအပေါ်တက်လာသလားအပေါ်တက်ပါဘူးခင်ဗျာစီရဲ့သဘာဝသည်အောက်မှနေသလားအပေါ်မှနေသလားအတုတရားလက်တဲ့ရည်ရဲမှာပဲချလိုက်စမ်းပါပြိတ္တရဲ့စီဆိုတဲ့သဘောကအချိန်တန်တဲ့အခါကျတော့အပေါ်ကိုပြန်ပြီးတော့တက်လာတာပါဟုတ်တယ်မလားဒီအဲ့ဒီဥပမာလိုပဲအာလုံသောဒုဒဂရမပေါင်းသူတော်ကောင်းကြီးယာထားတဲ့ဟောဒီခန္ဓာကိုယ်ကြီးဒီညီအိုးကြီးနဲ့အလုံးလိုတူပါတယ်ပြိတ္တရဲ့ယာထားတဲ့ခန္ဓာကိုယ်ကြီးဘာနဲ့တူမြေအိုးကြီးနဲ့တူရင်တူ냐တော့လေဟောဒီမြေအိုးကြီးကိုရှေ့သာကြည့်လဲလဲလှအောင်နောက်ကကြည့်ရင်လဲလှအောင်ဘေးကကြည့်ရင်လဲလှအောင်ပတ်လိုက်ထုံလိုက်ရတာနေတိုင်းနေတိုင်းမြေအိုးကိုတမနေဘူးလားမနေပါဘူးခင်ဗျာဟောကိုကိုကိုရှေ့အိုးမြန်ထင်းနေရလားဘာအိုးလဲမြေအိုးပါခင်ဗျာမြေအိုးပါပြိဿဘာဖြစ်လို့မြေအိုးလို့ပြောတာလဲဆိုရင်မြေအိုးကွဲသွားရင်အဲ့ဒီမြေအိုးပဲကိုတင်းထားတဲ့လူအိုးချံကွဲတင်းတဲ့လူရှိလားအကယ်၍ရွှေအိုးကြီးသာဆိုလို့ရွှေအိုးကြီးကွဲသွားရင်ပြီးတော့ကျွတ်တော့ခမားတို့ရင်အတူနေစဉ်တုန်းကတော့ဒါရီသမီးတွေမြည်တယ်နေနေမယားတွေလည်းပျော်လိုက်ကြတာ तू မရှိရင်ငါမဖြစ်သလိုငါမရှိရင် तू မဖြစ်သလိုအဖေမင်းမရှိရင်ငါတို့မဖြစ်သလိုငါတို့မရှိရင်အဖေမင်းမဖြစ်သလိုထင်ကြတာဒီမြည်အိုးကြီးသေသွားပြီဆိုတဲ့အခါကျတော့ပရိသတ်ရဲ့ကိုယ်အလောင်းကြီးကိုသားရည်သမီးတွေကချစ်လို့အဖေမင်းအလောင်းကိုမခွင့်နိုင်လို့ဆေးစိမ်ပြီးအိမ်ပေါ်မှာတင်ပြီးတော့ပူဇော်ထားတဲ့ဆိုတဲ့အိမ်ရှိသလားရှိပါဘူးခင်ဗျာ။ဒါအဲ့ကြောင့်ရွှေလားမြေလားရှိပါဘူးခင်ဗျာ။အစားတော့အမေမရှိရင်မဖြစ်ဘူးလို့မပြောဘူးလားရှိပါဘူးခင်ဗျာ။နှစ်ရက်တောင်မထားဘူးဟုတ်လား။အဲ့ဒီမြေဝကြီးကပရိသတ်ရေညှိနေလို့ပဲမလှတဲ့အပုံတွေအရင်ဆင်းလာပြီဆိုရင်မြန်မြန်ခေါ်မှာဟုတ်လားဒီတော့ကျွတ်လို့ရထားတဲ့ခန္ဓာကိုယ်ဟာမြေအိုးလားရွှေအိုးလားမြေအိုးပါဗျာမြေအိုးဆိုတော့လည်းပဲပြိတ္တအိုးမှန်ရင်ထဲလို့မရဘူးလားမရပါဘူးမြေအိုးလို့ထင်မြင်တရားညာတော့လည်းမြေအိုးဟုတ်ပင်ဟုတ်ညာတော့လည်းပဲမြေအိုးထဲမှာထောပတ်စီထင်ရင်လည်းရတာပါပဲတဲ့ဒါကြောင့်မြေအိုးနဲ့တူတဲ့ဟောဒီခန္ဓာကိုယ်ကြီးကိုနေ့စဉ်နေ့တိုင်းကာယကံဝစီကံမနောကံမှာသောဘစီဦးနဲ့တူတဲ့ကုသိုလ်ကောင်းမှုတွေများများထင်ထားရင်ပြိဿရေဘာတွေထည့်မလဲခန္ဓာကိုယ်မြေအိုးကြီးတဲ့ကိုနေတိုင်းထည့်ရမှာကဘာတွေထည့်မလဲအဲ့ဒီကုသိုလ်တွေကဒုပရိသတ်ကိုဖယ်ဖို့ပေါ့မလဲကုသိုလ်ဆိုတာစိပ္ပမပြိဿရေဖယ်သွားမလဲအပေါ်ဆန္ဒတိဒီတော့ကုသိုလ်ဟာစီလိုပဲဒုပရိသတ်ကိုပဲပို့မလဲမြေအိုးနဲ့တူတဲ့ဟောဒီခန္ဓာကိုယ်ကြီးမှာကာယကံဝစီကံမနောကံကုသိုလ်ကံအကောင်းတွေများထည့်ထားပြီဆိုရင်ဒုပရိသတ်ပြုလိုက်တဲ့အဲဒီကုသိုလ်ကံအကောင်းတွေကလူချမ်းသာ၊နတ်ချမ်းသာ၊ပြမချမ်းသာ၊နိဗ္ဗာန်ချမ်းသာလို့ခေါ်တဲ့အပေါ်ကိုပဲဆန္ဒလို့ပြီးမှာပါတဲ့မြေအိုးကြီးနဲ့တူတဲ့ခန္ဓာကိုယ်သီလို့ပျောက်ပြတ်သွားပြီမဲ့ကုသိုလ်ဆိုတာဘယ်ကိုပို့မလဲဒါကြောင့်ပရိသတ်ရေသံမာလာစုံမာလာဆိုတာဒီအချိန်မှာလူတိုင်းစဉ်းစားဖို့မကောင်းဘူးလားမှန်ပါဗျာကိုကိုကဆံနေတဲ့ပုဂ္ဂိုလ်လားဆိုတာစဉ်းစားပါဆံကတော့ဆံနေတဲ့ပရိသတ်ရေဆန္ဒကလည်းပဲနှိမ့်နေတဲ့ဆိုရင်နှိမ့်နေဥမ္မာဒီတော့ငါဟာဆံနေတာလားစုံနေတာလားသံမာလာစုံမာလာလို့ကိုကိုကိုမေးဟုတ်လားပရိသတ်ရေဘုရားဘာသာရှင်ဖြစ်ပြီးတော့ဆံမနေဘဲနဲ့စုံနေတဲ့လူတွေမများဘူးလားဒီဒါကြောင့်တိုက်ဆိုအာကုသောဟာအာကုသောဟာကြောက်ပမာကြောက်ပမာအောက်မှာမြုပ်သွားသည်အောက်မှာမြုပ်သွားသည်အာကုသောဟာအာကုသောဟာကြောက်ပမာကြောက်ပမာအောက်မှာမြုပ်သွားသည်အောက်မှာမြုပ်သွားသည်အာကုသောဟာဘာနဲ့တူလဲမြေဝိတောကိုပြိတ္တရေအထက်မှာကြောက်ခဲတွေထည့်ပြီးတော့ရေထဲကိုခြာရင်မြုပ်နိုင်မမြုပ်နိုင်အဲ့ဒီမြုပ်သွားတဲ့ရေအိုးကြီးထဲမှာဘာတွေထည့်လိုက်တာပြန်ပေါ်ပါအောင်မလားပေါ်ပါဘူးဗျာဘာဖြစ်လို့လဲဘာဖြစ်လို့မပေါ်တာကြောက်ခဲကပေါ့တဲ့သဘောလားလေးတဲ့သဘောလားဒီတိုင်းပဲပြိတ္တရေမြေဝိနဲ့တူတဲ့ဟောဒီခန္ဓာကိုယ်ကြီးထဲမှာ
အကုသိုလ်ကာယကံဝစီကံမနောကံနေထည့်လိုက်မယ်ဆိုရင်လေးမလားပေါ့မလားလေးမယ်လေးတဲ့အတွက်ကြောင့်အဲ့ဒီအကုသိုလ်ကဖေအထိခေါ်သွားမလဲကြောက်ခဲရေကနေပြန်ပြီးတော့မပေါ်တော့သလိုပါပဲမိမိပြုလိုက်တဲ့အဲ့ဒီအကုသိုလ်ကာယကံဝစီကံမနောကံတွေကဟိုးအောက်ကိုမြုပ်သွားမှာငရဲလည်းရောက်ရင်ရောက်မယ်တရိစ္ဆာန်လည်းဖြစ်ရင်ဖြစ်မယ်ပြိတ္တာလည်းဖြစ်ရင်ဖြစ်မယ်အသူရကဲဘဝလည်းရောက်ရင်ရောက်မယ်မနစ်နာဘူးလားမနစ်နာပါဘူးခင်ဗျာဖျားစစ်တရားစစ်သံဃာစစ်ရှိတဲ့ခေတ်ကြီးထဲမှာလူဖြစ်ပါရဲ့ခင်နဲ့လူဘဝကပြန်သွားပြီးလူဘဝလေးတောင်ပြန်မလာနိုင်ဘူးဆိုရင်နှမျိုးစရာမကောင်းဘူးလားမကောင်းပါဘူးခင်ဗျာဒါကြောင့်အကုသိုလ်တွေကိုသိလဲသိကြပါတယ်အကျိုးကိုလည်းသိကြပါတယ်ဆင်းရဲမှန်ကုန်လည်းယုံကြပါတယ်ဘာဖြစ်လို့အဲ့ဒီအကုသိုလ်တွေကိုစိတ်လိုက်မှန်ပါနဲ့လုံနေရတာလေစဉ်းစားဖို့မကောင်းဘူးလားပြောကိုကိုကိုပြန်ပြီးငါဟာဆန်တက်နေတဲ့ပုံကိုလားစုံဆင်းနေတဲ့ပုံကိုလားလို့စဉ်းစားဖို့မကောင်းဘူးလားမှန်ပါပါဘူး။အခုဒုစရာကြောက်ပါမအောင်မှမြုပ်သွားတဲ့သဘောတိုင်းမှာပဲအေးမိမိတို့ရဲ့ဘဝမှာလည်းအခုဒုကာယကံဝစီကံမနောကံတွေများများကြီးစုထားရင်ဟိုးအောက်ကိုပဲမြုပ်သွားလိမ့်မယ်။ဘယ်တော့မှစုမတောင်းနဲ့ဘယ်တော့မှမရပါဘူး။ရပါမလား။မရပါဘူး။ကြည်မာတဲ့အကုသိုလ်ကံကြီးကိုလွန်ကျူးလိုက်တဲ့အစာတသက်ပြိဿရအခုပဲရောက်နေတယ်။ဘယ်ရမှာအံ့ဩဖို့ကောင်းတယ်နော်။လွန်ကျူးတော့ကလွန်ကျူးလိုက်ပြီမဲ့ဟာအဘက်ဖြေတဲ့အနေနဲ့မဖြစ်ဘူးငါတော့အဖြစ်တတ်မိပြီကုသိုလ်တော့ရအောင်ပြန်လုပ်အောင်မပဲဆိုပြီးတော့မြတ်စွာဘုရားသာသနာကြီးကိုဟာသွားဆန်နေရောစီရရောဆက်ပြားရရောဝတ္ထုငွေကြီးရောပြုတ်စီရောလှူလိုက်တာအစာတသက်ဟုတ်လားပထမတန်ခါလာတင်ခဲ့တာဘယ်သူတင်ခဲ့တာအဇာတသက်ပြိဿယအဇာတသက်ထောက်မှလို့သာသနာမှာကိုတော်လီချမ်းချမ်းသာသာတော့ဖြစ်သွားနိုင်တာရက်စွာဘုရားကဘလောက်ဣဒရမေးလေပုထုဇဉ်ကြီးရဲ့တရားတရားထဲမှာတဲ့ဒီကောင်အဇာတသက်တရားတရားအကောင်းဆုံးပဲလို့ကိုဣဒရပေးခဲ့တာကုသိုလ်တွေတော့ပြတ်မလို့ဘူးလားဘုရားသားတော်သံဃာတော်ရှင်ပြတ်တည်းဆွမ်းမပင်မရအောင်ဆွမ်းလဲလူမယ်အာယုံသွန်းနေသောနေ့အစဉ်ပြောင်းပင်းလဲလူအောင်မယ်အားသာဆိုရင်လည်းတပည့်တော်တို့ကအိုင်အိုဒစ်အဟောပေါင်းသာကိုလှူအောင်မယ်ဟုတ်လားပရိသတ်ရဲ့ပယုတ်စီကသာလှူအောင်မယ်ဆိုပြီးတော့ဇာတတလှူရန်ထောက်ပံ့လိုက်တာသို့တော့ဘလောင်းပဲလှူလှူလွန်ကျူးထားတဲ့အကုသိုလ်ကြီးကကြီးသလားသေးသလားကြီးပါရဲ့ဗျာအဖေကလည်းဖြစ်ပြန်လေသောတာပန်အဖေကလည်းဖြစ်နေပြန်လေတရားဓမ္မပြည့်စုံနေတဲ့အဖေကြီးကိုသီအောင်တက်လိုက်တဲ့ဇီယဇာတသက်ဘာနဲ့မှမဖုံးနဲ့တဲ့လောကဥပမာရှိပါတယ်ဆင်သေးကိုလုံမမလားလုံပါဘူးဗျာဒီကောင်ဇာတသက်ဒီတိုင်းဖြစ်မနေဘူးလားဖြစ်ပါဘူးဗျာဖုံးမနေနဲ့မရဘူးဟုတ်လားအတုံလုံးတိကုန်ဟုတ်လားဟုတ်လားအဲ့တော့ပြိတ္တရေဇာတသက်အကုသိုလ်ကြီးကိုတိတိနဲ့လွန်ကျူးလိုက်တဲ့လွန်ကျူးလိုက်တဲ့အကုသိုလ်ကြီးကကုသိုလ်မှန်သမျှအကုံလုံးနဲ့ဖုံဖုံးလို့ရလေလားမရဘူးဒီတော့ဖုံးတဲ့ဘဝလည်းရောက်เสียမလို့အောင်အစတဲ့ကတတိလေးနဲ့ထိန်းလိုက်ဒေါသလေးထိန်းလိုက်မဖြစ်စေနိုင်မဖြစ်ရဘူးဟုတ်တယ်မလားကိုယ်လည်းပဲချမ်းသာတယ်သူတစ်ပါးလည်းချမ်းသာတယ်ကိုယ်လည်းပဲအကျိုးရှိတယ်သူတစ်ပါးလည်းအကျိုးရှိတယ်အဲ့ဒါကိုကုသိုလ်လို့ခေါ်မယ်ကိုယ်တော်လည်းအပြစ်ကင်းတယ်သူတစ်ပါးလည်းအပြစ်ကင်းတယ်ကိုယ်လည်းချမ်းသာတယ်သူလည်းချမ်းသာတယ်အစတဲ့ကဒါကုသိုလ်ဆိုတာသိရတယ်ကုသိုလ်ပဲလုပ်ဖို့အကုသိုလ်မလုပ်လို့ရှိရင်နောက်တဲ့ဒီဓာမျိုးတွေလုပ်နေစရာလိုသေးလားလုပ်ပါပါဘုရားဒီတိုင်းပဲပြိတ္တရေဒေဝဒတ်ဆိုတဲ့လူလည်းကြည့်အောင်ဟုတ်လားဒေဝဒတ်ဘုရားကိုအမျိုးမျိုးလုပ်လာတာဘုရားကိုလည်းသွေးစင်းတင်အောင်လုပ်တယ်ဟာဘုရားတော်သွေးစင်းတင်အောင်လုပ်တော့ပြီးပြီလားမပြီးသေးဘူးရှိနေတဲ့တန်ခါးတွေကိုအကုန်လုံးမကွဲကွဲအောင်ကိုယ်တော်ဟာကိုတော်ဘုရားကိုတော်တို့ဘုရားများဘာဘုရားလုံးမနေနဲ့ကိုတော်ဟိုကိုတော်တို့ဘုန်းကြီးဟာအဲဘုန်းကြီးကလည်းလုံးမနေနဲ့ဘာတပည့်တော်တို့ကလာဒေဝဒတ်လက်ပတ်ပြီးတော့တန်ခါအသင်းခွဲလိုက်တာကွဲမသွားဘူးလားကွဲသွားတယ်တန်ခါအသင်းခွဲတဲ့အကုသိုလ်ကံကြီးလွန်ကျူးလိုက်တော့ပြိဿရင်တန်ခါဘေဒကကံဆိုတာကြောက်စရာမကောင်းဘူးလားမာတုဃာတကအဘိသတ္တကံပိတုဃာတကအဘိသတ္တကံဟောလောဟိတုပ္ပါဒကယဟနာကိုသွေးစိမ့်တယ်အောင်လောဟိတုပ္ပါဒကရသော်ဘုရားကိုသွေးစိမ့်တယ်အောင်လုပ်တဲ့ကံဟောအရဏ္ဍကတကယဟနာကိုတတ်တဲ့ကံသံဃဘိတကသံဃကိုညှို့ညွတ်နေတာအသိခွဲတဲ့ကံအကုသိုလ်တွေစုမနေဘူးလားစုနေတဲ့အကုသိုလ်တွေတစ်ချင်းတစ်ချင်းနဲ့ဘာသာတရားရဲ့အဆုံးအမနဲ့တွေ့လာတဲ့အခါကျတော့ကြောက်လာတယ်ဟာသွားပြီ
ငါအဲ့ဒီတော့ငါတော့ယာဒုလိုရင်းလုံးလုံးအတင်းကိုပေါက်တက်ရလုံလိုက်တာဖះကိုလည်းပဲငါသွေးစင်းနေအောင်လုံးမိပြီတန်ခါးရင်းညှို့တာလဲငါအသင်ခွေအောင်ခွေမိခဲ့ပြီအောင်မလေးငါအာဟုသောကံကြီးကဒုက္ခရောက်တော့မယ်လို့ကြောက်စိတ်တွေဝင်လာပြီဆိုတဲ့အချိန်ကျမှဟာငါ့ကိုဖះဆာလိုက်ဖို့ပါကွာငါဖះကူးရစီဖះစီမှာရှိသမျှအจิตတွေကတော့ဖះစီဆိုပြီးတော့လိုက်ဖို့ခိုင်းတာမခိုင်းဘူးလားခန်းတင်ပေါ်ကနေအောက်လဲဆင်းလိုက်ရောပြိတ္တရေမြေကြီးနဲ့ခြေတော်နဲ့ထိတော့ဒီဝရက်ရှာလို့ရသေးလားရပါဘူး။ဘယ်ရောက်သွားလဲ။အရှင်လက်နဲ့မြေမျိုးသွားတာအလောင်းတော်မကြံဘူးပြိတ္တရေဒီကနေ့မယောရင်သွားကြည့်ဒီဝရက်မြေမျိုးတဲ့နေရာအိန္ဒိယနိုင်ငံမှာရှိတယ်။ဟုတ်လား။ဒီတော့ကြီးမားတဲ့အကုသိုလ်ကံကြီးတွေမဖြစ်အောင်ပဲကြိုးစားရမယ်။ဖြစ်ပြီးမှဟိုဟာနဲ့ဖုံးတရားနဲ့ကွယ်ရပါမလား။ဘုရားကသာတကတွေအများကြီးရှိပါတယ်ဟုတ်လားအဲ့တော့တရားနာပရိသတ်ပေါ်သူတော်ကောင်းနေကိုယ့်ကိုယ်ကိုမနှုတ်ခင်မှာစဉ်းစားဆင်ခြင်ငါလုံးတဲ့အလုံးဒီကုသိုလ်လုပ်ငန်းဖြစ်နေသလားအကုသိုလ်လုပ်ငန်းဖြစ်နေသလားခေါ်တာကိုလုပ်လိုက်ရင်ငါဒီအပေါ်ကိုဆံပါလားအောက်ကိုဆုံးသွားမလားလို့ကိုယ့်ကိုယ်ကိုဆင်ခြင်စမ်းပါမဆင်ခြင်လိုက်တာနဲ့ပရိသတ်ရေဖယ်ထဲပါသွားမှာတို့ပရိသတ်ကဆံပါလားဆုံးပါလားသမာဆန်နေဆိုတရားရှိအဲ့ဒါတွေမကုတော့ဘူးပေါ့ဟမ်ဒါတွေလုံးဝမလားသမာဆိုရင်အကုသိုလ်တွေမလုံးနဲ့ပေါ့ဟုတ်တယ်ပေါ့လားပါဇက်ကသမာလို့ပြောနေတယ်ပြိဿာကြီးလှုပ်ရှားတယ်လှုပ်ပြီးမှတော့မဆန်နဲ့မရတော့ဘူးညာသေးရလားစောစောတွေကမလုံးမိအောင်ပဲကြိုးစားလှုပ်ပြီးမှကဟာကတော့လုံပြီးသွားပြီနည်းနည်းလေးတတလှုပ်လိုက်အောင်မယ်ဆန်လေးတော့လှုပ်မယ်ဆီလေးတော့လှုပ်မယ်ဆက်ပြားလေးပဲလေးတော့လှုပ်သွားမလို့လားမရတော့ဟုတ်လားတခုတော့ရှိတယ်ပရိသတ်ကြီးကားလေးပါလေးလှူရင်တော့လှူပေါ့ဟုတ်လားအဲ့ဒါဆိုတော့ပြန်ပြန်ပြေးလို့ရဟုတ်လားဟမ်အဲ့တော့ပြောချင်တာကသံမာလားစုံမာလားဆိုတော့ဘယ်သူ့ကိုမေးတာအပြန်လာပြီခင်ဗျားတို့ကလည်းခင်ဗျားတို့ကမေးကျုပ်ကလည်းကျုပ်ကိုကျုပ်မေးရမှာပဲဆန်ရင်ဆန်တဲ့အလုပ်ကိုလုပ်ရမယ်စုံရင်စုံတဲ့အလုပ်ကိုလုပ်ရမယ်အဲ့တော့တော်တော်များများကအခုဆန္ဒတွေလုပ်နေမလားစုံတာတွေလုပ်နေမလားဒီနေရာကအလုံများဆုံးလဲတဆွေးပဲမျိုးချဟုတ်လားပြုံးရဒါပဲတော်ပြီပြောရင်သီးမျိုးချရင်သဘောပေါက်ဟုတ်လားတစ်ခါတစ်ခါဝါးစားနေရတာတွေအများကြီးပဲဟုတ်လားဟမ်အဲ့တော့ပြိဿကြီးဘသူတွေဆန်လို့ဘသူတွေစုံစုံနဲ့ကိုမပါဖို့လိုအပ်ပါလေသိအရေးကြီးတယ်ဟုတ်လားအလုံးတော်သုဒ္ဓရမပေါင်းတော်ကောင်းနေဆံမယ်ဆိုရင်တော့ဆံတဲ့အလုပ်ကိုမြန်မြန်လေးလုပ်ပါစုံရင်လည်းဆိုရင်တော့စုံတဲ့အလုပ်ကိုမြန်မြန်လေးလုပ်ပါအဲကြောင့်မြတ်စွာဘုရားစကားတွေဟာအကျိုးမဲ့ထားခဲ့တာမဟုတ်ဘူးအားလို့ဟောခဲ့တာမဟုတ်ဘူးလောကလူသားတွေဖြစ်ကိုဖြစ်နိုင်တဲ့လုံကိုလုံကျူးနိုင်တဲ့အရာတွေကိုစောစောစီးစီးရဘုရားကညွှန်ပြပေးတာမလုံနဲ့မလုံနဲ့ဘုရားခိုင်းပြီးသားဟုတ်တယ်မလားဒါကဘုရားခိုင်းကြတယ်သိချင်မှသိမှတရားမှမနာပဲနဲ့တရားနာကြလားသာသိကြလားသိကြပါဘူးဘုသူ့ပေးတာတော့ဩတရားနာကြတယ်ဆိုတော့သိမှတရားမနာရင်တော့ဘယ်သိမလဲတရားမနာတော့ခွန်ကြီးလည်းမသိဘူးဘုရားလည်းမသိဘူးတရားလည်းမသိဘူးနာကျင်တဲ့တရားကြောင့်လည်းနာပါလေဟုတ်လားနာကျင်တဲ့တရားကြတော့မနာဘူးလားနာတယ်ဒါကြောင့်ပြိတ္တရဲ့အကုသိုလ်ရဲ့စွာအားနဲ့ကုသိုလ်ရဲ့စွာအားသဘောပေါက်ပြီနော်ကုသိုလ်ဆိုတာစိပ္ပမအပေါ်ဆန်တတ်သည်အကုသိုလ်ဟာကြောက်ပမအောင်မှမြုပ်သွားသည်ဒါကြောင့်အပေါ်ကိုဆန်တတ်ခြင်းလေဆိုရင်ကုသိုလ်ကိုများများကြီးပြုပါအောက်ကိုဆင်းခြင်းလေဆုံးခြင်းလေဆိုရင်တော့အကုသိုလ်တွေလုပ်ပါသိရနေလေလွန်ကျူးနေတယ်လွန်ကျူးပြီးမှအဘမဖြေနဲ့မရတော့ပါဘူးဟုတ်လားအေးဒီမှာခုပြောပြောနေတဲ့လူလေးပါဇက်ကစကားတခုံးကိုလည်းကျုပ်ကမကြိုက်ဘူး။ဘာလဲဆိုဖုံးဖုံးရဲ့ဖုံးဖုံးလို့ပြောတဲ့ကံကံရဲ့အကျိုးဆိုတာဟုတ်ကောဟုတ်ရဲ့လားလေ။ကျုပ်ကလည်းအဲ့ဒါကြောင့်ဒီတရားဟောရတာ။ကံကံရဲ့အကျိုးကဟုတ်ကောဟုတ်ရဲ့လားဆိုဘုရားတော်မှားနေတယ်လို့လို့ပဲ။နေပါခင်ဗျာဘာဖြစ်လို့အဲ့လိုပေးတာလဲဆိုဖုံးဖုံးဒီတော့အကုသိုလ်ကံရင်လွန်ကျူးနေတဲ့လူမျိုးဘုရားကလည်းမရိုက်ဘူးလားမသိဘူး။အဘယ်မှာလဲဆိုဘယ်ခင်ဗျားတို့ရောမှာရှိလို့လားလို့ကျုပ်တို့ရှင်မှာရှိပါဘူးလို့ဟုတ်လား။ဘာလို့လဲ။ကဲအကုသိုလ်ကလွန်ကျူးတဲ့လူကိုဘုရားကမရိုက်လို့တဲ့သူကမကြည်နဲ့ဘူးတဲ့ကံကံအကျိုးမယုံဘူးတဲ့ဩတက္ကမကြီးရဲ့လို့အကုသိုလ်ကံဆိုတာလဲလွန်ကျူးပေမဲ့အတိတ်ကကုသိုလ်ကံအာကောင်းသေးတယ်ဆိုရင်တော့အကျိုးကမပေးသေးဘူးလို့အတိတ်ကုသိုလ်ကံကုန်သွားလို့ပြစ္ဆုတ်ပံအကုသိုလ်ကံကလည်းကြီးနေတယ်အတိတ်အကုသိုလ်ကံကလည်းအလှဲ့လာပြီဆိုတော့ဒိုင်းဆိုဖို့ရှုပ်ဆိုသွားတာပဲလို့မကြဘူးလို့ဟုတ်လား
အဲ့ဒါပြောပြဟုတ်လားအဲ့တော့ကုသိုလ်ကံလည်းဒီတိုင်းပဲဒကမကြီးသူများကိုစဉ်းစားမယ်ကိုယ့်ကကုသိုလ်ကံကောင်းလို့တော့ကိုယ့်ကုသိုလ်ကံကောင်းလာရင်အတိတ်ကုသိုလ်ကံမကောင်းသေးလို့ဒါကိုကဘာမှခေါင်းမထောင်နိုင်ဘူး။အတိတ်ကုသိုလ်ကံခေါင်းကောင်းသွားလို့ကံအကောင်းတစ်ခုပေါင်းရင်ဒကမကြီးကိုခြေစလုံးနာဖမ်းမှာတောင်းမှပါတယ်အမေမလုပ်ပါနဲ့ကျွန်တော်တို့ကိုခွင်းလို့ပါခွင်းလို့ပါလို့ပြောမှလို့ဟုတ်လားဘယ်သူကပြောမှအကုသိုလ်လုပ်တဲ့လူတွေဟုတ်လားအဲ့တော့ဟုတ်ပါပြီအဲ့ဒါဆိုရင်ကိုရောပြောကောင်းတော့လဲကံနဲ့ကံကျိုးတော့ယုံလိုက်ပါမယ်နောက်တစ်ခုခြိသေးတယ်ကိုရောဟုတ်ကဲ့လာရမင်းကတော့ကိုရောတရားမင်းရှိတယ်ဆိုတော့ဟုတ်လားဟုတ်တာဘောလို့တရားမင်းမရှိဘဲနေမလားတရားမင်းရှိလို့ပဲဘုရားတက္ကသိုလ်ညာတုတ်တန်းကြီးကိုဟောတာအကျယ်ကြီးပဲလို့ကျွတ်တော့မဟုတ်နိုင်သေးဘူးလို့တပြိုအားလည်းမယုံဘုံဘုံရင်ဟာခမရတော့ဒုက္ခပဲလို့ဘုရားလည်းမယုံတရားလည်းမယုံခမရဘာဖြစ်လို့မယုံလဲသူရှိရဆိုရင်လည်းဘုံဘုံရင်ကြည့်နေအတက်ပြပါလားဘာလို့ချော်ပြတုံးနေဟုတ်လားဟာခမည်းကလည်းခတ်တာပဲလို့ပြဿနာကြားမင်းဒီသွားပြီးတော့မကြင်မနဲ့မလုပ်ပါနဲ့လို့ဟုတ်လားသူကလည်းသူသွားမှာပါလို့ဟုတ်လားအဲ့ဒါနဲ့ကျုပ်ကလည်းအဲ့ဒါခမည်းပြောတာလည်းပဲကြားမင်းကိုအိမ်မက်ထဲမှာပြီးတော့မေးချင်းခမည်းကတော့လူတွေကပြောကုန်ပြီရှိတာဟုတ်လားမယုံတော့ဘူးအတက်ပြပါဆိုမပြဖက်နဲ့ချော်ပြတယ်ဆိုတော့ဟောကိုတော့ပြောပြလိုက်မှာတော်ရံပြောနေကိုတော့အပေါ်နေမနဲ့ခုံးဆောင်နေရဟုတ်လားအဲ့ဒါကြမ်းမဲအဲ့လိုပြန်ပြောတယ်ဆိုမှအော်အဲ့လိုပြောလားတဲ့ဒီပေါ်လာသူ तू လည်းကြောက်ရတဲ့ပါတာဘောတဲ့ဟုတ်လား तू လည်းအပေါ်တက်တယ်လားလို့ဟိုဘက်ရှောင်းဒီဘက်ရှောင်းနေမနေ့ကတိုင်းဝင်နေနေရတယ်လို့ပြောတယ်ဟုတ်လားအဲ့တော့ပြိလိုက်ကုသိုလ်ကံနဲ့အကုသိုလ်ကံဆိုတာကဖျားလည်းသွားပြီးတော့မတွင်းနဲ့တရားလည်းမတွင်းနဲ့ကိုပြုတဲ့ကံကိုခံရမယ်စမ်းမယ်ဆိုရင်ရောအေးဒါကြောင့်ကိုပြုတဲ့ကံကိုသာခံကိုပြုတဲ့ကံကိုသာဆံရမှာပါဖះကိုလည်းမရိုက်ခိုင်းပါနဲ့တရားကိုလည်းမတိုက်ခိုင်းပါနဲ့အောင်မလီကံကောင်းလို့ကျွတ်တို့ညာလေးမှာမိုးလေးဖြောက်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 ရှိတာဟုတ်လားအဲ့တော့တရားမင်းကိုလည်းသွန်မပြောနဲ့ရှိတယ်ပြိဿယုံမိလားဒီပေါ်ကိုချင်းစာကြီးပေါ်သူတော်မှမနေပတ်ပြေးနေရဆိုတာဟုတ်လားဟမ်အဲ့တခါတခါဖြစ်တတ်ပါတယ်ပြိဿရေဒါအာကူလို့ရင်လည်းပဲကိုလိုပဲအတူတူအဖို့ဖြစ်သွားတာများတယ်ဘုရားရွာတရွာမှာ net ယုံကြည်တဲ့အဖွဲ့ net ယုံကြည်တဲ့အဖွဲ့ဘုဘကက net မယုံကြည်တဲ့အဖွဲ့လွန်ဆွဲကြအမျိုးသမီးလွန်ဆွဲဝဲပြန်ကြဟာဘုဘကလည်းဆွဲဒီဘက်ကခါတဲ့ net ကတော်ကြီးစီသွားပြဒီဘက်ကဖွဲ့အမေကျမတို့ဘက်ကလုပ်ပြီးသားမှာဟိုအမေချမ်းတဲ့ကိုအမေဆော်ထက်လိုက်မယ်ဒီကောင်မလေးရှုံးပြန်မယ်ဟာလားဆော်ထက်လိုက်တာဟာအမေရော့အမေချမ်းအတွက်ဒီမှာကျမတို့ဒီမှာပွဲတွေတင်ရမယ်ဒါက secret ဒါကလက်ဖက်ဒါကအရက်ဒါကကြက်အကုန်လုံးပေးထားကြတာဟိုအမေတုတ်ထားလိုက်မယ်ဟာလားမင်းစိတ်ထဲမှာတော့အားတဲ့အမေချမ်းတော့မှရှိတယ်ဆိုပြီးတော့ဆွဲမင်းတို့နင်ကိုနိုင်ငံနိုင်ရမယ်ဆိုတော့ဟေးအမေချမ်းဟေးတို့အမေချမ်းအမေချမ်းဟေးတို့အမေချမ်းနဲ့ဆွဲထည့်လိုက်တာပြိတ္တရေဟာအမေချမ်းတော့တစ်စက်ကဟောနေတယ်ဆွဲနေကြတော့အောက်ကဘူဘူကိုပေါက်လောက်ပြန်လာပြီးလဲပြီးတော့ပြိတ္တနိုင်ပါဟောဟာလည်းဟောအမေချမ်းလုံးတော့နိုင်နေအမေချမ်းကင်တာတို့နိုင်နေနိုင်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 လာပြိုင်ဝဲတစ်ပြေးတစ်ပြေးနဲ့ကြော်ကြော်လာလိုက်တာပြိတ္တနောက်ဆုံးဘူလူဝဲရောက်လာနောက်ဆုံးဘူလူဝဲလည်းရောက်လာတော့ဒီခါလဲဟာအမေဒီနေ့ကရှယ်နော်ဒီနေ့အမေကျန်းတော့ရှယ်လုပ်ပြီရှယ်လုပ်ပြီရိုးရိုးမလုံနေတော့ဟုတ်လားရှယ်စီးကရက်ရှယ်ရက်ရှယ်ကျက်နဲ့ရှယ်လက်ဖက်ချမယ်ဟာဘာဖြစ်လို့လဲဒီနေ့ကျမတို့နိုင်မှာရွှေတသိက်ရမှာကျမတို့ကရွှေလဲလိုချင်တာအမေရဲ့ဟိုးအမေကိုအမေတောင်းတနိုင်မယ်ရစရာမှာမို့ချထားနိုင်မယ်ချထားနိုင်မယ်ဟုတ်လားချထားလိုက်တာပြိဿကြီးခိုးဘက်ကတစ်ဖက်ကလည်းညံ့လို့တက်လာတာမှမဟုတ်ပဲတစ်ဖက်ကရောပြိဿကြီးအအားနဲ့အညံ့နဲ့ဟောရတာအမလီတခါတခါကျရင်ကိုယ့်ဘက်ပဲအထင်ကြီးတာသူဘက်ကိုထင်သေးတယ်လေနှစ်ဖက်လုံးမညံ့လို့တွေ့တာမင်းသားရင်ဟုတ်တယ်မို့လားသူလည်းမညံ့ကိုလည်းမညံ့လို့တွေ့တာဟုတ်လားတစ်ဖက်ကညံ့ရင်တွေ့စရာကိုအကြောင်းမရှိဘူးဘိုလ်လူဘဲမှာပြောတာပါဟုတ်လားဘိုလ်လူဘဲမှာတစ်ဖက်ကလည်းအာကောင်းမောင်းတယ်နဲ့တက်လာတာပဲဟုတ်တယ်မို့လားအဲ့တော့ဆွဲရမယ်ဟေးဆွဲရဆွဲရဆွဲရဟာဆွဲရင်ဆွဲရင်လည်းပြိဿကြီးအမေကျန်းအိုးစုသူများတော့အီးဆိုပါသွားမောက်ရက်ကိုလဲရင်ဟုတ်လားရှုံရောဟာအဲ့ဒါမှတော့ဒီနေ့ကတော့ဒီကြားရောက်လာတယ်ဒီနေ့ရှယ်လို့ပါတော့အခုတော့ငွေတစ်သိမ့်ပဲရမယ်ရွှေမရဘူးဟုတ်လားရွှေရတဲ့လူကသူတို့ရွှေသူတို့ပြန်ရသွားပြန်ပြီတို့ကငွေနဲ့ပဲပလက်လန်ကြံရပြန်ပြီဆိုဟုတ်လားထောကံပြီးတော့အမေကျန်းစီပြန်လာဟုတ်လားငါကတော့အမေရေအသေးချာလို့ပါတော့အခုငွေတစ်သိမ့်ပဲရရွှေတစ်သိမ့်မရဘူးဘယ်လိုလုပ်တာလဲရှယ်ပါသူမှဘာလို့မရှယ်ရတာလဲဆိုတော့ငါကတော့ရအဲ့ကြမှာသမီးလေးပြန်ဝင်ပြန်အမေသမီးတို့ရဲ့အမေလည်းသိမ့်မငောက်ပါနဲ့သိမ့်လည်းစိတ်မဆိုးကြပါနဲ့အမေဖြစ်နေပြောပါဦးမယ်ဟာဘာဖြစ်ရတာတော့အမေလည်းတင်တာပဲသမီးရဲ့အမေကအမေချမ်းပဲတင်ပြီးတာတစ်ဖက်ကကိုကြီးကျော်တင်လာတာအမလီကိုကြီးကျော်ပလင်းနဲ့ကင်ပြီးအမေလိုက်လို့အမေမပတ်ပြေးနေရတာခမိန်အောင်ကျွတ်တယ်ဟမ်အဲ့တော့ပြိလိုက်တခါတခါကိုအားကိုးတဲ့ဟာတွေလည်းအားကိုးရရောက်ချင်းမှရောက်တာဟုတ်လားခင်ဗျားတို့ကအားကိုးသေးလားတော်ရန်အာမကိုလည်းဟိုပလင်းကင်လိုက်လို့ခမိန်ကျွတ်ပတ်ပြေးနေရမှာလားအဲ့တော့
အဲ့တော့ခုလည်းပဲကြားမယ်လည်းပဲတိုက်ခွန်နေနေရတယ်တော့ပြိတ္တရည်ကြားလည်းအပြစ်မပြောနဲ့ဖရားလည်းအပြစ်မပြောနဲ့အကုသိုလ်ကံဆိုတာကပြုရင်ခါမှာပဲဟုတ်လားကြီးတဲ့ကံကမြ мян ခါမယ်ပြီးတဲ့ကံကဖြည်းဖြည်းခါမယ်ဒါပဲရှိတယ်ဒီတော့ဒီဘဝမှာခံရင်လည်းခါမယ်နောက်ဘဝမှာခံရင်လည်းခါမယ်သို့တော့အာကြီးတဲ့အကုသိုလ်ကံအာကြီးတဲ့ကုသိုလ်ကံဆိုတာဒီဘဝမှာပဲဆံရတယ်ဒီဘဝမှာပဲခံရတယ်ပြောရလားအခုဇာတတက်ကြည့်ဟုတ်တယ်မလားအဇာတတက်ကမှနှင်းနေပါလေဒီဝတ္တကြည့်ဘဝချားသွားသလားဖျားကိုပြစ်မာတာတဲ့အကုသိုလ်ကံကြီးကဒီဘဝမှာပဲမြင်မြို့သွားတာသိတဲ့အဲ့ဒီဇက်ကြောင်းမျိုးနှစ်ဆက်ဒီညဟောပြဖို့ရှိသေးတယ်။ဒါကြီးတော့မကြည့်ဖြစ်တော့ဟောအောင်ပါလားမမြောင်းကြသေးဘူးလားဟောကဲအဲ့ဒါဆိုလည်းဟောအောင်ပါပဲဟုတ်လားဘုန်းတော်၆ပါးသခင်ဘုရားရှင်ကိုရောမြတ်ဟောကြားတော်မူခဲ့တဲ့ဇာတကပါဠိတော်မှာမဟာဓမ္မပါဠိဇတ်တော်ဆိုတာပါရှိလာပါတယ်ပြိဿယဘာဇတ်လဲမဟာဓမ္မပါဠိပါရဏတိပြည်မှာမြတ်မဒမင်းကြီးအုပ်ချုပ်တဲ့အချိန်ကာတိတိုင်းဆိုတဲ့ရွာမှာပြိဿယဘာရွာလဲကာတိတိုင်းဆိုတဲ့ရွာပဲကာတိတိုင်းဆိုတဲ့တိုင်းထဲမှာမဟာဓမ္မပါဠိမိသားစုနေတဲ့ဓမ္မပါဠိရွာဆိုတာရှိတယ်။မှန်ပါဗျာ။တဲ့တိုင်းပါရှိနေ။မှန်ပါဗျာ။ကဲဓမ္မပါဠိဆိုတာဘာလဲလို့ဆရာလေးတွေမေးကြည့်။ဓမ္မပါဠိဆိုတာဓမ္မဆိုတာပါဠိဆိုတာဆရာလေးတွေပြောလေ။သူတို့အထင်ကြီးအောင်လို့လည်းပြောပြရသေးတယ်။ဓမ္မပါဠိဆိုတာဘုရားဩသူပေးတယ်လို့မလုပ်နဲ့မြန်မြန်ပေးပါမဟုတ်လားလူเจ้าအောင်ပြောမှာမဟုတ်လားဆရာလေးတွေသူပေးတယ်ဒီဆရာလေးတော့မဟုတ်ပါဘူးကျွန်တော်ငယ်ငယ်တော့ကြွားမှလာတဲ့ဆရာလေးဟုတ်လားသူတို့ကတကြက်နဲ့ကြက်တော့ချစ်သိချင်တတ်တာဟုတ်လားအဲ့တော့သူလည်းပြေးတော့ဆရာလေးတွေအဖေက30လူနဲ့သားလေးသမီးလေးတကြက်တွေတကြက်နဲ့ကြက်တော့လူများဆင်းရဲကြပါစေ30 20လောက်လူတွေမြန်မြန်ဖြတ်သားကြပါစေဟုတ်လားအဲ့ဒီအချင်းမပြောက်ဘူးဓမ္မပါဠိတရားစောင့်တဲ့ပုဂ္ဂိုလ်ပြောထားလိုက်ပါလားဟုတ်လားဟမ်ဓမ္မပါဠိဓမ္မဆိုတာတရားပါဠိဆိုတာစောင့်ရှောက်တရားစောင့်ရှောက်တဲ့ရွာလို့ဒီလိုဒိဋ္ဌိရဟုတ်လားဘာကြောင့်တရားစောင့်ရှောက်တဲ့ရွာလို့ခေါ်ရတာလဲတရားကိုစောင့်ရှောက်နေတဲ့ဓမ္မပါဠိပုံနာကြီးနေတဲ့အတွက်ကြောင့်ဓမ္မပါဠိမိသားစုနေတဲ့အတွက်ကြောင့်အဲ့ဒီရွာလေးကိုလည်းပဲဓမ္မပါဠိရွာလို့ခေါ်လိုက်ပါတယ်ပြောဓမ္မပါဠိရွာလေးနေလိုက်ကြတာတရားသဖြင့်နေတဲ့အခါတရားနဲ့တရားညှင်းပန်းခြင်းနှိမ့်ဆက်ခြင်းညစ်ပတ်ခြင်းခုံတိုက်ခြင်းတပ်ဖြတ်ခြင်းဘာမှမရှိဘူးအလွန်ပျော်ရွှင်စရာကောင်းတဲ့ရွာလေးတွေပါကလေဖရာလောင်းကလေအဲ့ဒီမှာမိသားစုထဲမှာသွားပြီးတော့အမျိုးသားလေးအဖြစ်နဲ့ဓမ္မပါဠိအမည်နဲ့ဖော်ဖြစ်ပြန်တယ်ပြောဓမ္မပါဠိသရောသားလေးအသက်ရွယ်ရတော့တက္ကသိုလ်ကြီးပညာသင်ဖို့တက္ကသိုလ်ကြီးရောက်တော့လေဉာဏ်ရည်ထပ်ပြီးတော့အကျင့်ကောင်းတဲ့အမျိုးကောင်းသားလေးဆိုတော့တက္ကသိုလ်ကဓိတာပါမောက္ခဆရာကြီးကလည်းဟာဒီကောင်လူတော်ပဲဒီကောင်မော်နီတာခန့်မယ်ဆိုပြီးတော့ကျောင်းသား900ရဲ့ခေါင်းဆောင်အဖြစ်နဲ့ခန့်ထားလိုက်တာဒီတော့ဓမ္မပါလာဟာမြင့်တဲ့မြင့်မသွားဘူးလားမြင့်ပါပါဆရာကြီးရဲ့အဓမ္မပညာတွေသင်ကြားလို့နေတဲ့အချိန်တနေ့သောအခါမှာဓိတာပါမောက္ခဆရာကြီးရဲ့သာအကြီးဆုံးနဲ့ပညာကလည်းတပ်ပအရွယ်ကလည်းငယ်ပါချောကလည်းချောပါပညာတက်အရွယ်ငယ်ငယ်ရုပ်ချောချောမျိုးကောင်းသာပြေးသွားတဲ့အခါမှာငိုလိုက်ကြတာဓမ္မပါဠိရသူရသားတွေဓမ္မပါဠိမိသားစုတွေငိုကြတဲ့အခါကျတော့တခါလေပြောလဲပြောဟာဟာဒုဆရာကြီးသားလေးကငယ်ငယ်ပဲလေးနဲ့နှမျိုးဖို့ကောင်းလိုက်တာအသက်ငယ်ငယ်ပညာတက်ရုပ်ချောလေးသိရတယ်ပေါ့ပြီးတော့ဘုရားလုံးဓမ္မပါဠိစဉ်းစားပြီးတော့ခင်ဗျားတို့ပြောတဲ့အချိန်မှာအသက်ငယ်တာလည်းမှန်တယ်ရုပ်ချောတာလည်းမှန်တယ်ဘယ်နဲ့အသက်ငယ်ငယ်နဲ့သိတယ်ဆိုတဲ့စကားပါတာလေဘသူသိတာလဲဟာတို့ဆရာကြီးသာတည်သွားတာပေါ့။ဟာပါနေပြီချင်းနေ။ဘယ်နဲ့ငငယ်ရွယ်နဲ့တည်တယ်ဆိုတာထုံးတာမရှိလိုက်တာဗျာ။ကဲပရိသတ်ရေငငယ်ရွယ်နဲ့တည်တာထုံးတာရှိတာမရှိတာ။ဘုမရှိသလား။ပြီးတော့ဓမ္မမာနကိုဘေးကတကယ်ကြီးနေ။ဟာမင်းကတိကဖဲကြီးပြောမနေနဲ့တည်တယ်ဆိုတာငငယ်နဲ့တည်တာပဲကြီးနဲ့တည်တာပဲ။ဟုတ်တယ်မလား။အထက်ကလူနဲ့တည်တာပဲအောက်ကလူနဲ့တည်တာပဲဟိုလမ်းပြင်းလူနဲ့တည်တာပဲအကုန်တည်မှာ။မင်းမနဲ့ငါကြီးတည်ခြင်းတရားငါတို့ကလာပြောညင်းနေရတာလေဆိုတော့ကျန်တဲ့တကယ်ချင်းနေလေသူလည်းဆန့်ကျင်ပါပြီဟာတို့အမျိုးမှငင်းငင်းနဲ့တည်တာမကြဘူးတဲ့မင်းတို့ပြောမှပဲအထူးဆန်းဖြစ်တော့လေဆိုတော့ဘေးကလူတွေအကုန်လုံးပဲစဟောင်းဟောင်းနဲ့အံ့ဩတော့ဟာမင်းတို့အမျိုးမှငင်းငင်းနဲ့မတည်ဘူးမင်းအမှန်ပြောတာလားအမှန်ပဲငါတို့ဓမ္မပါဒရွာမှာအသက်တမ်းမပြည့်ပဲနဲ့တည်တာတယောက်မှမရှိဘူးကွာတဲ့ကြားလည်းမကြဘူးမြင်လည်းမမြင်ဘူးဆိုတော့
ဒီစကားကပြိဿကြီးထူးဆန်းမနေဘူးလားထူးဆန်းနေတော့ဆရာကြီးစီတင်ပြဆရာကြီးကဓမ္မပါဠိကိုခေါ်မင်းတော့လေဒီတိုင်းပဲပြန်ပြောတယ်အင်းဒါဆိုရင်တော့ဒီစကားကလိလာမှာပဲဆိုတနေ့ကျတော့ဒိတာပါမောက္ခဆရာကြီးကစိတ်တကောင်ရဲ့အယိုးတွေကိုအိုအထဲမှာထုတ်ပစိုးထဲမှာထုတ်အထုံးလိုက်ထုတ်လိုက်ပြီးတော့ဓမ္မပါဠိကိုတောင်းအောင်ပေးတယ်ဟေးဆရာခီးသွားမယ်ဟောဒီကျောင်းသားတွေကိုမင်းစတင်တာဆရာလုပ်ငန်းတစ်ခုနဲ့အပြင်သွားလိုက်အောင်မယ်ဆိုထွက်လာပြီးတော့ဘယ်ကိုလာလဲဆိုရင်ဓမ္မပါဠိတို့ရဲ့ဇွာကိုလာတာသိစိုက်ဘယ်ကိုလာလဲဓမ္မပါဠိတို့အိမ်ကိုမေးပြီးတော့မြန်မြန်ပြောရင်အိမ်ရောက်သွားပြီပေါ့အိမ်နဲ့ရောက်သွားရောဓမ္မပါဠိရဲ့အဖေဓမ္မပါဠိပုံသားကြီးကလည်းသားရဲ့ဆရာဒိတာပါမောကဆရာကြီးဆိုတော့ဟာအရက်လေးမျက်နှာကအမျိုးကောင်းသားရဲ့လိမ္မာကြီးကြားရှိဖို့ပညာတတ်ဖို့သင်ကြားပေးနေတဲ့ဆရာကြီးပဲလို့ဝမ်းမြောက်ဝမ်းသာလေးလေးစားစားနဲ့ကြိုးစိုးဂုဏ်ပြုဧကံလို့နေလိုက်တာတခါလေဒိတာပါမောကဆရာကြီးကသဘောတည်းကြားခဲ့ဗျာစကားပြောကြရအောင်ကျွန်တော်လာရင်ကိစ္စကခမည်းတော်သားလေးဟာရုပ်ရည်လည်းရှိပါတယ်အသက်အရွယ်ကလည်းနှုတ်နေပါတယ်ပညာကလည်းတော်လိုက်တာသင်သမားအကုန်တက်ပါတယ်စိတ်တော်ခိုင်ခိုင်ထားကြကြတယ်ခမည်းတော်သားလေးအခုသိဆုံးသွားပြီပြိတ္တရင်ဘာလို့ပြောလိုက်လဲသိဆုံးသွားပြီဟောဒီမှာခမည်းတော်သားလေးရဲ့အယိုးတွေကိုခမည်းတော်မြင်ရအောင်တော့အယိုးကိုတော့ကောက်လာပါတယ်လို့ပါတဲ့အယိုးတွေကိုအဖြေလဲပြလိုက်အောင်ပြိတ္တရင်သူကထင်တာအကုန်လုံးကမျက်ရည်ပေါက်ကြီးနေကြပြီးတော့ငိုကြမယ်ထင်တာဒိတာပါမောကဆရာကြီးကိုဝိုင်းကြည့်ပြီးတော့လက်ခုပ်လဝါတီးတဟားနဲ့ကြီးကြတာဟာဆရာကြီးလင်းနေတာပေါက်တက်ရနေတာပြောနေတယ်ဆိုတော့ဆရာကြီးကမဟုတ်ဘူးကြုတ်မလိမ်ဘူးခင်ဗျားတို့ကြုတ်ပြောတာအမှန်ဟောဒီမှာအယိုးတွေမြင်နေပြီးရဲ့ဘာလို့လင်းရမှာလဲအိုးဆရာကြီးဆရာကြီးယူလာတဲ့အယိုးဆိုတာခွေးတကောင်ရဲ့အယိုးတွေဖြစ်ရင်ဖြစ်နိုင်မယ်။ဓမ္မမွန်ရဲ့စိတ်တကောင်ရဲ့အယိုးတွေလည်းဖြစ်ရင်ဖြစ်နိုင်မယ်။ကျွန်တော်တို့ရဲ့သာဓမ္မပါဏဆိုတာဟောဒီအမျိုးကသွားတဲ့အတွေ့အကြောင်းငယ်ငယ်ရွယ်ရွယ်တတ်တမ်းမပြေပဲနဲ့ဘယ်တော့မှသေတဲ့ထုံစံမရှိပါဘူး။ဟာကြုတ်မလိမ်ပါဘူးဗျာ။ကြုတ်လူကြီးတယောက်အနေနဲ့လိမ်မလား။ခမည်းမှန်မှန်ပြောလူကြီးဖြစ်ပြီးဘာလို့လိမ်တာလဲတဲ့အကုန်လုံးကမေးတာဟုတ်လား။အကုန်လုံးအမျိုးကောင်းသားရဲ့ဆရာကြီးဖြစ်ပါရဲ့ကင်းနဲ့အပေါ်ဆုံးမှနေပြီးတော့လူကြီးဖြစ်ရဲ့လေခမည်းဘာလို့လိန်တာလဲခမည်းလိန်တာအကုန်လုံးသိကုန်ပြီတဲ့ကျုပ်တပည့်တွေတော့ရီးကုန်ပြီလေပုံနာကပြောတာဟုတ်လားအဲ့တော့ပြိတ္တရင်အထက်မှနေပြီမဲ့ဆရာကြီးလည်းပဲတစ်ခါတခါတော့အချိန်ရက်လိန်ရတာပေါ့ဟုတ်လားအခုတကယ်လိန်ညိုးလိန်တာလားအချိန်ရက်လိန်တာလားအချိန်ရက်ပါပြိတ္တရင်လိန်ညိုးလို့မဟုတ်ဘူးဟုတ်လားအဲ့တော့မှလိမ်မရတော့ဘူးဆိုတာလည်းသိရောပြိတ္တရေမျက်နှာကပြောင်းသွားတယ်ဆက်ဖြည်းဖြည်းနဲ့ဟုတ်လားဟုတ်လားလကားကြောတာပါဗျာခင်ဗျားတို့ကလည်းကျုပ်ကလုံမလားကျုပ်ကလိမ်မလားခင်ဗျားတို့ကလည်းကျုပ်ကခင်ဗျားတို့ဘာပြောမလဲလို့လုံကြည့်တာပါခင်ဗျားတို့ရဲ့ရှောင်းပြောမယ်ခင်ဗျားလိမ်နေတဲ့တင်ရကျုပ်တို့ရွာတယ်မဟုတ်ဘူးဘယ်ရွာပါရောက်သွားပြီဟိုကနောက်ရောအရှိရောတောင်ရောမြောက်ရောသိကုန်ပြီဘယ်လိုလုပ်မလဲဆိုဘို့သိလေကျွန်တော်ကရိုးနေပြီဒါလုံနေကြမယ်ဟုတ်လားအဲ့တော့မှပြိတ္တရေခက်တီတီပဲသူမလိမ်တဲ့အကြောင်းအကြမ်းမပြတ်ဟုတ်ပါဘူးဗျာကျုပ်ကခမရသားဓမ္မပါဠိလေးစီကဒီတည်းကြားခဲ့လို့စုံလန်းခြင်းလို့ကျွန်တော်တမင်ကိုလိမ်ပြီးတော့ပြောတာပါတဲ့ဟုတ်ပါလေတမင်လိမ်ပြောတာပါဟာလားအဲ့တော့မှဒိတာမမောကဆရာကြီးကပြန်ပြီးတော့အညီညွတ်ပြန်ပြီးတော့ညှိရတယ်ဒီကစောစောကလိမ်တာတွေနဲ့ဘယ်လိုမှမအောင်မိပါနဲ့ကျွန်တော်လကားလကားလိမ်တာပါဟုတ်လားခမရတို့စီမှာရှိတဲ့နိစနစ်လေးတွေကျုပ်ကလည်းပြောစမ်းပါဦးတဲ့ဘာနိစနစ်တုံးဆရာကြီးရဲ့ငယ်ငယ်ရွယ်နဲ့မသိဘူးဆိုတာကသင်္ခါရသဘောကိုဆန့်ကျင်နေတယ်ဘယ်လိုကောင်းမှုတွေကိုပြုတဲ့အတွေ့အကြောင်းအဲ့ဒီကောင်းမှုတွေကဘယ်လိုအကျိုးပေးတဲ့အတွေ့အကြောင်းခင်ဗျားတို့ဟောဒီကုသိုလ်ကိုခံစားရတာလေသိဖို့မကောင်းဘူးလားကောင်းပါပါခင်ဗျာဒီဆက်တော်ကိုဆရာတော်တော်တော်များများဟောပါတယ်ဒါပေမဲ့ဦးစင်းကဒီနှစ်မှကြိုက်တာဟုတ်လားဘာဖြစ်လို့ဟောတဲ့တရားတွေအကုန်လုံးကဒါပြိတ္တတနေငံလုံးနာပြီးနေဆိုတရားထက်မှဆိုလို့ကြိုက်တာတရားထက်တော်လည်းမတက်နိုင်အောင်သဒ္ဒကဇတ်တော်ကြီးလည်းတော့ဟောရဓမ္မပဒကြီးတော်လည်းဟောရအဲ့ဒါပြောတာပါဟုတ်လားတရားကအကုန်လုံးနာပြီးသားတယ်ဆိုဒီတရားကိုနာပြီးပြီလားနာပြီပါဗျာအခါမှမဟောရသေးဘူးဟုတ်လားအဲ့ဒါဒီနှစ်မှကိုကြိုက်တာဟုတ်လားဟောကြမရှိတော့လို့ကြိုက်တာဟုတ်လားအဲ့တော့ဓမ္မပါဠိတစ်ခါတည်းဓမ္မပါဠိပုံနာအဲ့ဒီကြမှာအေးပါအဲ့ဒါဆိုရင်လည်းကျွတ်တော့တော့ခင်ဗျားကိုမိပညာပေးပါမယ်ဆိုပြီးတော့ပုံနာကြီးဓမ္မပါဠိကဒိတာပါမောကဆရာကြီးကိုတရားဟောလိုက်တာပြိဿကြီးကာတာတွေအများကြီးပါဘူးသို့တော့လူရင်းအချက်တွေပဲဦးစင်းထုတ်ပြီးတော့ပြောသွားမယ်။ဩဒိတာပါမောက္ခဆရာကြီး
ဟောဒီကျွန်တော်တို့ဓမ္မပါလာရွာသူရွာသားတွေအသက်အရွယ်ငငယ်လေးနဲ့မတည်ပဲနဲ့သတ္တံပြည်မှာတည်ရတယ်ဆိုတာကအကြောင်းနဲ့မဟုတ်ပါဘူးကျွန်တော်တို့ဒီအပေါင်းကိုဆန်တက်စီမဲ့ကုသိုလ်တရားတွေကိုအမြဲတမ်းကြိုးစားလုပ်နေပါတယ်အဲ့ဒီကုသိုလ်တရားတွေကအားကောင်းလာတဲ့အခါဘဝတန်ត្រာမကူမီဒီဘဝမှာပဲအကျိုးပြန်ပေးလို့ရလိုက်တာပါကျွန်တော်တို့ရွာသူရွာသားတွေဟာနံပါတ်1ကုသိုလ်ကမ္မပဋ္ဌာန်းတရား10ပါးအမြဲတမ်းလက်ကင်ကျင့်သုံးနေကြတဲ့။ဟောဒီရွာရဲ့ခေါင်းဆောင်ကြီးဖြစ်တဲ့ကျွန်ုပ်ကစားပြီးတော့ကျွန်ုပ်အိမ်မှာမွေးထားတဲ့အိမ်ပေါ်လေးတွေအမှုလုံးလေးတွေငေချွန်လေးတွေကစားပြီးတော့ပါဏာတိပါဒကံစတဲ့ကံကပါလေလုံကြပါလေသူတစ်ပါးရဲ့အပေါ်မှာညှဉ်းပန်းနှိမ့်ဆက်မှုတွေလည်းမလုပ်ကြပါဘူး။ဥပုသ်တည်းသီလဆောက်တည်ရမယ်ရက်ရောက်ရင်လည်းပဲဥပုသ်သီလတွေစောင့်သုံးကြပါလေ။ဩဒိတာပါမောက္ခဆရာကြီးရဲ့အဲ့ဒီကျွန်တော်တို့ရှောင်ကျင်လိုက်တဲ့ကုသိုလ်ကံတွေကကျွန်တော်တို့အတွက်ကောင်းကျိုးကိုလက်ငင်းရလိုက်တာပါဟောပြိတ္တရဲ့ဒိတာပါမောက္ခကိုဘယ်သူကဟောနေတာလဲတရားဆောင်တဲ့ပုံသားကဟောနေတာဩဒိတာပါမောက္ခဆရာကြီးအရေးအကြီးဆုံးနောက်တစ်ချက်ကျွန်တော်ပြောပြပါဦးမယ်ဟောဒီကျွန်တော်ရွာသူရွာသားပန္နမြတို့သည်သောသောကဆရာကြီးပြောသလို၎င်း၎င်းလိန်နာအဟုတ်လိန်နာဆိုတဲ့လိန်ချင်းတွေကိုတကယ်လဲမလိန်ပါဘူးခဏလေးလဲမလိန်ပါဘူးဘယ်တော့မှမလိန်ပါဘူးကျွန်တော်တို့ရွာသူရွာသားတွေကလိန်နာကိုသိမ့်မုန်းနေကြတယ်ဖခင်လောင်းဘဝမှာပါဘဝအလောင်းတော်မကြိုက်တဲ့ဒီလိန်ချင်းကိုကျွတ်တုတ်တရွာလုံးမလိန်ဘူးပြိဿရေဓမ္မပါဠိရွာသူရွာသားတွေလိန်သလားလိန်ပါဘူးခင်ဗျာကျွတ်တုတ်ရွာသားတွေဓမ္မပါဠိရွာသူရွာသားတွေကတော့မလိမ္မာဘူးကျွတ်တော်ရွာကတော့ရွာတကြီးကစပြီးတော့တဲ့ဘယ်ပါတော့ပြိတ္တိုင်းလိမ့်ပြီဆိုတဲ့ကအသက်ရှင်မလားတုံမလားတုံပါပါအဲမလိမ့်ရင်အသက်ရှင်ဩဒိတာပါမောက္ခဆရာကြီးကျွန်တော်ရဲ့ရွာသူရွာသားတွေဒီအကုသိုလ်တရားတွေကိုရှောင်ရှားပြီးတော့ကုသိုလ်တရားတွေအမြဲတမ်းဆောင်ထားပါတယ်အဲ့ဒီကံကိုလုံးလုံးအောင်ဆောင်ထင်းခြင်းလိင်ကြီးကိုရှောင်ခြင်းခြင်းကုသိုလ်ကိုဆောင်အကုသိုလ်ကိုရှောင်ခြင်းစားတဲ့အကျိုးတရားတွေကြောင့်ဟောဒီကျွန်တော်တို့ရဲ့ဓမ္မပါဠိရွာသူရွာသားတွေဒီငယ်ငယ်ရွယ်ရွယ်နဲ့ဘယ်တော့မှမတည်ပါဘူးကုသိုလ်ကံရဲ့ကောင်းကျိုးကိုဒီဘဝမှာပဲခံစားခွင့်ရပါတယ်သိတယ်မကောင်းဘူးလားကောင်းတယ်ပြီးတော့နောက်တစ်ချက်ဩဒိတာပါမောက္ခဆရာကြီးကျွန်တော်နဲ့တကွာဟောဒီရွာသူရွာသားအလုံးတို့သည်ကျွန်တော်တို့ရွာကိုတရားတွေနာပြီးတော့ဟောရတဲ့အခါမှာသူတော်ကောင်းတွေနာပြီးတရားဟောရင်လည်းပဲကြည်ကြည်နက်နက်ငြိမ်ငြိမ်သက်သက်နဲ့နားထောင်ပါれသူတော်ကောင်းတွေနာပြီးတော့တရားဟောရင်လည်းကြည်ကြည်နက်နက်ငြိမ်ငြိမ်သက်သက်နဲ့နားထောင်ပါれပိဋကသူတော်ကောင်းတွေတရားကိုဘယ်လိုနားလဲကြည်ကြည်နက်နက်ငြင်းငြင်းသက်သက်နားထောင်တယ်ဟုတ်လားတို့ရမှာဒါလေးလာမပြောနဲ့တို့မကြိုက်ဘူးတို့ကြိုက်တာအဲ့ဒါမဟုတ်ဘူးဘယ်သူမှပြန်မပြောဘူးသူယုံမာတွေကသူယုံမာတရားတွေလာဟောနေရင်လည်းပဲပြိဿယနေ့မှာပဲဟောညမှာပဲဟောမနေ့ပိုင်းမှာဟောညပိုင်းပဲဟောကြည်ကြည်နက်နက်ငြင်းငြင်းသက်သက်နဲ့နားထောင်ပါလေဟောသူယုံမာဟောရင်ဟောကြည်ကြည်နက်နက်ပဲငြင်းငြင်းသက်သက်ပဲကဲခင်ဗျားတို့သူယုံမှမှန်သိလို့ရှိရင်ကျင့်တတ်လားကျင့်တတ်ပါဗျာငြိမ်သက်သလားကျင့်တတ်ပါဗျာအပြန်ပြောနေဟမ်ဟောကျောမသိလို့မင်းခင်ဗျားဘာလို့ရှိတာလဲဟမ်ဒီမှာဓမ္မပါဠိရာသူရာသားတွေဘယ်တော့တူကိုပေါ်ကောင်းလဲသူတော်ကောင်းတွေလာဟောရင်လည်းကြည်ကြည်နက်နက်ငြိမ်ငြိမ်သက်သက်နဲ့နားထောင်ပါれသူယုံမှလည်းဟောရင်လည်းပဲကြည်ကြည်နက်နက်ငြိမ်ငြိမ်သက်သက်နဲ့နားထောင်ပါれနားထောင်တာကနားထောင်တာပါပဲနာထောင်ပြီးတဲ့အခါကျတော့သူယုံမှတော့ရဲ့တရားကြတော့ဒီဘနာကနေဒီဘနာပဲတခါလဲထုံလိုက်ပါれဒီမျက်လုံးတွေကကြည်ပြီးတော့ချက်ချင်းဖြောင်းလိုက်ပါれသူယုံမှတော့ရဲ့တရားကိုရှောင်ကြသလိုပဲသူတော်ကောင်းတို့ရဲ့တရားကြတော့ဟောဒီနှလုံးသားတဲ့အထိဆောင်ထားပါれနားတော့မထောင်ဘူးလားရှောင်သလားဆောင်သလားဒီဘနာကဝင်ဒီဘနာကထွက်ဒီမျက်လုံးကမြင်ချက်ချင်းပျောက်စီဆိုပြီးတော့ရှောင်လိုက်တယ်ပြိဿယမကောင်းဘူးလားကောင်းပါဘူးဗျာအဲ့အရေးကြီးတယ်ပြိဿယတခါတခါတွန်ရတာမကောင်းဘူးကောင်းတယ်ဝေဖန်နေတာဘာပြောလို့ဘာဆိုနေတာတော့သိရလားသိပါဘူးဒီလိုဒီကသိအောင်လုပ်ရမယ်ပြိဿယ
နားထောင်ခြင်းဆိုတာကဘဟုတုတ္တဝရတယ်ပြောဆိုခြင်းဆိုတာကနောင်တဝရတယ်ပြည့်တယ်ပြောတာများရင်နောင်တမရဘူးလားဟုတ်အမှားပါတာပဲနားထောင်တာများရင်ဘုဒ္ဓတရားလေသူဘာတွေပြောနေအဲဒီလောက်အပြောကောင်းနေလိန်တော့မင်းဆိုတာမသိဘူးလားသိပါပါဘုရားအဲ့ဒါနားထောင်လို့ကြည့်တာနားမထောင်ရင်သိပါမလားသိပါပါဘုရားနားထောင်ဟုတ်လားဒါကြောင့်ပရိသတ်ကြီးတယောက်တည်းပြောရင်လည်းနားထောင်မှာတခွေကြီးထွက်အောင်ရင်လည်းနားထောင်မှာအေးပရိသတ်ကြီးနားထောင်တာများလို့ရှိရင်အမှန်လေးသိလာလိမ့်မယ်လိန်တော့မယ်ဟုတ်လားပြီးတော့သူရုံမှာတရားဆိုတာကောင်းတဲ့တရားလားမကောင်းတဲ့တရားလားမကောင်းတဲ့တရားပါဘုရားမကောင်းတာကိုလည်းသူချာသိအောင်လို့ဟုတ်လားအဲ့တော့ဘယ်တစ်ချက်ပြီးသွားလဲတဲ့မိမ့်ပြီးတော့နားထောင်နေကြတာဟုတ်လားဘုရားဟုတ်ကဲ့ပါဖေဟာသူတို့ကြတော့ဟိုဘက်ဆိုင်လိုက်ဒီဘက်ဆိုင်လိုက်နဲ့လှုပ်လို့ရတယ်ဒီကဘုန်းကြီးကတော့တခါတယ်မျက်လုံးကိုတခါတယ်လေပေးလေပေးနှိမ့်ထားတော့ဘူးပြူးနေအောင်အော်ကြည့်နေဟုတ်လားအဲ့တော့ပြိဿစဉ်းစားလေကျုပ်ကခေါ်နေတာကခဏလေးခေါ်ပြီးပြန်မှာခမည်းတော်ကမှတ်မသွားရင်ဘယ်နဲ့လုပ်မလဲထူပါမလားအခုဘယ်နဲ့ချက်ပြီးပြီလဲဘယ်နဲ့ချက်ပြီးပြီလဲအမလေးတောက်တဲ့နဲ့အော်တာဘာကောင်းလဲဟဲ့နှစ်ချက်ပြီးပြီဟုတ်လားနံပါတ်3ဩပုံနာနဲ့ဩဓိတပမောက္ခဆရာကြီးရဲ့ကျွန်ုပ်နောက်တစ်ချက်ပြောချင်တာကကျွန်ုပ်တို့ရဲ့ရွာသူရွာသားတွေဒီအလူကပုဂ္ဂိုလ်တွေလာတိုင်းလာတိုင်းမှာအလူဒါနာကောင်းမှုကိုရရက်ရောရောနဲ့ပြုကြပါတယ်အလူကပုဂ္ဂိုလ်လာရင်ရရက်ရောရောနဲ့ပြုကြပါတယ်ဘလို့ပြုကြသလဲဆိုရင်ဖြင့်မလူခင်မှာလဲထက်ထက်တန်တန်ပုပ္ပစေရနာပြဋ္ဌာန်းပြီးတော့လှူပါတယ်လူတဲ့အခါမှာလဲမုံစစေရနာတတ်တတ်ရဲ့ရဲ့လီလီစားစားနဲ့လူကြပါလေလူပြီးသွားပြီဆိုရင်လည်းပဲပရစေရနာပွားပြီးတော့ဝမ်းမြောက်ဝမ်းသာကြပါလေအလူလုံးတိုင်းကျွတ်တို့ဟာရှင်ပေါ်ရောရောအလင်ရောအကုန်လုံးသုံးချက်ညီညီနဲ့လူပါတယ်တဲ့အဲ့ဒီအလူဒါနရဲ့ကောင်းကျိုးကလည်းကျွန်တော်တို့အသက်ရှိခြင်းရဲ့ကောင်းကျိုးကိုအထောက်ပံ့ဖြစ်တာပါပဲတို့ပြိတ္တအလူတွေမလို့ဘူးလားမမလေးကြီးတခါတခါပရစေနာမပြတ်ဘူးလားတခါပြတ်တယ်ဟွန်းတခါလေဓမ္မကြီးတယောက်လေကြော်နေတာချက်နေတာကြော်ချက်နေတာဟဲ့အမဘာရဲ့မလီအဲ့ဘုန်းကြီးကိုချီညွန်းနှုံးလို့ဟေးသူ့မွေးနေငါမွေးနေငါတိုက်နေလို့ကသင်္ကန်းနဲ့လူမဟုတ်မှဆွန်ရည်ကြီးလေငါချက်ပြီးတော့ပို့မလို့သုံးချိုင်ကုန်ပြီနှစ်ချိုင်ပြန်နေလို့ငါကြော်နေတာဩအမရဲ့ပြောမှတော့မကောင်းဘူးမမတည်ဘူးထင်တယ်ဟဲ့ဘာလို့လဲအဲ့ဘုန်းကြီးကလေဒူးထွက်တော့မှာဟဲ့ဟုတ်လားအဲအဲ့ဒါဆိုတော်ပြီငါတော့ကြိုးစားလိုက်ရတာလူတော့ဘူးခက်ကလည်းမကြော်တော့ဘူးကဲဟဲ့လို့ကိုယ့်အကူထိုင်စားလိုက်ဟုတ်လားအဲတခါကျရင်ပြိတ္တိမလူခင်အစိုးကြီးတွေကပျက်စီးမနေဘူးလားပြိတ္တိတခါတခါများအအောင်ကောင်းတယ်ကိုယ်လည်းမမြင်ကိုယ်လည်းမကြားပဲနဲ့အလှူဒါနတွေပြတ်တာမရှိဘူးလားရှိပါတယ်ကဲဓမ္မပါဒရွာသူရွာသားတွေအဲ့ဒါမျိုးရှိလားရှိပါပါမရှိဘူးဟုတ်လားအတုခိုးဖို့မကောင်းဘူးလားကျွန်ုပ်တို့ရဲ့ဓမ္မပါဠိရွာသူရွာသားမှန်သမျှတို့သည်လှူတဲ့အခါမှမလှူခင်ရောလှူတဲ့အချိန်ရောလှူပြီးတဲ့အခါမှရောပြတ်သားတဲ့သဒ္ဓါသုံးချက်ညီများစွာနဲ့ပြီးလှူပါれနော်ကဲဒါဆိုရင်အိုဒိဋ္ဌာပမောက္ခဆရာကြီးနောက်ထပ်အရေးကြီးတာပြောရအောင်မယ်ဆိုရင်ကျွန်တော်တို့ရဲ့ရွာကိုလာပြီးတော့အလှခံတဲ့ပုဂ္ဂိုလ်တွေကလည်းအမျိုးဆုံးပါပဲပြစ်စေကဗုဒ္ဓပုဂ္ဂိုလ်တွေလည်းပါကြပါတယ်ကိလေသာကင်းတဲ့ယဟနာပုဂ္ဂိုလ်တွေလည်းပါကြပါတယ်ဘာမှစားစရာမရှိလို့လမ်းမမတောင်းစားရတဲ့ပုဂ္ဂိုလ်တွေလည်းပါကြပါတယ်အေးအစင်သက်မရှိသီလမရှိတဲ့ပုဂ္ဂိုလ်တွေလည်းပါကြပါတယ်ခွဲတယ်လေးကြားလို့ပေါ့ချာလေးကိုင်းပြီးတော့လာတဲ့ပုဂ္ဂိုလ်တွေလည်းပါကြပါတယ်ညှို့ဆုံလာတာပဲကျုပ်တို့အိမ်ရှိများဆိုရင်သူရောက်လာရင်လန့်နေရတာပေအတွက်ဘလောင်းတို့တောင်းတာလည်းရှားပါတယ်ဒါပေမဲ့ကျုပ်တို့စေတနာရှိတဲ့ကြာတဲ့အယုတ်အလက်အမျက်မရွေးအလူကတစ်ချိန်လေးခွေးတောင်ပါတယ်ဆိုပြီးတော့ဘိုးခွေးတောင်ကျွေးသေးတာလူလာလူလိုက်ကွာဆိုလူကြတာပဲတဲ့ဟုတ်လားပြိတ္တရေဓမ္မပါဠိရွာသူရွာသားတွေရဲ့စိတ်ထားအတုခိုးမကောင်းဘူးလားခုခင်ဗျားတို့အိမ်ဒီမှာအလူကမျိုးစုံမလာဘူးလားဘုရားမပါဘူးလားပါလာအတွက်ရောတရားပွဲအတွက်ရောဟောဒီအားအတွက်ရောပါပါဗျာဘာတော့ဟောဒီအားဟာကျုပ်ကအညာသားဆိုဟောဒီအားတော့အဟွာတို့ကအင့်ပါနေတာကျုပ်ပြောတာအဟွာကိုပြောတာပါခင်ဗျားတို့ကဘာကိုပြောတာလဲဟမ်ဟမ်အဲ့ပရိသတ်အလူကံမျိုးစုံမလာဘူးလားပါပါဗျာမှန်မှန်လေးကခင်ဗျားတို့ဘယ်အခါမှမတရားရေးစားတရားရေးစားဖြစ်လဲ
တော့ပြလိုက်တော့ပြလိုက်မပြနဲ့ရောက်လာအောင်မှာကြည့်လို့ကိုမရဘူးဟုတ်လားလူပြီးဆိုတဲ့ကကိုရလိုက်တာပြလိုက်ရတာပြလိုက်ပြရတယ်လေတတရဲ့ပြလိုက်စမ်းပါဟုတ်လားအောင်မလေးဟောဒီအစိမ်းရောင်းလေးကလာလိုက်တာရော့လူအောင်မှာတခဲဟောဒီအဖြူရောင်းလေးကလာလိုက်တာဟောလူအောင်မှာတခဲနှစ်ခုပေါင်းလိုက်တော့ကိုလှတယ်ကြက်ပြေးစီလိုက်တာเจ้าหนูเจ้าหน้าลีดิสิ้นนี่ล่ะเว้ยชูนี่ล่ะเว้ยฮล่ะปริตัยหลุนไอ้ตะหลุหลุอ่ะดิปริตัยฮล่ะธรรมบาลยวาดูยวาดาดิไม่ป่ายมุล่ะอหลุอ่ะตะเจิงนี้คุยรองบาในอัตวะจองคุยโกรองมาช่วยยินกุโลยาได้ส่วนงาโรเองนาธรรมะอหลุขันงาโรยะย้อซวาไปหลุเมลุหลุจะบาดิก้องเนาะปริตัยอตุโคอ่ะมาล่ะไม่โคอ่ะมุล่ะအဲ့ဒီအတိုင်းသွားဟုတ်လားလောကမှာလည်းပဲအနောက်ရှက်မရှိဘူးချမ်းသာတယ်ဟုတ်လားဘဝတန်ត្រာမှာလည်းချမ်းသာတယ်နောက်ဆုံးအချက်လေးကိုပဲမြန်မြန်ပြောလိုက်ရင်မသိနိုင်ကျွန်တော်ရဲ့ဟောဒီမဟာဓမ္မပါဠိရွာသူရွာသားအလုံးတို့သည်ဘဝတန်ត្រာရှိတယ်ဆိုတာလည်းလုံးယုံပါတယ်ရှိတဲ့အတွက်ကြောင့်ကြောက်နေကြောက်ကြပါတယ်နောက်ဘဝဆိုတာကြောက်တယ်ဗျာဒီဘဝတော့ဒီလောက်ကိုဆင်းရဲစိတ်ဆင်းရဲနဲ့နေနေရတာနောက်ဘဝဒီဆင်းရဲမျိုးကြီးနဲ့ကြုံရရင်ကျွတ်တော့ဘယ်လိုလုပ်ပြီးတော့နေခြင်းမလဲဒါကြောင့်နောက်ဘဝကိုကြောက်နာတဲ့အတွက်နောက်ဘဝကြာရင်တော့ငါတို့ဒီဆင်းရဲမျိုးမကြုံရပါစေနဲ့ဆိုပြီးတော့ကျွတ်တော့အဲ့ဒီကောင်းမှုတွေကိုအကုန်လုံးပြုဖို့ပြုတယ်ဗျာတို့ပြိတ္တနောက်ဘဝမကြောက်ရင်မိုက်လို့မကောင်းဘူးလားကဲနောက်ဘဝမကြောက်ရင်မိုက်ကြပေါ့နောက်ဘဝကြောက်တဲ့သူကမိုက်သေးလားမိုက်ပါဘူးဗျာတို့ပြိတ္တဘယ်ထဲမှာလဲဘယ်ထဲမှာဘယ်သူနဲ့မျိုးတော်လဲပြိဿစဉ်းစားနော်ဒါကြောင့်မဟာဓမ္မပါဠိဓိဇက်ကိုကြည့်လိုက်ရင်မဟာဓမ္မပါဠိသရူတာပြောလိုက်တဲ့ဇာကအသက်အရွယ်ငယ်ငယ်လေးနဲ့တို့အမျိုးမှာတည်ရိုးထုံးစံမရှိဘူးဆိုတာပြိဿယူတိုင်းရနိုင်တဲ့အခွင့်အရေးဟောရတာဟုတ်ပါဘူးခင်ဗျာမရဘူးဘယ်သူတွေရလဲတရားစောင့်ရှောက်တဲ့ပုဂ္ဂိုလ်တွေရတာဒါကြောင့်တို့ပြိဿမိမိကသာတရားဓမ္မကိုညီညွတ်စွာစောင့်ရှောက်ပြီးတော့နေထိုင်ပြောဆိုလုပ်ကိုင်မှာမိမိရလိုက်တဲ့အရေးကုသိုလ်တွေကမိမိကိုဒီဘဝမှာအသက်ရှည်ခြင်းအနာခြင်းဉာဏ်မှခြင်းချမ်းသာခြင်းပြည့်စုံပျော်ရွှင်ခြင်းဆိုတဲ့ကောင်းကျိုးတရားတွေမုတ်ချရပါလိမ့်မယ်ကုသိုလ်ဆိုတာလည်းပဲအားကောင်းရင်ကောင်းတယ်လို့မြန်မြန်အကျိုးပေးပါလေဟုတ်လားပြီးတော့ဓမ္မပါဠိဆက်ကိုကြည့်ပြီးတော့ကုသိုလ်ကောင်းမှုစွာအားရတယ်လို့နောက်ထပ်ပြိတ္တရေအကုသိုလ်ရဲ့ဆိုးကျိုးရဲ့ချက်ချင်းအကျိုးပေးတာလည်းရှိသေးတယ်။ဟောဆိုရင်တော့ဟောမှနိုင်ရတော့ကိုယ်နိုင်ခွဲသွားမယ်။ဟမ်ဟုတ်ပြောတာလား။ဟုတ်ပါဘူးဗျာ။ဟောကျုပ်ကကြောက်အောက်ပြန်ပြန်ကြည့်ရတာကျုပ်နေထိုင်နေပဲရှိတယ်ဟုတ်လား။ဟောဆိုကိုတော့ဘုန်းကြီးတစ်ပါးတရားဟောတာသူကလည်းကြက်တဲ့တရားကိုပိဋကရှာနေတယ်ပိဋကကလည်းထမရဆိုတော့ခါဟောမျက်စိဧကံသမယဘဝသောတရားဝိရတ္တိဇေတဝနေနဲ့ကြက်ပြီးသားမျက်စိမိတ်ဟောတာဟောတတောပိတတောဟောတတောပိတတောဟောတော့သူရကြည့်ပြီးဟောတော့မျက်နှာနဲ့ဖွင့်မကြည့်ဘူးမတက်နိုင်ဘူးသူကသူခေါ်ရင်ဟောတို့တော့မတက်နိုင်တော့ပြန်လာထားပြီးထားပြီးအကုန်လုံးမျက်စိမိတ်လိုက်လက်ကုပ်လိုက်နဲ့ပြန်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 တော့ပိဋကကအကုန်လုံးကိုညလဲ12နာရီထိုးနေပြီဟုတ်လားထိုးတော့တက်ကုန်တော့ဒကမာကြီးတရားအောင်မယ်ငုတ်တို့လေးထားပြီးတော့ကြီးညိုစွာနဲ့နာဟဲ့ဘုန်းကြီးကပြီးလဲပြီးတော့မောလဲမောက်ကဲတတိဆိုသာဓုချအဲ့ကြမှာဒကမာကြီးကတုံလို့ရင်းနဲ့သာဓုသာဓုသာဓုပါဗျာဆိုဘုန်းကြီးကဟာလူတွေဆိုတော့အများကြီးပါဘယ်ရောက်ကုန်တာလဲသာဓုသာတိုးလိုက်တာအံပလီကိုတော့အလိုက်မသိလိုက်တာလူတွေကမြောက်လို့လည်းမြောက်မှန်းမသိဘူးကိုတော့ဟောပါဟောပါဆိုနင်းငံဟောနေတာအခုအကုန်လုံးကတရားရှင်လို့စိတ်ဆိုးပြီးအကုန်ပြန်ကုန်ပြီတပိတော့တယောက်ပဲကြံနေခဲ့တော့လားဆိုတော့โอ้อะหลูล่ะไม่ติดหูจ้าจุกก็เลยฮ้อบาฮ้อบาซอฮ้อแท้ไล่ตาเอ๊ะตอดีล่ะบ่เปียดกมะอี้เปี่ยวไปจุกเตียนี้ไจ้พี่เปลี่ยนเลยแล้วตาทุขอแม่หลูสิเลยอ่ะซอดกมะอี้เบเตียนโหไจ้โจจุกโหเดี๋ยวจิอยู่พี่เตียวแท้นี่แก่ได้ซอตอยันอเฉยจี้มะนี่แน่กูรอเนี่ยกูรอปะเลมหมอแค่นะเดตะบักก็ตะบี้ดอตะบักเปี่ยวมาซุโลตะบี้ออกมาก้าวชูเนี่ยนะฮะอะกูเนี่ยออกมาตะบักดอไม่ชูจีนี่แล้วก้าวเนี่ยฮะဟောဆိုရင်ဟောအောင်ပါပြိဿတပတ်မပါအောင်မလားအဲတေချာပါလေဟုတ်လားဒီမ ాయి တော်ခင်သားမပါရင်တော့ကျန်တဲ့သူပါစရာအကြောင်းမရှိပါဟမ်အဲ့တော့ပြိဿရေစူလဓမ္မပါဠိဆက်တဲ့မကြပါဘူးဟုတ်လားမပြီးခင်နေပဲစောင်းအောင်ပါဟုတ်လားစူလဓမ္မပါဠိဆက်ခုနကမဟာဓမ္မပါဠိဆက်ဒီတိုင်းပဲသို့တော်ပြိဿရေဒီမှာဘာကွဲသွားလဲဆိုရင်ပါရဏသီပြိမာသုလဓမ္မပါဠိဆက်ပေါ်ခဲ့တာမှန်ပေမဲ့ပါရဏသီပြိမာ
မဟာပတာပဆိုတဲ့မင်းကြီးတိုင်ပြည်အုပ်ချုပ်မင်းလုံးတဲ့အချိန်မဟာပတာပမင်းကြီးမှလည်းအလွန်ချစ်စရာကောင်းတဲ့စန္ဒာဒေဝီဆိုတဲ့မိဖုရားရှိပြိတိုက်ဘယ်သူရှိလဲစန္ဒာဒေဝီစန္ဒာဒေဝီဘုရားနေမှာပတာပမင်းတို့ပေါင်းပန်လိုက်တာဘာသာတရားလုံးကလည်းဓမ္မပါလာဟောဒီမှာကြတော့သာသလီတယောက်သာဓမ္မပါလာပြောသာလီကိုတစ်လုံးတစ်ခဲချင်းမြင်ရတဲ့အခါအမိရင်တွေကမေတ္တာတွေကမနေနိုင်သာလီကိုမြောက်လိုက်တခါခြိကားတခါခါကားတခါနဲ့ဂလီထိုးလိုက်ပြီးတော့မြူလိုက်တခါပုံစံမျိုးမျိုးနဲ့ပျော်မြူလို့နေတဲ့အချိန်မဟာပတာပမင်းကလည်းမိဖုရားဆောင်ကြီးတိုက်ခန်းကြွလာတဲ့အချိန်ဒီမှာသားနဲ့ပျော်မြူးနေတဲ့စန္ဒာဒေဝီလာတာလဲပြလိုက်တယ်တစ်ချက်ကြည့်ပြီးတော့ဟိုအရေးမကြည့်ပါဘူးဗောဒါသူလာပြီးပြန်มาပဲဆိုပြီးတော့ဒီခါလဲအမတ်တမဲ့ပဲหนีလိုက်တာအမတ်တမဲ့ပဲหนีလိုက်တဲ့အခါကျတော့မဟာပတပမင်းကမျက်မှောင်ကျုပ်ပြီးတော့စိတ်ထဲမှာအတွေးတစ်ခုဝင်သွားတယ်ဩခြေစမ်းဒီသားခုနှစ်လသားအရွယ်လေးတောင်မှငါ့ကိုဒီပုံစံဆက်ဆံနေခေစကားရရင်ပြောရင်ဒီကောင်မဒီကောင်ကြီးလာရင်ငါ့ကိုဘယ်လိုလုပ်မလဲဟုတ်လားကဲပြိတ္တရှင်မင်းကြောက်စရာမကောင်းဘူးလားမှန်ပါတယ်ခင်ဗျာသူဖြစ်လိုက်တဲ့လူကဘုသူ့ကိုလေခွန်လာသာခွန်လာသာသာရှိနေတဲ့သားလေးကိုကြည့်ပြီးတော့ဒီကောင်ဒီရွယ်မှာတော့မှငါမိမဒီပုံစံငါကိုဆက်ဆံတယ်ဆိုရင်ဒီကောင်ကြည်လာရင်ငါကိုဘယ်လိုဆက်ဆံမလဲရှုပ်တယ်ကွာဆောင်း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 နဲ့ပြိတ္တရင်ရာဇာပလင်မောတက်အမိတော့မှတ်မယ်ဆိုပြီးတော့အမိကစားထုတ်တာပဲဟုတ်လားအမိသားတို့ဟေ့လူသက်ကောင်းနေရှိတော့သွင်းစီဆိုအမိထုတ်လိုက်တာမိသားရေလူသက်ကောင်းနေလည်းတတ်နေတန်းလားသွေးတန်ရေအဝတ်စားတွေယူထုတ်ပြီးဓာတ်တွေနှံနေယူပြီးတော့မင်းကြီးရှိခါစားရတာပေါ့ဟုတ်လားလူသက်ကောင်းဆိုတာလည်းပြိသက်ရေရှင်မင်းအောက်မှာနေအမိပြေးမလို့ရဘူးလားမလို့ရတာပဲဒီတော့လူသက်ကောင်းနေရတာဟေ့မင်းတို့ကိုအမိတော့မှတ်မယ်ငါအမိထုတ်မယ်ဒီအမိမြန်မြန်လေးကြော်ညာလားဟုတ်လားဟော့စန္ဒာဒီဝီရဲ့ရင်ဝင်ထဲမှာရှိနေတဲ့ဓမ္မပါဠိသရုပ်သားငါသားကိုခေါ်ယူလာခဲ့ဟောဒီရှိတော်မောက်သွင်းစီဆိုပြီးတော့အမိန်ထုတ်တာပြီးတော့လူသက်ကောင်တွေကလည်းဘာမှမပြောဘူးရှင်မင်းခိုင်းရင်မလုပ်ဘူးလားမဟုတ်ပါဘူးထုတ်တာပဲသွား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 စန္ဒာဒီဝီနာလည်းရောမလာပါမိဖုရားကြီးမင်းကြီးကအမိန်ထုတ်လိုက်ပါဟောဒီစန္ဒာဒီဝီရဲ့ရင်ဝင်လေးကသရုပ်သားဓမ္မပါဠိကိုကျွန်တော်တို့ယူခဲ့ခေါ်ဆောင်ခဲ့လို့အမိန်ပေးလိုက်ပါလေသိလိုက်ပြီအမိရဲ့စူးရှားတဲ့မေတ္တာကလည်းသဘောပါနေတယ်အမေအမူအရာကလည်းကိုယ်တိုင်သိတာလေ။အော်စောစောကတူလာတဲ့အချိန်ငါဟာပတ်ပတ်မဆက်ဆံလိုက်မိတာနဲ့ငါ့ကိုစိတ်ဆိုးသွားပြီချင်းနေ။ဒီကွယ်ငါခေါ်လာခဲ့ပါပဲမင်းတို့သွားနေမှာပေါ့။လူသက်ကောင်လက်ထဲကိုကိုသားလေးကိုထည့်ရပါမလား။မရဘူးပဲ။မရဘူးမရဘူးမိဖုရား။ဟိုကအမိန်ပေးလိုက်တာကတခါလဲခေါ်ခဲ့လို့ပါလား။ကားပေါ်ရှိကားရှိကားနဲ့တင်ခဲ့ဆိုင်ငယ်ရှိဆိုင်ငယ်နဲ့တင်ခဲ့အခုတို့တို့ဘာမှမလုပ်လက်နဲ့တက်ဆွဲခေါ်သွားမယ်လာလိုက်ခဲ့ဟုတ်လား။တခါလဲခေါ်ရတာခေါ်တော့သန္ဓာဒီဝင်ရုံရဲ့ကံရဲ့လူပဲမဲ့လို့ပြိဿရေဟိုကပြိဿတာအရင်ဆိုတော့လူသက်ကောင်နဲ့ပြိုင်လူရဲပါမလားမလို့လက်မောင်းတွေပြုတ်ချောက်တွေပြုတ်ထွက်ကုန်အဲဒါလွတ်ပြေးလိုက်တဲ့အခါလူသက်ကောင်နဲ့ခါတဲ့ဓမ္မပါဏသရုပ်သားလေးမှချီလာပြီးတော့မင်းကြီးရှိတာဟေးအဲ့ဒီအင်းမြင်ပေါ်မှာတင်ထားသန်းကွာဆိုရာဇပလင်ရှိကအင်းမြင်ပေါ်မှာသုလဓမ္မပါဏလေးကိုတင်ထားတာပြီးတော့သုလဓမ္မပါဏလေးရှိကသွားတယ်လို့နောက်ကအမေသန္ဓာဒီဝီကလည်းပါလာတာဆိုတော့အခါရတိလိုက်ဘူးဟောင်းတော်ဗျာဘယ်လိုဖြစ်လို့ကလေးကိုဒီလောက်ကြံ့ကြံ့နန်းနန်းလူသက်ကောင်းနေနဲ့ခေါ်ခိုင်းရတာလဲဆိုစကားမပြောပြန်တော့မပြောဘူးဟိုကသန္ဓာဒီဝီကတိလိုက်တယ်အိုးမောင်တော်ဗျာမောင်တော်ရဲ့အတွေ့အကြုံမှားတော့မယ်ထင်တယ်မောင်တော်ရဲ့အလုပ်တွေမှားတော့မယ်ထင်တယ်မောင်တော်တတိလေးတစ်ချက်တော့ထားလိုက်ပါဦးမောင်တော်ရှေ့မှာရောက်နေတဲ့ဟောဒီတတော်သားလေးကမောင်တော်နဲ့နံပါတ်တော်ရခဲ့တဲ့ရင်သွေးအစ်စ်ပါမောင်တော်သားအရင်လေးဖြစ်ပါတယ်ဘောင်တော့ဘာဖြစ်လို့ဘာတွေလုပ်တော့မှလဲတခေါမှမပြောဘူးဟုတ်လားမပြောပေမဲ့ပြိဿရေဟိုကလူသက်ကောင်းနေရတယ်ပြန်စီဆိုတဲ့အမေမရှိတော့မင်းကြီးကျွန်တော်မျိုးတို့တောင်းအောင်ပြီးပြီလားပြန်ရတော့မလားဆို No မပြန်နေဘူးမင်းတို့ကအမေတော်မှတ်မယ်အမေတော်နာခံဆိုတော့ဟောဒီဒုတိယသားဓမ္မပါဠိရဲ့လက်ဆေချောင်းကိုဖျက်စီဆိုပြီးတော့ပြိဿရေအမေပြေးတာဘာလုပ်ခိုင်းလဲလက်ဆေချောင်းကိုဖျက်စီဆိုတော့ကြားရတဲ့ဆန္ဒတူကြီးမျက်လုံးပြူမျက်စာပြူပြီးတော့အိုးမောင်တော်ဘုရားဘယ်လိုအမိန့်တော်ပေးလိုက်တာလဲမောင်တော်ရဲ့သားရင်နမတော်ရဲ့သားရင်ပါဆိုတော့တတိလူကင်းပါဆိုလို့အချင်းချင်းလျှောက်ထားနေပါလေမောင်တော်အမိန့်ပေးလိုက်တာရက်စက်လာကြီးလားမောင်တော်ကိုမချိမလန်ဆက်ဆန်းလိုက်တာဟောဒီသန္ဓာဒေဝီပါမောင်တော်လာတဲ့အချိန်မှာမတိကျွန်းနဲ့ဆက်ဆန်းပြီးခဲ့တာဟောဒီသန္ဓာဒေဝီပါ
ဘာမှမတည်တဲ့ဒီခုနလသားလေးကိုမောင်တော်ဘာဖြစ်လို့ရက်ဆက်တော့မှလဲတကယ်အဖြစ်ရှိတဲ့သာနာဒေဝီရဲ့လက်ချောင်းလေးကိုဖြတ်လိုက်စမ်းပါရေရေကြီးခံလိုက်ပါမယ်မောင်တော်ရဲ့တန်တမတော်ရဲ့တန်ကိုယ်တော်မရက်ဆက်ပါနဲ့နမတော်တောင်းပါမရစေငူလဲငူတားရဲ့လက်ဖက်ကိုကြည့်ကြည့်ပါအမိလက်လေးနဲ့ဆုပ်ပြီးထားထားတဲ့အခါကျတော့မိမိကအမိတော့မပြင်းတဲ့အခါကျတော့မိမိကိုကြည့်ပြီးတော့လူသက်ကောင်းလေး
ကျွေးဝေလေးနှစ်ထောင်လုံးတော့ပေးလိုက်ရင်အကုန်ခိုင်းတာလုံးမှာပေါ့ဟုတ်တယ်မဟုတ်လားဟာလူသက်ကောအာဟာတခါလေဟာသန္တာဒီဝီသူသားကိုလောက်ချင်းနေတာငါလို့လို့ဖြစ်ပါမလားမိကြီးဗျာမတင်းတော်အောင်စဉ်းစားပါဦးလို့ပြောရင်မရနိုင်ဘူးလားအပြောဘူးသူ့လို့ချင်းတာကဟာဒီနေ့ဒီတော့မရသေးဘူးစားဖို့လည်းလူသေးနဲ့ခြားကွာသက်ဆိုသက်ပေါ့ရိုက်လို့လည်းရိုက်ပေါ့လားဖြတ်ဆိုမှတော့ဖြတ်ပေါ့ဆို အတင်းပရိသတ်ရေသန္တာဒေဝီဖတ်ဆုတ်တာနဲ့လက်တွေကိုအတင်းခွာချသန္တာဒေဝီရဲ့အာပြော့ပြော့လေးကိုသူ့ရဲ့လူသက်ကောင်အားနဲ့အတင်းဆွဲဖယ်တဲ့ပြီးတော့ပရိသတ်ရေညံညံပြောရရင်ဒိုင်းကနေတစ်ချက်ချထားလိုက်တာလက်စေကြောင့်ပြတ်သွားဟုတ်လားဟာသားလေးတင်းတင်းခွန်းလာသားလေးရဲ့လက်ကလေးတွေဖြတ်လိုက်တဲ့အခါစာထဲမှာဘလို့ပါလဲဆိုရင်ထွက်ခါစားမြစ်ဆို့လေးတွေကိုတိကနေဖြတ်လိုက်တယ်လို့ပဲတားလေးရဲ
ကျောင်းရဲ့အဖြစ်ဆိုလိုက်နေခြင်းအမေရဲ့တစ်ချက်လေးမှားလိုက်တဲ့အမားလေးကငါသားပေါ်မှာကြီးမှားလိုက်တဲ့ပြစ်ချက်တွေအမေဘယ်လိုများပြရမှာလဲငါသားရဲ့လို့ပြန်နေတဲ့လက်ချောင်းလေးတွေကိုချောင်းရင်တစ်ချောင်းရင်းနဲ့လိုက်လို့ကမိမိရဲ့လက်ထဲမှာအာရပါရဆုတ်ကိုင်းရင်နဲ့တာလီမတိသေးတဲ့သားကိုငိုရင်းနဲ့ပြောရရှာပြီ။တာရဲ့ မေအပေရရဆက်ဆက်နဲ့လက်စေရောင်းဖြစ်လိုက်ပေမဲ့လက်မရှိတဲ့ငါသားဘယ်တော့မှအာမငယ်စရာဘူး။အမေရဲ့လက်နှစ်ဖက်နဲ့သားကိုပူပြီးတော့ချစ်လို့လုံကျွေးလိုက်မယ်။အမေအာကိုရဲ့သားကြီးဖြစ်မလာပေမဲ့သားအာကိုရဲ့အမေဖြစ်အောင်အမေကြိုးစားမယ်ကွယ်ဆိုပြီးတော့လက်ကလေးကိုကြည်ကြည်ပါအောင်ဆုပ်ပြီးတော့မှအာရပါရန်ကို ရဲ့ရဲ့တသွင်းသွင်းစီးနေတဲ့မျက်နှာနဲ့လင်းတော်မောင်ရှင်မင်းကြီးကိုမော့ဖူလိုက်တဲ့အခါမောင်တော်ဖေဟာနမရော်ရဲ့ချွေရဲ့ပြစ်ဒဏ်ခတ်လိုက်တာကသာလီရဲ့ပေါ်မှာကြီးမာလိုက်တာလက်မပါတော့ပေမဲ့လေခေါ်ရီသာလီရဲ့လက်တံရည်ပြအောင်ကျွန်တော်မျိုးမှကုပ်ပြီးတော့ဒီဘဝကြီးမှာလက်မပါတဲ့သာလီကိုအစာရေးစားတွေခွန်ကျွေးရင်းနဲ့နမရော်ဆက်လက်လို့ဆောင်ရှောက်ပါမယ်အမိတ်တော်ကြီးပြီးပြီးချ
နဲ့မကြည့်ဒုသကောင်တွေကလည်းမိမိကျွန်တော်မျိုးတို့တောင်းပြီးပြီလား노မပြီးသေးဘူးဟာတော့တဲ့အမိန့်ကလာပြန်ပြီငါအမိန့်တော့ထုံးမယ်ပရိသတ်အမိန့်ထုတ်တာဝါသနာပါတာကလည်းရှင်မင်းကဟိုရှိတယ်ပါလာတာဟုတ်လားအဲ့တော့မလာပါအမိန့်တော့မှတ်ပါဖရာဟေးလက်ဆယ်ကြောင်ဖြတ်ပြီးပြီဆိုရင်နောက်ထပ်ဖြတ်ရမှာကခြေနှစ်ဖက်လုံးဖြတ်ချလိုက်ကွာပြိတ္တိနောက်ထပ်ဖြတ်ခိုင်းတယ်လက်မရှိတော့တဲ့သားလေးရဲ့ဘဝမှာအမေအားကိုးရတဲ့ပုံစံကိုအမျိုးမျိုးနဲ့စောင့်ရှောက်မယ်လို့စဉ်းစားနေတဲ့အချိန်ခြေနှစ်ဖက်ကိုပါဖြတ်စေလို့အမိန်တော်ထုတ်လိုက်တဲ့အခါသန္တာတိမီပြာလောင်နေခတ်လို့မတ်တက်ရရရှာပြီးပေါင်းတော့ဒီလောက်ကြီးတော့လက်မတော်မခံနိုင်တော့ဘူးမောင်တော်အပေါ်မှာလွန်ကျူးမိတဲ့အဖြစ်တွေကဟောရိနမတော်သန္တာဒေဝီပါသန္တာဒေဝီတရားလုံးရှိပါရဲ့ကဲနဲ့ဘာမှမသိသေးတဲ့ခုနလာသားအရွယ်သားရင်ကိုမောင်တော်မိုးရရဆက်ဆက်ခြေတော်ကိုအဖြတ်ခိုင်းဖို့အမိန်ပေးပြန်ပြီးဖြတ်မင်းတို့ငါခြေတော်ကိုပဲဖြတ်သားခြေတော်ကိုမဖြတ်နဲ့ငါဘယ်တော့မှအဖြတ်မခံနိုင်ဘူးဆိုသားလေးရဲ့ပေါ်မှာအရာမောက်ပြီးတော့ခြေနှစ်ဖက်ကိုခေါ်ဆန့်ပေးတာလေဖြတ်ဆန်းငါခြေတော်သားဖြတ်လိုက်တော့ဆိုပြီးတော့ပြိတ္တရေသားကိုလုံးဝအကြည့်မခံဘူးရှင်မင်းကလည်းဘာမှမပြောတဲ့အခါကျတော့ဘာမှမပြောဘူးဆိုမှတော့ပြိတ္တရေဒီအမိန့်ကပြင်လို့ရပါမလားမရဘူးလူသက်ကောင်နေဆိုတာကလည်းပြိတ္တရေကရုဏာမရှိမုဒိတာမရှိဥပေက္ခဘာမှမရှိဘူးစားကြရလေးတရားအစင်းပြေချမှာပဲဆိုပြီးတော့ဟာဖဲဖဲဖဲမိဖုရားပဲမဖဲနိုင်ဘူးဒီလိုငါဟုတ်သက်ငါသားခြေတော်တော့ငါဖြတ်မခံနိုင်ဘူးဆိုပြီးတော့အတင်းကြီးပဲပြိတ္တရေဖြည့်ပင်ဖြည့်ညားတော်လေလူသက်ကောင်အားကိုသန္တာဒေဝီယုံနိုင်ပါမလားယုံနိုင်ပါဘူးဆွဲတဲ့ပုဂ္ဂိုလ်တွေကလည်းသန္တာဒေဝီကိုအတရားဓမ္မဆွဲလို့ဖယ်နေတယ်ဆွဲဖယ်သွားလို့ခဏလေးလွယ်သွားတဲ့အချိန်မှာပဲဖြတ်တဲ့ပုဂ္ဂိုလ်ကလည်းတိုင်းတိုင်းဆိုပြီးတော့ဖြတ်လိုက်တာခြေနှချောင်းလေးပြက်ရရှာပြန်ပြီကဲသောသောတော်ကအမိန့်တော်ထုံတော့လက်နှစ်ချက်လက်နှစ်ဘက်ကလက်ဆယ်ချောင်းပြတ်တယ်ဒုတိယအမိန့်တော်ထုံလိုက်ပြန်တဲ့အခါကျတော့ပြိတ္တရဲ့ခြေနှစ်ချောင်းပျောက်ပြန်ပြီ
ွမ်းနည်းစရာမကောင်းဘူးလားမှန်ပါပါဘုရားအစ်တာမစ္စရိယရဲ့စွမ်းအားကလူသားတယောက်ပေါ်မှာတတိတွေကင်းပြီးတော့ตาအရင်းကိုတော့မှအဖေရှင်မင်းကတက်နေတဲ့ပုံစံကပြိတ္တိုက်မရက်ဆက်လုံးမူလားမှန်ပါပါဘုရားခြေနဲ့ကြောင်းကိုဖြတ်ပြန်လဲဆိုရခါကြတော့ကျူးပင်လို့သွားတယ်ခြေတော်လေးနှစ်ကျုံပြက်ပြီးတော့ဆွေဆွေခုန်နေတဲ့ခြေတော်လေးနှစ်စုံကိုအမေဆန္ဒဒေဝီကောက်ရပြန်ပြီအိုးဖြစ်မဖြစ်ရလေตาရဲ့အမေဘလောက်ပင်မေတ္တာတွေကြည်ပင်ကြီးညာတော်လဲပဲမင်းအဖေမေတ္တာခေါင်းပါသူကြီးနဲ့ဘဝမှာပေါင်းဖရာတဲ့အတွက်ကြောင့်ငါသားလက်ပြရာကနေခြေနှစ်ပတ်ပြရရှာပြန်မိခြေတော်လေးနှစ်ချောင်းကိုတပတ်လေးထဲမှာထည့်လက်စင်ရောင်းနဲ့ပေါင်းပြီးတော့ကြည်ကြပါအောင်ထုတ်ပြီးတဲ့အချိန်သားရဲ့မျက်နှာကိုကြည့်ပြီးတော့အမေသန္ဓေဒေဝရဲ့ရင်ဝင်ထဲမှာအာရပါရဆုပ်ကန်ရင်းနဲ့ငိုရရှာပြီခြေမပါလက်မပါတဲ့သားလေးကိုရင်ဝင်နဲ့ထည့်ပြီးအောင်မလေးသားရဲ့သောတော်ဓမ္မခြေနဲ့အင်္ဂါနဲ့ကြက်တရေလိုရှိနေတဲ့ဖြူဖြူဖွေးဝင်းကသားလေးအခုတော့ခြေမပါလက်မပါပဲနဲ့ဖြစ်ရတဲ့ဘဝမျောရရှာပြီးအမေဘယ်လိုမှမပြေနိုင်တော့ဘူးဒါပေမဲ့သားရဲ့အာမငယ်ပါနဲ့လက်မပါခြေမပါတဲ့သားကိုဟောဒီဝေဒနာတွေများများအမေပြောက်အောင်ကူပြီးတဲ့အခါကျတော့ငါသားကိုအမေသွားလျာဥောင်းပေါ်မှာတင်ပြီးတော့အမေလှုပ်ကြွေးမယ်အမေသွားလျာငါသားလေးပါမယ်အမေသားလျာငါသားလေးပါမယ်အမေတို့သားတို့အတူတူတော့အမြဲတမ်းနေခွင့်ရအောင်ပါသားရဲ့အားမငယ်ပါနဲ့စကားမပြောတတ်တဲ့သားကိုအမေတစ်ခွတ်ခွတ်ပြောရင်းနဲ့အားပေးနေတာပြိဿရင်ဝမ်းနည်းဖို့မကောင်းပါဘူးအဖေကရရက်ဆက်ဆက်တစ်ခုပြီးတစ်ခုဖြတ်တတ်နေတဲ့အချိန်မခံစားနိုင်တဲ့အမေကမျက်ရည်ဆက်လက်ငိုကြီးရဲနဲ့ဘာမှမသိသေးတဲ့သားကိုအားပေးစကားတွေပြောလိုက်တဲ့အခါခြေလည်းပြတ်ပါပြီလက်လည်းပြတ်ပါပြီခြေမပါလက်မပါမျက်နှာလေးသာချစ်စရာရှိတဲ့သားလေးရဲ့ပါပြင်းလေးကိုကိုင်နှာခေါင်းလေးကိုကိုင်နေဝလေးကိုကိုင်ခြေမကိုင်ပြီလက်မကိုင်ပြီဖြစ်နေတဲ့သန္ဓေဒီဝီလင်းတော်ပေါင်းမှာပတ္တာပါမင်းရဲ့မျက်နှာကိုမော့ကြည့်လိုက်တဲ့အခါမောင်တော်ရင်ရက်ဆက်လိုက်တာမောင်တော်ရင်သွေးအစ်စ်ကလေးလက်မပါချင်မပါလေးဘဝရောက်ရရှာပြီနှမတော်ဒီကလေးကိုခေါ်သွားပြရစီတော့လေချင်မပါလက်မပါဝေဒနာမြန်မြန်လေးကုလို့သားလေးအသက်ရှင်ခွင့်ရထိုင်နေတယ်သားလေးအသက်ရှင်နေဆိုရင်လည်းအမေတရားအနည်းနဲ့ကျွန်တော်မျိုးမပြုစုဆောင်ရှောက်ပါမယ်ကျွန်တော်မျိုးမကိုခေါ်ဆောင်ခွင့်ပြုပါဆိုတော့ပြိဿကြီးသန္ဓေဒီဝီကလည်းအာငယ်တဲ့အတန်လေးနဲ့ညှို့လင်းချက်ကြီးစွာတောင်းဆိုတဲ့အချိန်လူသက်ကောင်တွေကလည်းမေးပြန်ပြီးမင်းကြီးကျွန်တော်တို့ပြန်လို့ရမလား노တော့တဲ့အမိန်ထုတ်မယ်ဟုတ်လားပြိဿအမိန်ညာလည်းပြီးမပြီးနိုင်ဘူးဟုတ်လားအမိန်ထုတ်မယ်တော့နောက်ဆုံးအချိန်ထုတ်လိုက်တော့ဟေးကြားတယ်ကွာခြေလည်းဖြတ်ပြီးပြီလက်လည်းဖြတ်ပြီးပြီသာမဏေနဲ့နောက်ဆုံးလေပင်သာဒီကနေ့ဖြတ်လိုက်ပါတော့ဘာလို့ခိုင်းလဲလေပင်ဖြတ်ပြီဆိုမှတော့ခြေမပါလက်မပါသားလေးကိုခေါင်းပေါ်တင်ပြီးတော့ယူရမှုစိတ်ကူးနေတဲ့သန္ဓေဒီဝီပြိတ္တရင်အဲ့ဒီအခွင့်ရရပါဦးမလားရပါပါဘုရားဟာမရတော့သန္ဓေဒီဝီလည်းကျမ်းပြီလူသက်ကောင်းလေးရဲ့လက်ထက်ကဓာတ်ဒီလက်နဲ့တွေကိုအတင်းလူအတင်းထိုးအတင်းကြီးယုံကံသန္ဓေဒီဝီခမရအယူမာရေးတပိုင်းပမာဖြစ်ပြီးတော့မတတ်နေတဲ့နေလို့ရှင်မင်းခိုင်းတဲ့နေလို့ထင်ရရင်လုံမနေနဲ့ချင်းမပါလက်မပါတဲ့ငါသားလေးရဲ့မျက်နှာကိုတော့ငါကြည့်ခွင့်ရပါရစေ။ငါလည်းမိပြပါဟင်ငါလည်းညာကြပါဦးမို့အမျိုးမျိုးတောင်းပါ။ဘယ်လိုမှတောင်းမှန်လို့လည်းမရတဲ့ဆိုအတင်းလူရက်ဟုတ်လား။နောက်ဆုံးကြတော့ပြိတ္တကင်းနင်တို့ဘယ်လိုမှတားမရလို့တကယ်ဖြတ်ကြတော့မယ်ဆိုရင်ဟောဒီသားလေးပင်နဲ့ငါလည်းပင်ကိုတစ်ချက်သေးသာအပြီးဖြတ်လိုက်တော့သားလေးပင်နဲ့အမိလေးပင်ကိုတရံနဲ့ထားပြီးတော့အဖြတ်ခံမယ်ဆိုပြီးတော့သွားတာပြိတ္တရင်သို့တော်လည်းပင်သန္ဓေဒီဝီလေးပင်ဖြတ်ဖို့အမိန့်ပါသလားမပါဘူးမပါဘူးမပါတဲ့အခါကျတော့လူသက်ကောင်တို့ရဲ့ကျမ်းနာနဲ့အမွေအားအတိုင်းပါပဲချက်ချင်းပဲလေးပင်ကိုတည်ကနေဖြတ်လိုက်တာခေါင်းနဲ့ကိုယ်ကိုယ်နဲ့ခေါင်းပြိတ္တရင်ကြွားမသွားဘူးလားကိုယ်နဲ့ကောင်းတခြားစီဖြစ်သွားတဲ့ကိုမပါတဲ့လူသားရဲ့တယောက်ခန္ဓာကိုယ်ပြိတ္တရေခြေကလည်းပြတ်နေတယ်လက်ကလည်းပြတ်နေတယ်ခေါင်းလည်းမပါအရာရာမှာဒုနိတာဖြစ်နေတဲ့သာလေးဓမ္မပါဠိရဲ့ယောအလောင်းအကျွင်းကြံလေးကိုကောက်လို့ကန်သန္ဓေဒီဝီအာခေတာသေသမျှမျက်ရည်လေးတွင်တွင်စီးလုံးငုံကြီးရရှာပါပြီသာရဲ့အမိတစ်ခုပြီးတစ်ခုကြိုးစားပြီးကြိုးစားကြတော့လေ
me abe luyo mari le chajao meno adatiya shabi. Taye kaoma bare kana gogo yingwe nema tenai gulai kaoli go kaobiro pian sachi laine. Yang nao kani le sana diu ye bawa. Penu ma asa shamaya naine toka piziri pomla rogu. Oh taye. Amiye madware magwali tacheka ngadago apiye nga atakhayare tabyanone yeye sasa lakshade shifyade levim chade lo dasemi dasem jasa laita taye jolongu kainai chalai kainai chalai pyalong khabiro ngujwe nere ache parindaye titakaro bayenyi ko mejane minyi jano miro kisa bibi piano me mabiyane o amaythousya chanlele ke ပရိသတ်အမိန့်ကုန်နိုင်ရဲ့လားကုန်နိုင်ပါဗျာပေါ်လိုက်တဲ့အမိန့်ရုပ်မာတဲ့ရှင်ဘုရင်ဟုတ်လားနောက်ဆုံးရတော့ပရိသတ်အအောင်းဝကောင်းလေဟေးအဲ့ဒီမိဖုရားလက်ထဲကရုပ်အလောင်းခေါင်းမပါတဲ့ခန္ဓာကိုယ်အပေါ်ကိုမြောက်သွားအောက်ကျလာတဲ့အချိန်မင်းတို့လက်ထဲကတန်လျက်နဲ့ဖိုက်ကိုဖောက်ပြီးတော့ပွေ့ပြင်လိုက်စားနဲ့အသားစားပဲမြင်နေတယ်ရုပ်အလောင်းမကြည့်ခြင်းဘူးလေပရိသတ်ရဲ့လူသက်
ိုးတွေအသွေးတွေနန်းရင်မြင်တစ်ခုလုံးရင်းရင်းနီးပြီးတော့အသားစားတစ်ခုအယိုးစားတစ်ခုဖြစ်သွားတဲ့အခါပြိတ္တယဆန္ဒဒေဝီအဲ့ဒီအတိုင်းသာထီတော့ခံနိုင်မအောင်မလားခံနိုင်ပါဘူးဗျာကစားစီပဲ့ကျွေးလာတဲ့သားအလောင်းကကြားလာတဲ့အသားဆိုင်တွေအယိုးဆိုင်တွေကိုကောက်ကင်အသွေးတွေကိုလက်ကလေးနဲ့တစ်ခုချင်းတစ်ခုချင်းသုံးပြီးတော့မှအသားတွေကိုစုအယိုးတွေကိုစုအသွေးတွေကိုသုံးပြီးတော့တပတ်လေးတခုထဲမှာကြာကြာနာနာထုံဩဖြစ်မှာဖျားလေးသားလေးရင်ငါသားရဲ့အသက်ရှင်တဲ့ဘဝကိုအမေရခွင့်မရှိနိုင်တဲ့အတွက်ကြောင့်ငါသားရဲ့ခေါင်းထဲကိုပြန်ဆက်ပြီးတော့အမေမိသိန်းကြုံမဲ့လို့စိတ်ကူးရင်ယုံမဲ့ရှိပါသေးတယ်ရက်သက်လိုက်တဲ့မင်းအဖေရွှေလုံးဝလုံးမှာရှာမတွေ့နိုင်မို့ရာအတွက်အယုဒ္ဓကြအတာတရားဖြစ်အောင်ခိုင်းလိုက်တဲ့အမေကပြင်းထန်လိုက်တာပရိသတ်ရဲ့သန္တာဒီဝီအယူမာကြီးတစ်ပိုင်းဖြစ်ရရှာပြီးနိုင်ရင်ဝင်ထဲမှာနိုင်ရင်မြင်ထဲမှာရှိနေတဲ့မူရင်မရရဲ့အဘက်ကိုလက်ညှိုးတွေငေါငေါထိုးအောင်မလီလောကကြီးမတရားလိုက်တာအလွန်ရုပ်မရဆက်တဲ့ရှင်မင်းကြီးအောင်မှာနေနေကြပါရဲ့နဲ့ဒီရှင်မင်းကြီးရဲ့မူရင်မရသင်္နာပတိယာလူယထာပါရဲ့ကေနဲ့အိုးမင်းကြီးရဲ့ဟုတ်လားသားရင်ဖြစ်ပါတယ်ဘယ်လိုမှမသိတော့ပါဘူးလို့ဘယ်မူကြီးမရမှမတားကြပါလားဒီရှင်မင်းကိုတားမဲ့မူကြီးမရမရှိတော့ဘူးလားဆိုပြီးတော့မူကြီးမရဒီဘက်ကိုလက်ညှိုးနဲ့ထိုးလိုက်သားလေးရဲ့အသားဆိုင်အယူဆိုင်တွေကိုကျင်းရင်းနဲ့ငိုလိုက်ခေါင်းနဲ့ကြမ်းရင်းနဲ့တိုက်လိုက်တဲ့ဆန္ဒတီအယူတစ်ပိုင်းဖြစ်ပြီးတော့ငိုပြီတခါနိုင်ရင်မြေဘက်ကိုထွက်တဲ့အပေါက်ဘက်ကိုအပြေးလေးသွား။အိုးလောကလူသားတွေရဲ့ပြန်ပြီးတော့အတန်လေးပြေးကြပါဦး။မဟာပတ္တမမင်းကြီးရဲ့မိတ်ဆွေတွေလည်းမြောင်များစွာရှိကြပါရဲ့။ဆွေမျိုးတွေလည်းမြောင်များစွာရှိကြပါရဲ့။ဘယ်မိတ်ဆွေဘယ်ဆွေမျိုးကမှလာပြီးတော့မတားကြပါလား။မင်းကြီးသားရဲ့တရားကိုဒီလောက်ရဲ့ရဲ့ဆက်ဆက်မလုပ်ပါနဲ့လို့။ဘယ်ဆွေမျိုးမှလည်းမတားရင်ဘယ်မိတ်ဆွေမှလည်းမတားရင်တားရတဲ့ပုဂ္ဂိုလ်တွေမရှိကြတော့ဘူးလားယုံမာတဲ့မင်းကြီးကိုမတားကြတော့ဘူးလားလက်ညိုးနဲ့ထိုးပြောလဲပြုံတော့လဲငိုငိုတဲ့အတန်လေးတစ်ပြည့်တစ်ပြည့်နဲ့တင်ဝင်လို့လာပြီခွာတော်ထဲမှာလောင်နေတဲ့မိဟာဝါလုံးတွေကိုတပြောင်းပြောင်းတပြန်းပြန်းကွဲသွားအောင်ခွဲလိုက်သလိုပဲတဲ့တားလေးရဲ့ဖြစ်လာတဲ့သောကထံချက်တွေလက်ပြပြန်တော့ခံစားရတဲ့တော့ကမပြေသေးခင်ခြေဖြတ်တာကြုံရပြန်ပြီခြေဖြတ်တဲ့တော့ကဒဏ်ချက်မပြေသေးခင်လေပင်ဖြတ်တာကိုခံရပြန်ပြီလေပင်ပြက်ပြီးတော့သားအလုံးလေးကိုကောက်ကင်လို့မိသွင်းညုံမဲ့လို့စိတ်ကူးရင်ယုံမဲ့ရှိသေးတယ်အေးရက်စက်တဲ့ရှင်မင်းကြောင့်အသားဆိုင်တစားစီအယိုးဆိုင်တစားစီဖြစ်သွားတဲ့အတွက်ကြောင့်ဘယ်လိုမှမခံစားနိုင်တဲ့သန္တာဒေဝီပရိသတ်ရဲ့အဲ့ဒီနိုင်ရင်မြင်ပါပဲမတကလင်းလို့ရင်ခွင်းလာကြလို့ပြရရှာပြီဒီနောက်ရက်ဆက်ကလုံးမတော့ပရိသတ်အဘေတရားအနေနဲ့ခံစားနိုင်ပါမလားမနိုင်ပါဘူးဗျာဒါလေးရဲ့အသားဆိုင်လေးတွေကိုရင်ခွင်းထဲမှာကြည့်ဖြစ်ပါအောင်ဆုံးဒါလေးရဲ့လက်ပြချီပြန်လေးတွေကိုတပတ်လေးနဲ့ထုတ်လို့ရင်ခွင်းထဲမှာပွေချင်းဖြင့်သန္တာဒေဝီမိဖုရားကြီးလည်းအဲ့ဒီနန္တော်ရင်မြင်ပါပဲရင်ကွင်းလာကြလို့သိရပါပြီ။ตาရောအမေရောဘာဖြစ်သွားလဲ။
ီသွားပြီဒီအချိန်ကြမှာရာဇပလင်မောကမဟာပတာပါမင်းဘာကိုသိကျင်လို့လဲမသိဘူးပြိတ္တရဲ့အောက်ကိုဆင်းလာတဲ့အချိန်နန်းရင်ပြင်းကကြမ်းခဲနဲ့မဟာပတာပါမင်းရဲ့ခြေထောက်နဲ့လည်းထိပြီဆိုပြိတ္တရဲ့ကြမ်းကတခါတဲ့ဟိဟိတန်တိုက်ပြီးတော့တဖြည်းဖြည်းကြမ်းကြီးကွဲကြမ်းကြီးကွဲသွားတဲ့အချိန်မြေပြင်ပေါ်မြေပြင်ပေါ်မှာမဟာပတာပါမင်းရဲ့ခြေအစုံနဲ့ထိနေရောပြိတ္တရဲ့တခါတဲ့ပူလောင်ပြင်းပြတဲ့အဝီစီငရဲကလည်းဆွဲထုတ်သွားလိုက်တာဘာပတာပါမင်းအဲ့ဒီမှာသူလည်းချက်ချင်းမြေမြို့ပြီးတော့တည်ဆုံးသွားတယ်။ဘာပတာပါမင်းဘာလုပ်သွားလဲ။သူပြုတ်လိုက်တဲ့အာဟုသောကံကလည်းစက္ကမိုင်းမိနစ်ပိုင်းမှရှိပါသေးတယ်။ပရိသတ်ရေသူ့အလဲခံရပြီဆိုတော့ရောအကြာကြီးဆောင်ရရဲ့လား။အာကြီးတဲ့အာဟုသောကံဆိုတာပရိသတ်ရေချက်ချင်းမလာဘူးလား။ဒါကြောင့်ပရိသတ်ရေဖယားမပြောနဲ့၊တရားမပြောနဲ့၊သူကံနဲ့သူလာလိမ့်မယ်။ဟုတ်လားခေါရီမှာမဟာပတပါမင်းခံမနေရဘူးလားခိုးမစန္ဒာဒီဝီကမှအလောင်းကြံသေးတယ်မဟာပတပါမင်းအလောင်းရှာလို့ရတယ်မရဘူးပြီးတော့မဟာပတပါမင်းကြီးတစ်ဖြည်းတစ်ဖြည်းမြေမြိုသွားတဲ့အချိန်ကဲပါယူပါတစားစားအော်နေတဲ့အချိန်ဘယ်မူးကြီးမရမှာအနားမလာဘူးကောင်းတယ်သေးတော့ကောင်းတယ်ဒုလည်းလုချင်းနေတော့ကြောင်ပြီးနင့်ကြောင်လို့ဆိုပြီးအာကျိတ်ပြီးတော့ပရိသတ်ကြီးလက်ခုပ်တွေတီးပစ်ထလိုက်တာဟုတ်လားအဲ့တော့လက်ကုန်းလည်းတီးပီးပြီးရောပြိတ္တိုင်တပြေးတပြေးသူလည်းမြေထဲမြို့ပျောက်သွားအဲ့ဒီအချိန်ကျမှနာယေမြင်တခွင်လုံးမှာရှိရဲ့နန်းသူနန္ဒာအကုန်လုံးသန္တာဒီဝီမိဖုရားဤရဲ့ရောအလောင်းကိုဖတ်ပြီးတော့အာရပါရနဲ့ငိုကြရှာပြီးတစားကြီးပဲ့နေတယ်မှာဓမ္မပါစုနာဓမ္မပါလာသာလီရဲ့ရောအလောင်းကကြလာတယ်သဆိုင်ကြီးကိုကိုင်းသူငိုကုန်းကုန်းနဲ့အပြိုင်ငိုပြီးတော့ငိုဝဲကြီးဆင်းရဲနေမဟာဓမ္မသုလဓမ္မပါဠိနဲ့သန္ဓာတိဝိမေတော်ကြီးတို့ရဲ့သာပနာပွဲတိုင်လူပြည်သားတွေချင်းကြီးသေးလို့ကျင်းပပါပြီ။နောက်ဆုံးပရိသတ်ရဲ့ပြည်သူပြည်သားရဲ့မေတ္တာလေးတော့သန္ဓာတိဝိနဲ့သုလဓမ္မပါဠိသာမိရမသွားဘူးလား။မရပါဘူး။ဟိုမေတ္တာတော့မဟာပတ္တပမင်းမြေကြီးထဲကျသွားလိုက်တာပရိသတ်အလောင်းတော်ရှာရရဲ့လား။မရပါဘူး။ဒါပဲပရိသတ်ရဲ့အဲ့ဒါဇတ်သားမှရှိပြီးသားပဲဟုတ်လား။ဒီကကျုပ်ကဒီဇာနာဖတ်ပြီးတော့ဖန်ရင်းနဲ့ကျုပ်လည်းစိတ်မကောင်းဘူး။ဟာရက်ဆက်လိုက်တာကွာလို့အဖေအရင်ဖြစ်ပြီးတော့သားအရင်ကိုဒီနောက်တော့အိတ်တာမစ္စရိယနဲ့ဖြစ်ပြီးတော့ရန်ညှိုးခွဲတာဒီကောင်ဘာကောင်လဲကွာဆိုနောက်ဆံမျက်နှာလှန်လိုက်တော့မှပြိတ္တရဲ့ဩဇက်ပေါင်းကန်းကအိုက်ကြမှာအေးချစ်သားချစ်သမီးတို့အဲ့ဒီအချိန်ကလုံးကမဟာပတာပါမင်းဒီဒီကနေ့အချိန်ခါမှာဒီဝတ္တဖြစ်ပါတယ်ပြိတ္တရဲ့ဘာလို့လဲအဲ့ဒီအချိန်တုန်းကမှဗဒ္ဒပါမင်းဒီဒီဝတ္တဖြစ်ပါれအဲ့ဒီအချိန်တုန်းကသုလဓမ္မပါဠိဒီငါဘုရားရှင်ဖြစ်ပါれအဲ့ဒီအချိန်တုန်းကသန္ဓာဒေဝီဒီမိတွေတော်ခေါ်ရမီဖြစ်ပါれလို့စက်ပေါင်းလိုက်တော့မှဩဒီကောင်ဒေဝတ္တမို့လို့ဒီလိုလုပ်တာကိုဆိုတာအိုက်ကြမှာသဘောပေါက်တာဟုတ်လားအဲဒီဝတ္တအလောင်းမှအဲ့ဒီပုံစံကြည့်ပဲဇတ်တော်မှာအများကြီးတွေ့ရတာဟုတ်လားအဲတော့ဒီကနေ့ညတော့ဒုပရိသတ်ကိုဒီဇက်ပဲပြောပြီးတော့တော်ပြီမနက်ဖြန်နဲ့ခေါ်ရအောင်ပါဟုတ်လားဒါကြောင့်အလုံးသောဒုရဂရမပေါင်းကြော်ကောင်းနေမဟာဓမ္မပါဠိဇတ်တော်ကိုကြည်လိုက်တော့ကုသိုလ်ရဲ့စွမ်းအားတွေကအပေါ်တင်တာကိုမြင်ရသိရပါလိမ့်မယ်သုလဓမ္မပါဠိဇတ်တော်ကိုနာကြားလိုက်ရင်လည်းအကုသိုလ်ရဲ့စွမ်းအားကဘဝမချဘူးဆိုတာထင်နေရှားရှားနဲ့ကြားလိုက်ပါပြီဒါကြောင့်အပေါ်ကိုသမာနာအောက်ကိုသမာနာမပြန်ငင်ပြန်ပြီးတော့ပြောခဲ့ပါအောင်ဘယ်လိုလဲအပေါ်ကိုသံညာမယ်ဆိုရင်တော့တော်တော့ငါပါဘုံညာဝဒုက္ခဇနေတိအပေါ်ညာဒုက္ခဇနေတိဒါသမဘုံညာဝကာတပံအပေါ်ညာနာသကာတပံသာရဟောနှလုံးမြော်ပြောင်းဩသူတော်ကောင်းတော်ဘုံညာဝသင်တို့ကိုယ်တိုင်ပြုထားတဲ့ဒါနသီလသမထဝိပဿနာဘာဝနာဆိုတဲ့ကောင်းမှုလုပ်ငန်းကိစ္စတွေကသာလည်းရင်ဒုက္ခသင်တို့တွေတကယ်ကြားခြင်းတကယ်ချစ်ကြတဲ့လူချမ်းသာနာချမ်းသာမြမချမ်းသာနိဗ္ဗာန်ချမ်းသာဆိုတဲ့ချမ်းသာစိတ်ကိုပေးစွမ်းနိုင်ပါစနေတိမုတ်ချပိုင်ပိုင်ချစ်စေနိုင်ပါပေ၏အဘုံညာသင်တို့ကိုယ်တိုင်လွန်ကျူးလိုက်တဲ့အကုသိုလ်ဒုစရိုက်တရားဆိုတို့သည်ဒုက္ခသင်တို့မကြိုက်တဲ့သင်တို့ကြောက်လာတဲ့ကိုယ်စင်းရဲ့စိတ်စင်းရဲ့ဆိုတဲ့စင်းရဲ့မျိုးစုံကိုဇနေတိဖြစ်စေပါ၏။တသမာတို့ကြောင့်တုံ့ပြန်သင်သူတော်ကောင်းအပေါင်းတို့သည်
ဘုံညာဝါဒနာသီလဘာဝနာစတဲ့ကုသိုလ်ကောင်းမှုကိစ္စတွေကိုသာလည်းကာတဗံကာတဗံမေဝပြုအပ်ပါပေပြုတိုက်ပါပေအဘုံညာအဘေဒုက္ခတိယောက်မိအကြောင်းမကောင်းတဲ့အကုသိုလ်ဒုစရိုက်တရားစိုးတွေကိုနာသာကာတဗံဘေသောအခါမှမပြုအပ်ပါပေ ဣတိသောဘဂဝါဘုန်းတော်ချုပ်ပါသခင်ဘုရားရှင်ကိုယ်တော်မြတ်ကြီးသည်အောစာကရုဏာရှိသောမေတ္တာအဖြင့်မိန်ကြားတော်မူခဲ့ပါပေသတည်းသာသနာတေသိတံသုဒ္ဓဘုဒေနသုနေတဝါဓမ္မဒေသနာ အဘိနန္ဒနာစေတေနာသာဓုသာဓုတိပါသထာသာတော်တရားနာလာကြပါနဲ့မြရကရမပေါင်းသူတော်ကောင်းတော်ဒုံမီသင်သူတော်ကောင်းအပေါင်းတို့သည်သုဒ္ဓဗုဒ္ဓနာဒါနသီလသမာဓိပညာနှင့်ဆက်ရှင်သောဘုဒ္ဓအဖျားဖျားကိုပြီးစွာတော်မူသောဖျားရှင်ကိုယ်တော်မြတ်ကြီး၏ တန်ဒီကံအထံတို့မှဒေသီတံတဆင့်ခံကဟောကြားအပ်သောဣမန္တမဒေသနံအပေါ်ကိုဆန်တဲ့မေပုဂ္ဂိုလ်တွေကကုသိုလ်ပြုရမယ့်အကြောင်းအောက်ကိုဆုံးခြင်းတဲ့ပုဂ္ဂိုလ်တွေကအကုသိုလ်တွေလုပ်ကြပါလို့ပြောရတဲ့အကြောင်းသမာလဆုံးမာလအမြီးပိထားတဲ့ဣတရားဒေသနာတော်မြတ်ကိုသူနိုင်တဝါကောင်းစွာယုံသိနာကြားကြကုန်ပြီဖြစ်၍ အဘိနန္ဒနာစေတနာအလောနှစ်သက်ရှင်လောင်းဝမ်းမြောက်ဝမ်းသာပီတိချာကြကုန်လျက်အဘိနန္ဒနာစေတနာဟောဒီကိုယ်တော်မိုးကလေးတစ်ပြိုင်တစ်ပြိုင်ကြတယ်လို့အလိုက်ကန်းစိုးသည်တည်နေဒီကနေ့ညတဏှာဤဝေနောင်းဟောနိုင်မယ်လို့ထင်မိပါတယ်သူထုံးစံကြီးကပြတ်မပြတ်နိုင်မှုနှစ်နာရီကတော့ကျော်သေးတာပဲ နိုင်လေကြီးကွက်ကြီးကွက်ကြီးနဲ့စိတ်ထဲမှာခြေခဲကအင်းညာနောက်ကြလို့မကြည်မနှက်နဲ့ပြန်လို့သွားကြရမယ်ဆိုရင်ပရိသတ်ရဲ့အပြစ်တော်တင်းလဲဟောဒီကိုယ်တော်ကကြည်ကြည်နက်နက်နဲ့ခံယူမှာပါခတ်ပါတယ်ပြောရမှလဲဆက်ပါတယ်ပြောလဲမပြောချင်ပါဘူးအစာတုံးကရီမန္တာရနှစ်နာရီအစ်စ်ပါဖရာဆူရပါစေ တရားဝင်ကိုစကားဆုံးကဓမ္မကြီးတော်ခင်သားကရှေ့55သိန်းလူမှလို့အတန်ပြီးလိုက်ပါတယ်။ဒါကြောင့်သူရှင်လူမှဖြစ်တဲ့အတွက်ကိုယ်လည်းရှင်ပြီးတော့ဟောရပါတယ်ဆိုတဲ့အကြောင်းဓမ္မကြီးကိုပဲပြန်ပြောင်းလို့မိကြည့်ပါအဲ့ဒါဆိုရင်ကျေနပ်ပါလိမ့်မယ်။ဒါကြောင့်ရှေ့ဓမ္မကြီးအတွက်ရှေ့ဟောပြရတဲ့အတွက်ရှေ့အချင်းနေရှင်နောက်ကြတဲ့အတွက်ဒီလိုလို့လည်းရှင်မောလို့တော်ပါပြီ။ဟုတ်လား ဒါကြောင့်အမှန်ပြောလို့ပြည်ကြီးနဲ့နဲ့ပြီးလိုက်ပြီဆိုရင်ဝံမြဝံသာပီတိတွေဖြားကြကုန်လျက်သာဓုသာဓုတိသာဓုသာဓုလို့ခေါ်တော့သူတော်ကောင်းသူမြတ်လောင်းတို့ရဲ့ကောင်းမြတ်တဲ့ကြွေးကြော်တန်ကိုပါသထာသုံးရင်သုံးဝနှုံရခါ၍ကောင်းစွာမသွေကျွေးလိုက်ကြနေကုန်ရသည်။